ဒီနေ့စီစဉ်ကိုကြည့်ရှုအပ်နေတဲ့ပြည်တွင်းပြည်ပကတော်လှန်ပြည်သူများအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဖြူတီဟာဖြစ်ပါတယ်ကျွန်တော်ဒီနေ့ကျင်းပပြုလုပ်တဲ့စကားဝိုင်းကတော့လော်ဒက်ကိုစီအားလုံးကြီးဆိုတဲ့အဲစကားဝိုင်းဖြစ်ပါတယ်ခင်ဗျာအဲဒီစကားဝိုင်းကိုကျွန်တော် Project Armor 2အတွက်ရည်ရွယ်ပြီးတော့မှအာကျင်းပပြုလုပ်တာဖြစ်ပါတယ်အဲတော့ကျွန်တော်စကားဝိုင်းမစခင်မှာ Project Armor 2အကြောင်းကိုအနည်းငယ်ကျွန်တော်ပိတ်ဆက်ပေးချင်ပါတယ်ခင်ဗျာအဲတော့ဒီ Project ကတော့ရှေ့မှာလဲ Project Armor အနေနဲ့အမပန်ကိုတိုင်းလှုပ်ဆောင်ခဲ့ပြီးသားဖြစ်ပါတယ်ပေါ့နော်ဆိုတော့အဓိကကတော့ကြီကားတွေပံ့ပိုးပေးဖို့ဖြစ်ပါတယ်ဒီ project armor 2မှာတော့ကလေးခရိုင်တက်ခွဲတက်ရင်းတွေအတွက်ရည်ရွယ်ပြီးတော့မှကြီကားတွေပံ့ပိုးပေးသွားဖို့ရည်ရွယ်ထားတာဖြစ်ပါတယ်ဒါကြောင့်မလို့ဒီ campaign ကရဲဘော်တွေရဲ့အသက်ကိုကာကွယ်ပေးမဲ့ campaign လို့လည်းပြောလို့ရပါတယ်ပေါ့နော်အဲ့တော့တကယ်တကယ်ကျွန်တော်တို့မြေပြင်မှာရင်ဆိုင်တိုက်ပွဲတွေဖြစ်ကြပြီဆိုတဲ့အခါမှာဒီကြီကားအုပ်ထုပ်တွေကြီကားအင်ဂျီတွေရဲ့ဟိုတန်ဖိုးကတိတ်ကိုမှကြီးပါတယ်ဒီနေ့စကားဝိုင်းမှာလည်းကျွန်တော်တို့မြေပြင်ကရဲဘော်တွေကိုလည်းကျွန်တော်တို့ဖိတ်ခေါ်ထားပါတယ်ပေါ့နော်အဲ့တော့သူတို့စီကနေလည်းဒီကြီးကတေရဲ့ဘလောက်ထိအေးပါတယ်ဆိုတဲ့အကြောင်းတွေကိုလည်းကျွန်တော်တို့နားထောင်အောင်မှာဖြစ်ပါတယ်ဒါကြောင့်မလို့ကိုရဲဘော်တွေရဲ့အသက်ကိုကာကွယ်ပေးမဲ့ campaign ဖြစ်တာမို့လို့ဒီ campaign မှာတက်ဆွမ်းသမျှပါဝင်ပေးစားဖို့ကိုလည်းကျွန်တော်တို့ဒါမေတ္တာရက်ခံခြင်းပါတယ်ပေါ့နော်အဲ့တော့ဒီ campaign မှာနောက်ထပ်အထူးစီစဉ်လေးတစ်ခုလည်းရှိတယ်ပေါ့နော်အဲ့ဒါကတော့ပါလဲဆိုတော့ကျွန်တော်တို့ပကြီးကတစ်ခုကိုလေလံဆွဲသွားဖို့ရှိတယ်ဆိုတော့အကြောင်းအရာပဲဖြစ်ပါတယ်ခင်ဗျအဲ့တော့ကျွန်တော်ပကြီကားဆူဆောင်းသူတူဦးပေါ့နော်ဝါသနာအရာပကြီကားဆူဆောင်းသူတူဦးကနေမှဒီ campaign အတွက်ရည်ရွယ်ပြီးတော့မှကျွန်တော်တို့ CEO ဒါဆရာကြီးဦးလွန်ကျော်ရဲ့ပကြီကားကိုလက်ဆောင်ပေးထားဖြစ်ပါတယ်ပေါ့နော်အဲ့တော့ဒီပကြီကားမှာပကြီကားကိုကျွန်တော်တို့ပုံမှန်မြင်မိသလောက်ဆိုရင်တော့ဥပိတ်တံတားကိုရေးဆွဲထားတယ်ပေါ့နော်ဒါအပြင်ဆရာကြီးရဲ့လက်မှတ်လည်းအဲ့ဒီပကြီကားမှာပါဝင်တယ်1998ခုနှစ်ကဆွဲထားခဲ့တာဖြစ်ပြီးတော့ကာလနှစ်ပိုအဖြစ်ဆိုရင် American Dollar 1000ခွဲဝင်းကျယ်လောက်ရှိတယ်လို့သိရတယ်ပေါ့နော်ဆိုတော့ဒီပကြီကားကိုဒါကျွန်တော်တို့ဒီ project အတွက်ကိုစေတနာနဲ့ဒါပါဝင်ပြီးတော့မှစေတနာနဲ့ပေးပို့တဲ့ဒီပကြီကားစုဆောင်သူအကိုလည်းအထူးပဲဒါကျေးဇူးတရှိကြောင်းပြောချင်ပါတယ်ပေါ့နော်အဲ့တော့ဒီ season နဲ့ပတ်သက်တဲ့အသေးစိတ်ကိုတော့မကြခင်မှာဒါ map ban ရဲ့ page ကနေလဲဒါအသေးစိတ်တင်ပြသွားဖို့လည်းရှိတယ်ပေါ့နော်ဒါကြောင့်မလို့ဒီပကြီကားလည်းဝါသနာပါတယ်ပကြီကားစုဆောင်ရတာလည်းဝါသနာပါတယ်အဲဆိုတော့သူတွေအတွက်လည်းဒီမှာပါဝင်ရင်းနဲ့ပေါ့နော်ဒီပကြီကားအတွက်လေလံဆွဲတဲ့နေရာမှာပါဝင်ရင်းနဲ့ဒီ project မှာပါဝင်ပကြီလို့ရတယ်ဆိုတဲ့အကြောင်းကိုလည်းကျွန်တော်တို့ဒါတင်ကောင်းပေးလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီနေ့စကားဝိုင်းကိုပြောတင်ကြော်ညာထားတဲ့အတိုင်းပဲပုဂ္ဂိုလ်6ဦးကိုကျွန်တော်တို့ဖိတ်ခေါ်ထားတယ်ပေါ့နော်အဲ့တော့ပထမတူဦးကတော့ကျွန်တော်တို့အားလုံးလေးစားရတဲ့အကိုကြီးကိုမင်းကိုနိုင်ဖြစ်ပါတယ်အဲ့တော့အကိုကြီးကိုတော့ကျွန်တော်တို့ထွေထူးမိတ်ဆက်ပေးစရာလိုပဲမထင်ဘူးပေါ့နော်နောက်ထပ်တူဦးကတော့မတ်တန်ဝေကျော်ဖြစ်ပါတယ်မကလည်းဒီကလေးဒေတာအတွက်တကယ်ကိုမှအင်တိုင်းအားတိုင်းနဲ့ပါပါကလေးဒေတာအတွက်မှမဟုတ်ဘူးပေါ့နော်ဒီတော်လိုင်းကာလတစ်ဆောင်လုံးမှာအင်တိုင်းအားတိုင်းပါဝင်နေဒီကလေးဒေတာအတွက်ဆိုလဲဒါတက်ဆွမ်းသမျှဟိုဥဆောင်ပြီးတော့မှစ조사ပေးနေတဲ့အမတယောက်ဖြစ်ပါတယ်နောက်တူကတော့ map ban ဖြစ်ပါတယ်ပေါ့နော်အဲနောက်ထပ်ညီငယ်3ယောက်ကတော့ကျွန်တော်တို့မြေပြင်မှာရှိခဲ့ရှိနေကြတဲ့ညီငယ်3ယောက်ဖြစ်ပါတယ်ပထမတူကတော့ကုံပုံပြီးပါကုံပုံပြီးကတော့ကျွန်တော်တို့နဲ့လည်းငကိုရေကတီချွန်းနေတဲ့ညီလေးပါသူကတော့လောလောဆယ်မှာတော့ပြည်သူ့ကာကွယ်ရေးတပ်မတော်ကလေးခင်အမတ်လေးတက်ရင်မှာတက်ရေးအရာရှိဖြစ်နေတော်ဝင်ယူနေပါတယ်။နောက်တစ်ယောက်ကတော့ရဲဘော်ဂျပန်ကြီးဖြစ်ပါတယ်။ဂျပန်ကြီးကတော့ကလေးကရန်ကော့ကဲယုံရဲ့ဘန်တာကြီးတာဝန်ခံဖြစ်ပါတယ်။နောက်ဆုံးတစ်ယောက်ကတော့ကိုမင်းလွန်ဖြစ်ပါတယ်။ကိုမင်းလွန်ကတော့ကျွန်တော်တို့နဲ့ဒီမကြာသေးခင်ကမှာ focus မှာလည်းအတူတူစုံခဲ့ပေါ့နော်။အဲဂီတအနုပညာနဲ့လည်းဒေါ်လာကြီးမှာပါဝင်နေတဲ့သူဖြစ်တယ်။အမြေပြင်မှာလည်းတစ်နှစ်ကျော်လောက်နေခဲ့ပြီးတော့မှလက်ရှိမှာတော့လက်မြောက်နေပြီတစ်ခုမှနေထိုင်ပြီးတော့မှဒီကလေးဒေသရဲ့ရန်ပုံငွေရှာဖွေရေး campaign တွေမှာတက်ဆွမ်းတဲ့လောက်ပါဝင်ကူညီနေတဲ့ညီငယ်တူဖြစ်ပါတယ်ခင်ဗျ။အဲ့တော့အကူတို့အမတို့ညီလေးတို့အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မှပါဝင်ပြီးတော့မှဒါဆွေးနွေးပေးတဲ့အတွက်ကျေးဇူးတင်ကြောင်းပထမဆုံးပြောချင်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့စကားဝိုင်းကိုအကိုကြီးကိုပေါ်နေပဲစတင်ပြရစီပေါ့နော်ဆိုတော့အကိုကြီးကိုကျွန်တော်တို့ပြောစီချင်တာဒီကတော့လက်ရှိကျွန်တော်တို့ဒေါ်လာရေးအရွေတွေအပေါ်မှာအကိုရဲ့ဒါအမြင်အကိုရဲ့သုံးသပ်ချက်လေးနဲ့ဒီ project armor မှာပါဝင်ပြီးတော့မှပါဝင်ပေးချဖို့ပြည်သူလူထုကိုတိုက်တွန်းစကားလေးပြောပြီးတော့ဒီနေ့စကားဝိုင်းကိုဖွင့်လှစ်ပေးစီချင်ပါတယ်ခင်ဗျာကျွန်တော်အားလုံးကိုပေါ့နော်အဲဒီဒီ type ကိုနားထောင်နေတဲ့ပြည်သူတော်လှန်ပြည်သူတွေကိုရောဒီမှာကျွန်တော်နဲ့အတူတူအလုပ်လုပ်ခွင့်ရတဲ့ရဲဘော်တွေကိုပေါ့နော်ကျွန်တော်ကာရဝအပြည့်နဲ့ကျွန်တော်နှုတ်ခွန်းဆက်ပါတယ်အထူးသဖြင့်တော့ကျွန်တော်ဒီလိုမြေပြင်ကရဲဘော်တွေနဲ့ဒီလိုပါလာပြီဆိုရင်ကျွန်တော်တို့ရဲ့ဒီနှွေးထွေးမှုပေါ့နော်ဒါတွေကပို့ပြီးတော့ကျွန်တော်တို့ရတယ်ဗျဟိုလိုင်းပေါ်မှာအလုပ်လုပ်နေကြရတယ်ဆိုတာကအစီအဝေးတွေဒီလိုဟိုဖန်ရေးစင်းတွေအစရှိသဖြင့်ပေါ့လေနော်အကြောင်းအရာအစုံတွေနဲ့လုပ်နေကြတာဖြစ်ပေမဲ့မြေပြင်မှာတကယ်နေရတဲ့သူတွေရဲ့ဘဝနဲ့ကျွန်တော်တို့ဟ
ဟိုနိုင်ငံတကာရောက်တယ်ပေါ့ဒီအဆုံးပါကြတာပေါ့အဲ့လူတွေရဲ့ကိုစီကိုစီအခက်ခဲတွေနောက်ပြီးတော့ဟိုတောင်တောင်စာနာမှုတွေအဓိကတော့ဗျာဟိုကျွန်တော်တို့ကဘာကိုတွေ့နေရလဲဆိုတော့ဟိုလူဟာရောက်နေတဲ့နေရာထက်ကျင့်နေတဲ့တရားကအရေးကြီးတယ်ဆိုတာမျိုးပေါ့နော်အဲ့တော့ဘယ်နေရာကိုပဲရောက်နေပါစေကျွန်တော်တို့ကဘယ်နေရာရောက်ဘလောက်ဝေးဝေးပေါ့ကျွန်တော်တို့သွေးမအေးဘူးဒီမှာစိတ်ဝမ်းနေညီနေကြမယ်နောက်တစ်ခုကဒီနည်းပညာခေတ်ကြီးမှာကျွန်တော်တို့ဘာတွေအားသာလဲဆိုတာကိုဒါမှထင်ထင်ရှားရှားကြီးကိုတွေ့ရတယ်ဆိုတော့ကဘာမှာမရှိဘူးတဲ့တော်လှန်ရေးပုံစံတစ်ခုနဲ့ကျွန်တော်တို့သွားနေကြတာဒါဟာတကယ်ပါတစ်ချိန်မှမယုံရင်ဟိုကြည့်ပါကျွန်တော်တို့ဟိုကုသကရှိလို့စိုက်ပြီးတော့နေကြအသက်ရှင်အောင်မယ်ဆိုရင်ပေါ့လေနော်ကျွန်တော်တို့တွေ့ကြရမှာပါဘာလဲဆိုတော့တကယ်ကဘာကျော်တက္ကသိုလ်တွေရဲ့နော်ဟိုတင် जा ပို့ချချက်တွေမှာဒီမြမနွေဦးဟာတကယ်တော်လှန်ရေးအစ်တစ်ချွတ်တရအနေနဲ့တင် जा ကြရမှာပါဘာဖြစ်လို့လဲဆိုတော့ဟိုကဘာမှာရှိခဲ့တဲ့ဟိုတော်လှန်ရေးတွေဟာအားလုံးဟိုသိကြပါတယ်ဟိုစက်မှုခက်ပေါ့နော်အဲဒီဘက်ကိုပြောမယ်ဆိုလို့ရှိရင်ပေါ့လွန်ခဲ့တဲ့ခက်ဆိုရင်စက်မှုခက်ကဒီလောက်နည်းပညာမထွန်းကားသေးတဲ့အတွက်တော်လှန်ရေးဆင်နွှဲတဲ့နေရာမှာအရင်စဉ်းစားပုံနဲ့အခုစဉ်းစားပုံတော့မှမတူတဲ့အချက်တွေအများကြီးရှိပါတယ်။တော့မတရားမှုပြန်တွန်းလှန်တာကတော့အားလုံးတူကြတယ်ပေါ့နော်။ဒါပေမဲ့လုံနည်းကန်နည်းတွေပါ။အခုကျွန်တော်တို့ဆိုရင်နိုင်ငံတကာကမေးတဲ့မေးခွန်းကဟိုအားလုံးဟာသူတို့အထူးအဆန်းဖြစ်နေတာကမင်းတို့ဒီလောက်အင်အားကြီးတဲ့တိမ့်ချီပြီးတော့ရှိပါတယ်ဆိုတဲ့ကြီးရည်လေးစစ်တပ်ကြီးကိုဘာလက်နက်မှမရှိတဲ့ပြည်သူတွေကဘယ်လိုတွန်းလှန်လဲဆိုတာကိုဒါနိုင်ငံတကာကနားမလည်နိုင်ဘူးပေါ့နော်အဲ့ထက်တီးတီးကြကြထက်မေးမယ်ဆိုရင်တော်လှန်ရေးရန်ပုံငွေတွေဘယ်လိုရကြလဲပေါ့နော်ဘာပတ်စံနဲ့ဘယ်လိုတိုက်ကြလဲပေါ့ဒီလောက်အစားကအရာရာဈေးကြီးမြင့်နေတဲ့ခေတ်ကြီးမှာပေါ့နော်ဒီလောက်ကြီးရည်လေးစစ်တပ်ကိုအန်တုဖို့အတွက်ဘယ်လိုရှာပြီးဘယ်လိုတိုက်လဲဆိုတာကကမ္ဘာမေးခွန်းပါကျွန်တော်တို့ဘက်ကလည်းထင်သာမြင်သာရှိတဲ့ဖြူစင်နဲ့ဟိုရမုံငွေရှာဖွေမှုတွေနဲ့ကျွန်တော်တို့သွားနေကြတာဒါကစိတ်လဲစိတ်ဝင်စားဖို့ကောင်းတယ်နောက်တစ်ချက်ကဟိုစစ်မျက်နှာ၄ခုလို့ကျွန်တော်တို့ခဏမြင်ကြည့်လိုက်ရအောင်နော်ဘာနာရေးစစ်မျက်နှာပေါ့အဲ့ဒီဘာနာရေးစစ်မျက်နှာကလည်းသူတင်ကိုတင်တကယ်တိုက်ရတာပါပဲအဲ့တော့တကယ်မြေပြင်မှာတိုက်နေတဲ့စစ်ပွဲတွေနဲ့ရင်ဆိုင်ရတာတွေလည်းရှိသလိုဘာနာရေးစစ်မျက်နှာပြီးရင်တန်တမာရေးစစ်မျက်နှာနောက်တစ်ခုဆိုရင်တော့နောက်ဆုံးတစ်ခုကတော့စိတ်ဓာတ်စစ်စင်ရေးမျက်နှာစာပါဒါတွေအားလုံးအတွက်အခုဒီပွဲမှာအကျုံးဝင်နေတာပဲတကယ်စစ်ရေးမှာဒီအမှန်တရားကအများဆုံးအောင်ဝဲခံနိုင်မှုအတွက်ကျွန်တော်တို့ဝိုင်းပြီးတော့ထောက်ကြကူကြတာဖြစ်သလိုတန်တမာရေးအရာလဲကဘာကြီးနဲ့ဆက်ဆံတဲ့အခါမှာထပ်ထပ်ပြီးတော့မြင့်လာအောင်ဒီဒေါ်လာရေးကြီးကိုကဘာကြီးကအတိအမှတ်ပြုပြီးတော့အနိုင်ပေးလိုက်တဲ့အထိကျွန်တော်တို့အလုပ်လုပ်နေကြရတာပဲအားလုံးဒါဒီကသွားတာပဲဒီမြေပြင်ပေါ်မှာရှိတဲ့ရဲဘော်တွေရဲ့နေမှုထိုင်မှုဆုံးဖြတ်မှုတော့တိုက်ပွဲဝင်တဲ့ဒီဟိုတတ်တိပြတာရုံမကဘူးဗျနိုင်ငံတကာစည်းမျဉ်းတွေနဲ့အညီအလုပ်လုပ်နိုင်တာကအစနောက်ပြီးတော့တွေးခေါ်မျှော်မြင်မှုတွေဗျအဲ့တော့အခုကျွန်တော်တို့စကားပြောကြမယ်ကျွန်တော်ရဲ့ညီများလို့သာကျွန်တော်ကတော့ပြောပြစီတော့အဲ့ဒီညီများနဲ့အပါအဝင်ပေါ့နော်ညီမများဒီမျိုးဆက်တွေရဲ့တကယ့်အရေးအသွေးကိုလည်းကဘာကြီးကိုပြနိုင်ပါပဲဒါလူကိုလူတယ်လို့ကျွန်တော်ပြောခြင်းတယ်ဘာဖြစ်လို့လဲဆိုတော့ဒီကနေ့နိုင်ငံတကာဟာသူဝင်ပြီးတော့ဒီဒေါ်လာရေးနဲ့ပတ်သက်ပြီးတော့ဒီမြမအရေးကိုလက်ရှောင်ညင်ကြတဲ့အခါမှာအကြောင်းအမျိုးမျိုးပြကြတယ်ခေါင်းရှောင်တာလို့ပြောရင်ပို့ပြီးတော့မှန်မယ်လို့ကျွန်တော်ထင်တယ်ဗျအဲ့တော့သူတို့ဘာအကြောင်းကိုပြတယ်လဲဆိုတော့အဖွဲ့အစည်းတွေတိတ်များတယ်ဟာလာနောက်ခံတွေကမျိုးစုံဖြစ်နေတယ် identity ပေါ့နော်လူသားဥပဒေတွေကကိုစီကိုစီနဲ့ဒီလောက်များနေတဲ့ဟာကြီးကွာတစ်ချိန်ကျရင်ဘော်လ်ကန်နိုင်ငံတွေလိုဖြစ်သွားမယ်ဆိုပြီးတော့တဲ့တဲ့ပြောတဲ့လူတွေရှိသလိုပေါ့နော်ဘာကြီးကဘလို့ပြောင်းသွားမယ်ဘလို့ဖြစ်သွားမယ်ဆိုပြီးတော့သူကအစိုးမြင်နဲ့အမြင်နဲ့ပေါ့နော်အစိုးမြင်အနေနဲ့တော်လှန်ရေးကိုဒီလိုသုံးသပ်ခဲ့တာတွေရှိတယ်ဗျဒါလည်းအားလုံးအသိပဲဒါပေမဲ့ကျွန်တော်တို့အားလုံးကိုပြန်ကြည့်ရင်ဒီကနေ့ကျွန်တော်ရဲ့စုဖွဲ့မှုကိုပဲကြည့်ကျွန်တော်တို့ဒီအခုအခမ်းအနားပေါ့နော်ဒီစကားဝိုင်းဒီအလုပ်မှာတင်ကိုပဲကျွန်တော်တို့ဟာနေရာဒေသအသီးသီးမှာရှိနေကြတယ်သဏ္ဍာန်မျိုးစုံနဲ့ကျွန်တော်တို့တိုက်ပွဲဝင်နေတာဖြစ်တယ်နောက်ခံ background စိုင်းဘုတ်လို့ပြောရင်လည်းရတယ်ပေါ့အဲ့ဒါတွေကဒူဂျင်မတ်တူလိမ့်မယ်
ဒါကိစ္စမဟုတ်ဘူးလေကျွန်တော်တို့ရောက်ရဆိုတာလည်းဒီလိုပဲကျွန်တော်တို့ဒီပြည်ထောင်စုတစ်ခုလုံးမှာဟိုမြောက်ပိုင်းမှာထိတာနဲ့နှလုံးသားနေရာတွေကနာကြတာပဲဟိုကောက်တောင်းမှာထိရင်လည်းနာကျင်တာပဲကျွန်တော်တို့တစ်ခုလုံးကအခုအဲ့တော့ဟလာတောင်ပေါ်မြေပြန့်ရောကမ်းရိုးတန်းရောအားလုံးဟာဒီတော်လှန်ရေးဒီအမှန်တရားရဲ့အောင်နိုင်ရေးအတွက်ကြာရင်တကယ်ညီးပါတယ်ဟိုအရာရာမှာချွင်းချက်ရှိမယ်ပြောစရာတွေကတော့ဒါပေမဲ့ကျွန်တော်တို့အနှစ်အသားကိုပြောလိုက်ပါဆိုရင်တော့တကယ်တမ်းကျတော့ကျွန်တော်တို့ညီညွတ်မှုနဲ့သွားလို့ဒီကနေ့ဒီအချိန်တွေကိုရောက်နေတာအဲ့တော့ဘယ်အချိန်နေလဲလို့မေးရင်ခုနကဟလာဟိုဆရာဖြိုးမေးသွားတဲ့အထက်မှာပေါ့နော်ဒေါက်တာဒေါ်လန်ရဲ့နောက်ဆုံးရောက်နေတဲ့အနေအထားဆိုတော့ဘက်ကဗျာနှစ်ဖက်တည်းရှိတာပဲသူ့ဘက်နဲ့ကိုယ့်ဘက်ဖက်စစ်နဲ့ပြည်သူဒေါ်လန်နဲ့ပြည်သူနဲ့ဒေါ်လန်ခံရတဲ့ဖက်စစ်ဒီနှစ်မျိုးပဲနှစ်ဖက်တည်းရှိတာပဲအဲ့တော့ဘာကိုအရင်ဆုံးကျွန်တော်ကြည့်စေချင်လဲဆိုတော့စုဖွဲ့မှုကိုကြည့်စေချင်တယ်ဗျာစုဖွဲ့မှုမှာကျွန်တော်တို့ဘက်မှာဘယ်လိုစုဖွဲ့တယ်သူတို့ဘက်ကတော့ရှင်းတယ်ဒါ institution တစ်ခုပဲဗျာဒီထက်မပိုပါဘူးနော်အဲ့ဒီ institution ရဲ့ဟိုအခွင့်အူးခံမှုတွေကိုပေါင်းပြီးတော့အယိုးအယင်းရနေတဲ့အဲတခြားသောနိုင်ငံရေးပါတီတွေပါတယ်ပါမှာပေါ့ဗျာဒါကဘာကြီးဗျာနော်တကယ်အနှစ်အသားကတော့ institution တစ်ခုပဲအဲ့ဒီမှာမှာကျွန်တော်တို့တော်လှန်ရေးဘက်မှာကြတော့ဒါအားလုံးလည်းမြင်ကြလိမ့်မယ်ကျွန်တော်တို့ဟာလူထုလူတန်းစားအလွှာအသီးသီးပါတယ်အသိပညာရှင်ပေါင်းစုံပါတယ်အတတ်ပညာရှင်များစွာပါတယ်အဲ့ဒီလှုပ်အားတွေကကိုပြောင်နေတာတကယ်တမ်းကြတော့လေကျွန်တော်ပြောကြမယ်ဆိုလို့ရှိရင်ဟလာစိတ်အင်အားနဲ့ပဲရုတ်တရက်ဆိုလို့ရှိရင်တွေးကြခေါ်ကြတာတွေများတယ်ဒါပေမဲ့တကယ်တမ်းဒီနောက်ခံကိုစီနဲ့တာဝန်ကိုအစိတ်အပိုင်းတွေလိုက်ရန်တရားလိုက်ထားဆောင်နေကြတာခုနကျွန်တော်ပြောသလိုပေါ့နော်ဘန္နာရေးနယ်ပယ်မှာတန်တမာရေးနယ်ပယ်မှာစီယုံရေးလှုံ့ဆော်ရေးဝါဒဖြန့်ချီရေးစိတ်ဓာတ်ဆစ်ဆင်ရေးအဲ့ဒီနယ်ပယ်တွေမှာပါနေကြတာပြည်သူပေါင်းစုံပါနေတာလीခင်ဗျားတို့ကျွန်တော်တို့သိတယ်ဟလာကျွန်တော်တို့ချစ်ကြတဲ့အနုပညာရှင်ပေါင်းစုံပါတယ်လीသတင်းစာဆရာတွေစာရေးဆရာတွေပေါင်းစုံเนาะကြပြားဆရာတွေဆိုတက်ဦးကနေပြီးတော့အသက်ဆုံးရတာများစွာများစွာအဲ့လိုပဲဘာတခွန်းမှဟလာနိုင်ငံရေးစကလုံးကိုဝဟရဌာနအောင်မှမခံနိုင်တဲ့ယူသားတဲ့ပြည်သူတွေလည်းပါတယ်လीဟိုအညာသူမာကြီးတွေဆိုရင်သူတို့ရဲ့နှဒောင်းကိုတနခါးဆက်တည်းပေးချန်နေတဲ့နှဒောင်းကိုချုပ်ပေးလိုက်တဲ့အဲ့ဒီကျွန်တော်တို့ရဲ့အမေအိုတို့ဟလာနောက်ပြီးတော့ဟိုမြေကြီးပဲကြံရင်တော့မှရွာတရွာလုံးမီးရှို့ပြာချလိုက်တာနော်အဲ့တော့ဘာပြောသလဲဆိုတော့မြေကြီးပဲကြံရင်တော့ကန်တူးငါးမွေးပြီးတော့တော်လန်ရေးကိုဆက်ပေးလိုက်အောင်မယ်ဆိုတာမျိုးပေါ့နော်အဲ့ဒီပြည်သူတွေလည်းပါတယ်အကြည့်လိုက်တော့သူတို့ရဲ့စကားတွေကအကောင်းဆုံးသောကျွန်တော်တို့စိတ်ဓာတ်ဆင်ဆင်ရေးလက်နက်တွေဖြစ်နေတာမြင်ကြပါလိမ့်မယ်ရုပ်ပုံလွှာအဲ့တော့ဟိုနိုင်ငံတကာရောက်တဲ့လူတွေထဲမှာလည်းဗျာဟိုဘာနာရေးအရဆိုရင်ဟိုဝင်ငွေကောင်းတဲ့လူရှိသလိုတကယ်အလုတ်ကျန်းနဲ့ပင်ပင်ပန်းပန်းရှာဖွေရတဲ့လူတွေရဲ့ကျွေးနေစာတွေလည်းပါတယ်ဗျာနော်သူတို့ဆိုလို့ရှိရင်တချို့ကျွန်တော်ပြောဘူးပါတယ်ကျွန်တော်တို့ဆိုရင်တော်တော်လေးကိုဟိုစိတ်ထဲမှာထိထိရှားရှားခံစားရတာပေါ့နော်ပင်ပင်ပန်းပန်းအသက်မွေးမှုနေကြတဲ့လူတွေအနောက်ကျွန်တော်တို့အိမ်အကူအနည်းနဲ့လောက်ရတဲ့အမျိုးသမီးတွေဆိုရင်သူတို့လာစားနှလားစားတခါတည်းထည့်လိုက်တာပေါ့နော်အဲ့တော့ပြောပါတယ်အလူခံတဲ့လူတွေကလည်းဟိုမယူရက်ဘူးပေါ့နော်အဲ့လောက်တော့မလိုပါဘူးမလောက်ပါနဲ့ဆိုတော့မဟုတ်ဘူးလေတေချာတော့မှယူထားလိုက်စားပါလေကျမတို့မှာအကျွေးပေါင်းများစွာနဲ့ရောက်လာတာဒါပေမဲ့အဲ့ဒီအကျွေးတွေကိုတတ်တတ်ဆက်မယ်ဒီဒေါ်လာရဲ့အောင်မှုအရေးကြီးတယ်ဆိုတော့ဒါဟာနမူနာတစ်ခုသာလည်းဖြစ်တယ်ဟိုထိုင်းနိုင်ငံမှာရှိတဲ့ငါးတိုင်းတွေမှာထိုင်းကပိုးရတဲ့ကျွန်တော်တို့ရဲ့ညီတွေရှိတယ်သူတို့တွေရဲ့လှုပ်အားတွေချွေးဆက်တွေကလည်းဒီဒေါ်လာရဲ့မှာပါနေကြတာအလှတရားတွေဖြစ်တယ်လို့တကယ်ကဘာကြီးကိုပြန်ပြောပြချင်လိုက်တာဗျာဒါတွေကိုကဘာကြီးရဲ့အကောင်ဆုံးသောသတင်းဆောင်မရေးတဲ့သူတွေလက်ထဲကိုဒီအချက်လက်တွေရောက်သွားစေခဲ့တာအဲ့တော့ကြည့်ပါကျွန်တော်တို့ဒီကနေ့နောက်ဆုံးအခြေအနေဆိုတာကအားလုံးသိပြီးသားဖြစ်တယ်ကျွန်တော်တို့ပြောရင်ကျွန်တော်တို့စကားဖြစ်လိမ့်မယ်အဲ့တော့ကြည့်လိုက်ရအောင်တစ်သက်လုံးဟလာဖာတိဖာသာနေလာတဲ့သူတိမဟုတ်ဒီတော်လှန်ရေးကိုမထေမဲ့မြင်ပြုခဲ့တဲ့ဒီလိုမှမဟုတ်ရင်အယုံကြည်မဲ့သလိုရှိခဲ့တဲ့ကြိုက်တာပြောလို့ရတယ်နော်အဲ့ဒီအလွန်အသီးသီးဒုဏ္ဍသာအသီးသီးဒီကနေ့ဘာတွေပြောကြပြီလဲကာယကံရှင်ဖြစ်တဲ့စစ်တပ်ကိုယ်တိုင်ကအရင်တော့ကျွန်တော်တို့ဟာသူတို့ကိုပြန်ပြီးတော့မော်ဖူးခွင့်မရှိဘူးဆိုတဲ့ယာစမန်မျိုးနဲ့ပေါ့နော်ဗဒေတတိတို့ရဲ့မန်မျိုးနဲ့အဲ့ဒီလိုဆက်ဆံခဲ့တဲ့သူတွေကပြုမှုခဲ့တဲ့သူတွေကဒီကနေ့ဘာဖြစ်တယ်လဲဆိုတော့ငါတို့မရှိရင်တော့မင်းတို့တွေဘာဖြစ်တော့မှာပဲဆိုပြီးတော့
ဒီလိုကြောင်ကန်းနဲ့ရေယူရတဲ့အနေထားကိုလည်းတကယ်ရောက်နေပြီလေ။ဒါသူတို့ဘက်ကဆိုထွက်လာတဲ့ဇကားတွေပါနော်။ဆိုတော့ဟိုကအိန္ဒိယနိုင်ငံကထိုင်းနိုင်ငံကဘာပြောချလိုက်ပြီလဲ။ကဲအားလုံးလည်းတွေ့ကြပါလိမ့်မယ်နော်။အခြေအနေဆိုတာကအဲ့ဒါကိုကျွန်တော်ပြောတာပါနော်။လက်ရှိဖက်စစ်တပ်ရဲ့အနေထားကိုသူတို့ဘယ်လိုသုံးသပ်သွားသလဲဆိုတော့နော်။ဒါတော့ဆုံးရှုံးရုတ်ရော့သွားပြီဖြစ်တဲ့အတွက်ဒါထားလိုက်ပါ။ကြာနေဒီဝက်ကြရဲ့နောက်ပိုင်းကိစ္စတွေကျွန်တော်မပြောပါဘူး။ဒီအခြေအနေတရလုံးကိုသူတို့ဟာကဘာကြီးကမနေသာတော့ပဲနဲ့ထုတ်ပြောရပြီအားလုံးလည်းသိကြလိမ့်မယ်အာကျွန်တော်တို့ဟိုဘယ်နည်းနဲ့ပဲဖြစ်ဖြစ်ပေါ့ဗျာမြမအရေးမှာတော့ဝင်ပြီးတော့တကိုယ်လုံးတွေရောလက်တစ်ဖက်တွေရောကိုစီကိုစီဝင်ပါကြတဲ့နိုင်ငံတွေရှိတယ်အင်အားစုတွေရှိတယ်အဲ့ဒါတွေကို၌ကလည်းမနေနိုင်ကြတော့ဘူးပေါ့နော်ဘာလဲဆိုတာသိသွားတာကတော့ကျွန်တော်တို့ရဲ့တော်လှန်ရေးဟာအောင်မြင်စွာပန်းဝင်တော့မယ်ဆိုတာကိုကောင်းစွာသိသွားကြပြီအဒီအချိန်ပဲဟိုမထင်မှားထားတဲ့ဓာတ်ပုံတွေထုတ်ပြတာတို့ဟဲ့လားဟိုအဲ့ဒီအနောက်ကအဓိပ္ပာယ်တွေကိုဖွင့်ဆိုရတာတို့ဒါတွေဖြစ်လာတာပေါ့ကောင်းပြီအဲ့လိုအချိန်တွေမျိုးမှာကျွန်တော်တို့အခုဘာလုပ်ကြတာလဲဆိုတော့ကျွန်တော်တို့ရဲ့ရဲဘော်တွေအကောင်းဆုံးတိုက်ပွဲဝင်နိုင်အောင်ပြောရရင်တော့ဗျာအခုအခါအကာအကွယ်ရအောင်ကျွန်တော်တို့ကမေတ္တာပို့နေုံနဲ့မလုံလောက်တဲ့အခါမှာလက်တွေ့ကြတဲ့ကျွန်တော်တို့ရဲဘော်တွေရဲ့အသက်ကိုကာကွယ်တဲ့ဝတ်စုံတွေကိုကျွန်တော်တို့ကြိုးစားပြီးဝယ်ပေးကြရမှာပဲ။ဒါမှန်နဲ့ဟုတ်ပြီ။အဲ့တော့အဲ့ဒီအတွက်ကျွန်တော်တို့ဒါကြိုးစားပြီးလို့ဒါပေမဲ့ဒီလောက်နဲ့မကောက်လို့ကျွန်တော်ပြောချင်တာပါနော်။ဒီကနေ့ပြောချမယ့်စကားတွေဒီကနေ့လုတ်တဲ့အလုပ်ရဲ့တန်ဖိုးအကျိုးဆက်တွေဒါမကောက်ဘူးလို့ပြောချင်တာပါ။တော်လှန်ရေးတစုံလုံးစာအတွက်ကျွန်တော်တို့ဘာတွေပြနိုင်လဲ။ကျွန်တော်တို့ရဲ့စုစည်းမှုကျွန်တော်တို့ရဲ့ဒါသွေးစည်းမှုကိုပြနိုင်တယ်နော်။နောက်ပြီးတော့အားလုံးသောမျိုးဆက်တွေပေါင်းစပ်ရင်ဘာမှဆိုးရတယ်ဆိုတာကိုပြတယ်။ဘာကြောင့်လဲဆိုတော့မျိုးဆက်ဟောင်းတွေမှာအတွေ့အကြုံတွေရှိမယ်အဲသူတို့မှာစဉ်းစားတွေးခေါ်မှုတွေရှိမယ်ရင့်ကျက်မှုတွေရှိမယ်မျိုးဆက်အစ်တွေမှာတော့ဤပညာအသားချက်တွေရှိမယ်နိုင်ငံတကာနဲ့ဆက်ဆံတဲ့အခါမှာထိတွေ့ဆက်ဆံတဲ့နေရာမှာအလုပ်လုပ်နိုင်စွမ်းတွေရှိမယ်ဒါတွေကျွန်တော်တို့ကစနစ်တကျပေါင်းစပ်ထားတာဆိုတော့ကျွန်တော်တို့ဟိုနှိုးတောက်တဲ့အရွယ်ကနေပြီးတော့ဒုတ်ထောက်တဲ့အရွယ်အထိအားလုံးဟာအလွှာဆုံးပါနေကြတာဖြစ်တယ်ဟောဒီဒီအခုစုဖွဲ့မှုမှာလည်းဒီလိုပဲသွားတယ်နေရာဒီသားမျိုးစုံကနေပြီးတော့သွားတယ်ဒီပြည်တွင်းကမြေပြင်မှာတိုက်ပွဲဝင်နေတဲ့ရဲဘော်တွေပါတယ်နေဆက်မှာရတယ်လို့ဟိုကုတ်ဖက်နေပြီးတော့ကုတ်ပြည်တွင်းမှာတိုက်နေတဲ့လူတွေလည်းပါတယ်အဲ့ဒီလိုပဲခြံစည်းဦးအပြင်ရောက်နေပေမဲ့ဒီအပင်ကသိပ်ရွက်တွေပဲဆိုပြီးတော့ကုတ်ကိုကိုနေလောင်ခံပြီးတော့အစာချက်ပေးနေတဲ့လူတွေလည်းပါတယ်ဟိုမြေကြီးနက်နက်မှာရေရှားထွက်နေတဲ့အမြင့်လိုလူမျိုးတွေလည်းပါတယ်အားလုံးကကုတ်တောင်ကိုထားနေတယ်အဲ့တော့ကျွန်တော်ညီရဲဘော်များကတော့ပန်းပွင့်တဲ့အလုပ်ကိုယူတာကလုပ်ပါရန်သူကအလံဖြူပြပြီးတော့အညံ့ခံရတဲ့တိုက်ပွဲပေါင်းများစွာမှာဒီကနေ့တတ်မမှုလောက်ဗျူဟာမှုလောက်ကြတယ်ဆိုရင်တော့မှတည်င်းမဟုတ်ဘူးဆိုတာမျိုးပေါ့ဒါလောက်ရေးကြီးတယ်နော်ဒါလောက်ကြီးမားတဲ့အောင်မြင်မှုတော့မှလူတွေကဘယ်လိုဖြစ်လဲဆိုတော့အဲ့ဒါမကြဘူးဆိုရင်တော့တည်င်းပေါ့ဒီနေ့ဆိုရင်သူကဒီကနေ့ဟေ့အဲ့လိုအကောင်ကြီးကြီးကိုဟာလာအသက်ရှိလျက်တော်၎င်းဟိုဟိုဟိုရုပ်ကလပ်တော်၎င်းပေါ့ဗျာတခုခုပေါ့ရတယ်ဆိုရင်ဒါကမဆန်းတဲ့ကိစ္စဖြစ်သွားပြီကျွန်တော်တို့မြို့ကြီးတွေမှာမီးပြတ်တယ်လို့ပေါ့နော်မီးပြတ်တာတည်င်းမဟုတ်တော့ဘူးမီးလာရင်တည်င်းဆိုတာမျိုးပေါ့အခုတော်လိုင်းမှလည်းဒီလိုပဲဒီဖက်စစ်ဘက်ကနော်ယာနဲ့ချီပြီးတော့အညံ့ခံတာလောက်မှတည်င်းပြန်ဖြစ်သွားတယ်ကြည့်ပါဦးကျွန်တော်တို့ဘာနဲ့စားခဲ့ကြလဲဆိုတော့ကိုကူကူလဲနော်ကျွန်တော်တို့ကဂိတ်စခန်းလောက်မှသွားပြီးတော့ဟိုဂိတ်ဆောင်တဲ့သူကိုပြစ်နိုင်ရင်ကိုကျွန်တော်တို့ကအမှန်တန်ပျော်ခဲ့ကြတယ်ဒါအမှန်တိုင်းဝင်ခံတာပဲအသက်တစ်ချောင်းကိစ္စကိုပြောနေတာမဟုတ်ဘူးအမှန်တရားဘက်ကနေပြီးတော့အနိုင်ယူဖို့ခြေလမ်းနေစခဲ့ပြီးဆိုကြတဲ့ကကျွန်တော်တို့တည်းနော်အဲ့လိုကတည်င်းဖြစ်တာဒီနောက်ဆုံးအချိန်တွေကဒါရှင်းသွားပြီနော်ဒီပြည်တော်စုကြီးရဲ့အရေးပါတဲ့လမ်းမကြီးတွေပေါ်မှာကျွန်တော်တို့ရဲ့တော်လှန်ရေးတပ်ဖွဲ့တွေကဘယ်လောက်စိုးမိုးထားလဲဆိုတာနေရာတကာတွေ့လိမ့်မယ်အဲ့ဒီမှာစစ်တပ်ကအရာရှိအရာခံတွေကအရဝတ်တွေနဲ့ရုပ်ဖြတ်ပြီးတော့မြင်မကောင်းမိနေတာတော့မှတွေ့ကြလိမ့်မယ်။ဒါတွေကတကယ်၃နှစ်အတွင်းမှာနော်ကျွန်တော်တို့ပြောင်းပြန်လှည့်သလိုလှည့်ပလိုက်တာနော်တကယ်တမ်းကြတော့နော်။ဟုတ်ပြီ။ကျွန်တော်တို့ဒီဒေါ်လာရေးတွေကမြို့ကြီးပေါင်း50ကျော်ကိုလည်းတင်ပိုက်နိုင်ပြီ။ပြီးတော့နေရာဒေသ area ပေါင်းစုံကိုလည်းထိန်းချုပ်နိုင်ပြီ။အဲ့ဒီလိုပဲမြို့တော်ခေါ်ခေါ်အဲ့ဒီနေပူတော်ကိုလည်းဟိုနေ့ကကောင်းစွာပေါ့နော်ဆုံးမနိုင်ခဲ့ပြီပေါ့။ဆိုတော့ဓာတ်ဒီအားလုံးဟာတကွက်ချင်းပြရင်မဆုံးတဲ့နမူနာတွေသာလျှင်ဖြစ်တယ်။ဘာကိုပြောနေပြီလဲကျွန်တော်တို့ပန်းဝင်ပြီ
ပန်းဝင်တဲ့အချိန်မှာအပိုအရေးကြီးဆုံးပဲလို့ကျွန်တော်တို့နားလည်တယ်အဲ့တော့ပန်းဝင်မဲ့ဒီနိုင်မြင့်များရဲ့ခွာသန်းတွေဟာအာမံအပြစ်ပါသလိုဉာဏ်ပညာနဲ့ကျွန်တော်တို့ရင်ဆိုင်ရမယ့်အရာတွေတော့ရှိတယ်အားလုံးသိတဲ့အတိုင်းဖက်စစ်များဟာဘယ်သောအခါမှဏီကုံးမကောင်းသလိုအဲ့ဒီမကောင်းတဲ့ဏီကုံးရဲ့အဆုံးပိုင်းမှာလည်းအစိုးရသောအပြုအမူတွေကိုပြုပါတယ်ဒါဘယ်ဖက်စစ်မဆိုပါဒါပြန်ကြည့်ပါအဲ့တော့အဲ့ဒါအတွက်လည်းကျွန်တော်တို့ပြည်သူတွေကိုအသိပေးကျွန်တော်တို့နှိုးဆော်ကျွန်တော်တို့ကိုယ်တိုင်လည်းအရာတွေကိုမြန်မြန်အမြင့်ဖြတ်နိုင်မှာတန်ခါကြပါလိမ့်မယ်ဒါကိုတက်လဲကျွန်တော်တို့ဒီနေ့စုံတွေ့နေကြတာဖြစ်တယ်ရန်သူကတော့သူ့အလုပ်သူလုပ်ပါလိမ့်မယ်ကျွန်တော်တို့တော်လှန်ရေးကိုစိတ်ဝမ်းကွဲအောင်လုပ်မယ်အချိန်ဆွဲမယ်အာယုံလွှဲမယ်ဒီသုံးမျိုးပဲသူလုပ်မှာပဲအဲ့တော့အာယုံလွှဲစရာတွေမြင်ရင်လည်းကျွန်တော်တို့ကတဏှီတညာတွေပေါ့အာယုံမလွှဲတန်းပေါ့တောင့်ခံစရာပေါ့တောင့်တောင့်ပုတ်နှိုးကြတာပေါ့နော်အဲ့လိုပဲစိတ်ဝမ်းကွဲစရာတွေအချိန်ဆွဲမှာတွေမြင်ရင်လည်းတယောက်နဲ့တယောက်သတိပေးကြပေါ့ဗျာဒါပါပဲနော်အဲ့တော့ကြံတဲ့အပိုင်းတွေကတော့ကျွန်တော်တို့အားလုံးယုံတယ်ကျွန်တော်အထူးသဖြင့်တော့ကျွန်တော်အလုပ်တစ်ဖက်တော့ရှိသေးတယ်ဒါပေမဲ့ကျွန်တော်တို့ရဲ့ဒီကဒီမြေပြင်ကပေါ့နော်ညီအကိုတွေရဲ့ပြောစကားကျွန်တော်တို့ကြားရတာဟိုအားလည်းရှိကျင်တယ်ဗျနောက်တစ်ခုကကြတော့ဘလို့ပဲဖြစ်ပေါ့ပြည်သူတွေကလည်းဟိုအမဲတွေ့နေတဲ့လူတွေတက်ဆိုင်ရင်အခုလိုမြေပြင်ကလူတွေပြောတဲ့အခိုက်မှာပေါ့နော်တနွေးတထွေးอยู่နားထောင်ကြမှာပါအဲ့တော့ကျွန်တော်ကိုယ်တိုင်လည်းတလေးတစားနားထောင်ပါမယ်အဲ့တော့ဒီလိုပြောလို့ဒီမှာကြံတဲ့အလုပ်တွေကိုရှာဖွေပေးနေတဲ့သူတွေကအရင်မကြည့်လားဆိုတော့ကြည့်တာပေါ့ဗျာအေးဒါပေမဲ့ကျွန်တော်ခုနပြောသလိုပေါ့ဝေဝေစားစားနဲ့ကျွန်တော်တို့ရဲ့ဒီညီညွတ်တဲ့အားကျွန်တော်တို့ရဲ့အလွှာဆုံးအရွယ်ဆုံးဉာဏ်ပညာနဲ့လှုပ်အားတွေပေါင်းထားတာဒီအမှန်တရားနဲ့အမိမိကိုချစ်မြတ်နိုးတဲ့စိတ်နဲ့ဉာဏ်ပညာနဲ့ပေါင်းစပ်ထားတဲ့ဒီအားအကြောင်းကိုဒီညမှာပြနိုင်တယ်လို့ပြကြပါကျွန်တော်ကတော့ခုနပြောတဲ့ဝတ်ဆွဲနောက်ပြစ်၃ခုပေါ့ဗျာနော်အချိန်ဆွဲတာရယ်စိတ်ဝမ်းခွဲတာရယ်အာယုံလွှဲတာရယ်အဲ့ဒီ၃ခုတော့ကျွန်တော်တို့ကြမ်းကြမ်းခံရင်ကျွန်တော်တို့ရောက်ပါပြီကျွန်တော်တို့ရဲ့အောင်လံထူပါပြီလို့ပြောရင်းနဲ့ကျွန်တော်စကားအဆုံးသတ်ပါတယ်ဒီတော့ပေါ့အောင်ရမီသာโอเคပါခင်ဗျာအခုလိုမျိုးဒီဒေါ်လာရေးအရွေးနဲ့ပတ်သက်တဲ့အမြင်ရဲ့နောက်ပြီးတော့ဒီ campaign မှာပါဝင်ပေးဖို့တိုက်တွန်းစကားပြောပေးသွားတယ်အခုဒီကိုပေါ်ကျေးဇူးအထူးပဲတင်ပါတယ်ခင်ဗျာနောက်တစ်ဦးအနေနဲ့အမတ်တမ်းဝေကျော်ကိုဖိတ်ခေါ်ချင်ပါတယ်ပေါ့နော်ဆိုတော့အမလည်းမြင်တဲ့အတိုင်းပဲပေါ့နော်ကျွန်တော်တို့ဒီဘက်နောက်ပိုင်းမှာက campaign တွေကလည်းအများကြီးပဲပေါ့နော်ဒီ G ကကမ်ပိန်းတွေဆိုရင်ကိုပဲဒါအများကြီးရှိရပေါ့နော်ဆိုတော့အဲ့တော့တစ်ဖက်မှာလည်းလိုအပ်ချက်တွေကလည်းများလာတယ်ခုနတိုက်ပွဲတွေဒါခက်ဆစ်ဆစ်ဖြစ်လာတယ်အမြပေါ့နော်ဆိုတဲ့အခါကျတော့ဒီပြည်သူတွေရဲ့ထောက်ပို့အားပို့ပြီးတော့မှလိုအပ်လာတယ်လို့မြင်တယ်ပေါ့နော်ဒါပို့ပြီးတော့အရင်ထက်တောင်ကျွန်တော်ပို့ပြီးတော့ကူကြရမယ့်အချိန်ပေါ့နော်ဆိုတော့ဒီကုန်စည်တွေကလည်းအခုဆိုတက်တယ်ငွေစည်းတွေကလည်းကျတယ်ဒီလိုအခြေအနေတွေကလည်းတစ်ဖက်မှာဖြစ်နေပြန်တယ်ဆိုတော့ဒီလိုအခြေအနေတွေကြားထဲမှာပြည်သူလူထုအနေနဲ့ဆက်လက်ပြီးတော့ဒါပါဝင်ပေးချဖို့ကိုအမအနေနဲ့တိုက်တွန်းစကားလေးလည်းပြောချပေးစေချင်ပါတယ်ခင်ဗျာအားလုံးပဲမင်္ဂလာပါရှင့်ဆိုခေါင်းလိုင်းကတော့ကျမတို့ဒါ PIF အတွက်ရဲ့အခြားအဖွဲ့တွေရဲ့ကမ်ပိန်းတွေကိုကူဖို့အတွက်ရဲ့တက်ခဲ့ရတဲ့ဒီကမ်ပိန်းပွဲတွေကတော့ပုံပြီးတော့ညီလာပါတယ်ကျမမျိုးနယ်အတွက်ကတော့ဒါလက်ချိုးရည်လို့ရပါတယ်လက်ချိုးရည်လို့ရပါတယ်ဒါပေမဲ့ဒီကနေ့ပွဲကတော့ကြာ project အတွက်ကိုမအောင်ရင်ကိုမဖြစ်ဘူးဆိုတဲ့အခြေအနေမျိုးပေါ့နော်လိုအပ်ချက်ကမပြည့်မီရင်ကိုမဖြစ်ဘူးဆိုတဲ့အခြေအနေမျိုးဖြစ်တဲ့အတွက်တော့ဟို project တိုင်းကတော့အရေးကြီးတယ် project တိုင်းကအရေးကြီးတယ်ဒါပေမဲ့စဉ်ဆက်မပြတ်ဖြည့်ဆည်းသွားလို့ရတဲ့ project လိုအပ်ချက်မဟုတ်ဘူးအချိန်ကန့်သတ်တစ်ခုတွင်ကြားထဲမှာကိုပဲမဖြစ်မနေဖြည့်ဆည်းပေးရမယ်လိုအပ်ချက်ဆိုတဲ့ဟာတွေရှိပါတယ်။ជីကားတော့ပုံမှန်လေးပြောရရင်စဉ်ဆက်မပြတ်ဖြည့်ဆည်းဖို့လည်းလိုအပ်တယ်။သို့တော်လည်းအချိန်ကာလတစ်ခုအတွင်းမှာလိုအပ်ချက်ကိုပြည့်မီအောင်ဖြည့်ဆည်းပေးရမယ်။လိုအပ်ချက်လည်းဖြစ်တယ်ပေါ့။အဲ့တော့ဒီជីကားជីကားဆိုတော့အရင်တော့ကတော့ជីကားစီကိုတိတ်အာရုံမရောက်ခဲ့ကြဘူးပေါ့လေ။အဲဒီတော်လိုင်းကာလ၃နှစ်အတွင်းမှာတရင်တပ်ဖွဲ့တွေပေါ်လာခဲ့တဲ့ကနေစပြီးစပြီးတော့အခုအချိန်ကာလအထိကပုံမှန်လေးပြောရရင်ကျမတို့ကဟိုလက်နက်ရဖို့ခဲယမ်းရဖို့ဆိုတဲ့ဟာတွေကိုပဲအဓိကဇောင်းပေးပြီးကျမတို့သွားခဲ့ရတာပေါ့ဘယ်အဖွဲ့မဆိုဘယ်တရင်တပ်ဖွဲ့မဆိုကလစ်ခဲ့မှာမဟုတ်ဘူးပေါ့
ဒီကျောရကဝေဝန်ကြီးဌာနကစလို့ပေါ့ရရရမွေဟာအခြေခံလိုအပ်ချက်တွေနော်တရင်ရိတ်ခါတွေအခြေခံလိုအပ်ချက်တွေအပေါ်မှာဖြည့်ဆည်းရတာပေါ့အဲ့မှာဒီကြားထဲမှာကျမတို့ပုံမှန်ဘာ project မဆိုဘယ်နေရာဒေတာရဲ့ project မဆိုကူညီကြတဲ့သူတွေရှိတယ်အာပုံမှန် PRF မှာထောက်ပို့ကြတဲ့သူတွေရှိတယ်အာတချို့ကလည်းမြေပြင်ကိုပဲတိုက်ရိုက်ကူမယ်ဆိုပြီးတော့ကူနေကြတဲ့သူတွေရှိတယ်ဒီသုံးနှစ်တာကာလအတွင်းမှာဒီပုံကိုယ်တွေဟာသူတို့လည်းသူတို့တက်နိုင်တဲ့အားနဲ့ရုံးခဲ့တယ်ဆိုပေမဲ့ဂျားထဲမှာထောက်ပို့အားတွေပြတ်သွားတဲ့သူတွေအများကြီးရှိတယ်ဒေါ်လာရဲ့အစကတည်းကနေပြီးတော့မှဒီကနေ့အချိန်ကြီးမပြတ်မကွက်လာစဉ်လာစဉ်ထောက်ပို့နေတဲ့ပုံကိုယ်တွေလည်းရှိတယ်နောက်ထပ်ဒေါ်လာရဲ့အစတော့ကတော့မပါနိုင်ခဲ့ဘူးအခုပါနိုင်တဲ့နေရာနေကိုယ့်ရဲ့ပါနိုင်တဲ့အခြေအနေနဲ့ပုံမူတည်ပြီးတော့မှပါမယ်ဆိုပြီးအစ်စ်အစ်စ်ထောက်ပို့ဝင်လာခဲ့တဲ့သူတွေရှိတယ်အဲ့တော့လစ်လပ်သွားတဲ့လူတွေနေရာမှာအစ်စ်တရားအစားထိုးအဲ့တော့အလင်းကမှီသလားဆိုမမှီဘူးတရရင်တပ်ဖွဲ့ရဲ့လိုအပ်ချက်တွေကညော့သွားတယ်ဆိုတာမရှိဘူးဒါပေမဲ့ထောက်ပို့တဲ့အားတွေကတော့ညော့လိုက်တူလာလိုက်ညော့လိုက်တူလာလိုက်ဂျားထဲမှာပဲတန်တရားလဲနေတယ်ပေါ့နော်ဒါကလည်းဒါဆရာပြောလို့ဆိုလဲသိတယ်မကန်တို့လည်းသိပါတယ်ကျမတို့ PIF မှာဆိုလို့ရှိရင်အမြဲတမ်းလာစဉ်ထောက်ပြန်ချက်တွေထုတ်နေတဲ့အချိန်မှာလीမတိုးလာအောင်လာဆိုလို့ရှိရင်တိုးလာတယ်တိုးလာတဲ့အတွက်တော့ဝမ်းသာရတယ်တိုးအောင်လည်းကြိုးစားကြတာပေါ့နော်တိုးအောင်လည်းကြိုးစားကြတယ်ဒါပေမဲ့ရှေ့မှာဒီအစောပိုင်းကပါပြီးတော့မှဂျားထဲမှာဒီကျမတို့လှုံ့ဆော်ဖို့လိုအပ်ချက်ရှိရတော့၎င်းဒါမှမဟုတ်ကာယကံရှင်ကိုယ်တိုင်ကိုယ်ကဒီဘက်ကိုအားမဆိုင်နိုင်တော့သူလို့အားမဆိုင်နိုင်တော့လို့တော့၎င်းပြတ်ကျန်ခဲ့တဲ့သူတွေရဲ့နေရာမှာပြန်ပြန်ဖြစ်ရတဲ့သဘောမျိုးဖြစ်တဲ့အခါမှာလိုအပ်တဲ့ပမာဏထက်ပိုပိုတိုးလာရမယ်အရာကပိုပိုတိုးမလာဘူးဒါ PIF မှာနမူနာပေးတာပေါ့နော်အဲ့ဒီလိုလေကျမတို့ campaign တိုင်း campaign တိုင်းဒီမြို့နယ်တိုင်းမြို့နယ်တိုင်းရဲ့ရေငွေရှာဖွေရတဲ့သူတွေစီမှာလည်းဒီလိုပဲပုံမှန်တော့မဖြစ်မကွက်သွားနေကြတယ်ဆိုတဲ့သူထောက်ပို့ကြတဲ့ဆိုတဲ့သူတွေကမရှိဘူးလားဆိုရှိတယ်ကျမစီမှာဆိုလို့ရှိရင်လေဒေါ်လာရေးအစ2021ခရဲကနေပြီးပံ့ပိုးပေးခဲ့တဲ့ပုံမှန်လာစဉ်မြန်မာငွေ3,000,000,000ဆိုပြီးအများအားမပြတ်မကွက်ပံ့ပိုးခဲ့တဲ့သူအရင်တော့ဆိုတော့တိုင်းတပ်ဖွဲ့တွေစီကိုပို့ပေးလိုက်တာပေါ့နော်အခုကတော့ PIF မှာပဲသူကလာစဉ်တာဝန်ထမ်းဆောင်တဲ့သူဆိုတော့သူ့ကိုလည်းမှတ်တမ်းမှတ်ရကြအောင်ဆိုပြီးတော့ပံ့ပိုးထောက် PIF ထောက်ပို့ကတည်းရအောင်စရင်တခါလေးတွင်းပေးလိုက်တာအဲ့လိုလူတွေကလည်းရှိတယ်တနေ့နဲ့တစ်ချိန်ချိန်မှမပြတ်မကွက်ဘူးလာစဉ်တိုင်းရဲ့သူပို့နေကြရက်လာစဉ်တိုင်းသူပို့နေကြရက်တိုင်းမှာဟိုကျမတို့ကသာမေ့ခြင်းမေ့တယ်သူမမေ့လာပို့တယ်ဆိုတဲ့လူတွေလည်းရှိတယ်ပေါ့နော်အချို့ကကြတော့မဟုတ်ဘူးပုံမှန်အမသူဘယ်ဝိဘယ်လောက်တော့မဟုတ်ဘူးမ5,000တက်နိုင်တဲ့အချိန်5,000လေးပြေးပြီးလာပေးလိုက်တယ်နော်3,000တက်နိုင်3,000လေးပြေးပြီးလာပေးလိုက်တယ်ဆိုတဲ့ပုံကိုယ်လည်းရှိတယ်အဲ့မဲ့တချို့တွေကရန်ဖန်ရန်ကာမပေါ်လာတယ်ရော့ပတ်စံဘလောက်ဆိုပြီးတော့မှလိုအပ်တဲ့ဖွဲ့ကိုပို့ပေးပါဆိုတဲ့ဟာမျိုးပြည်လည်းရှိတယ်ဒီလိုလူတွေကြောင့်လည်းကျမတို့ဒီလိုခီးဆက်နိုင်နေဒါပေမဲ့ကျမကတော့ဓမ္မနဲ့တွေမလုံလောက်ဘူးလို့ပဲပြောချင်တယ်မလုံလောက်လို့လည်းကျမတို့ရဲ့တပ်ရင်းတပ်ဖွဲ့တွေကခေါင်းစဉ်အမျိုးမျိုးတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုနဲ့ကျမတို့ရန်ငွေရှာကြတာပေါ့နော်ခုနကအပေါ်ပြောသွားသလိုပေါ့တွန်လိုင်းရဲ့ငွေကဘယ်ရရနေလဲဆိုရင်ဒီလူတွေကြီးကပဲရတာ哦ကျမတို့နိုင်ငံသူနိုင်ငံသားတွေရဲ့အားနဲ့ပြည်ရင်းပြည်ပအားနဲ့ပြည်ရင်းပြည်ပမှာရှိနေတယ်ကျမတို့နိုင်ငံသူနိုင်ငံသားတွေရဲ့အားနဲ့ပဲရှေ့ဆက်ရတာဖြစ်တဲ့အခါကျတော့ဒီလူတွေတစက်ကလေးမှယိုင်နေသွားလို့မရဘူးစထက်တဘူတိုးပြီးတော့ဒါဟိုပံ့ပိုးနိုင်ဖို့အားကိုကျမတို့မျှော်လင့်နေခဏခဏအားလဲနာတယ်ဒါပေမဲ့လည်းအားနာပေမဲ့လည်းကျမတို့ကဒီလူတွေစီကိုပဲပြန်ပြန်ပြီးအပူကပ်ရတာပေါ့နော်တချို့တွေကလည်းကျေးဇူးတင်စကားကိုပြောကြမလို့ကျမတို့ကကျေးဇူးတင်ကြောင်းအများပြောပြတဲ့အခါကျကျေးဇူးတင်ကြောင်းပြောကြမလို့အဆုံးထိပါဝင်မယ်ဆိုတဲ့ပုံပေါ်ရင်းရှိပါတယ်အဲ့တော့ဒီရှာဖွေပေးတဲ့မိကုံးအပေါ်မှာကျမညီကုံးဟိုပြန်ချုပ်ရရင်ဘာလဲဆိုတော့ထပ်ဖို့အားညော့သွားပြီလားလို့မေးရောက်တဲ့ပမာဏလည်းရှိတယ်တိုးလာတဲ့ပမာဏလည်းရှိတယ်အဲ့ဒါဟာလုံးချလေလိုက်နေတယ်ကျမကတော့ထောက်ပို့မြဲထောက်ပို့နေတဲ့ပုံကိုယ်တွေဟာလေဘလို့အကြောင်းအကျောင်းနဲ့မှ
ရော့မသွားစေခြင်းကိုထထတိုးလာတဲ့အရေအတွက်ကသာရှိပြီးသားဒါအိုးတိုးမှာရှိပြီးသားရေကဘာဘယ်နည်းနဲ့မှရော့သွားတာမျိုးမဟုတ်ဘဲနဲ့နောက်ထပ်ထပ်ထပ်ခတ်လိုက်တဲ့ထပ်ထည့်လိုက်တဲ့ရေနဲ့ဒါကျမတို့အိုးပြည့်ခြင်းတွေပေါ့နော်ဒါကျမတို့ရဲ့မျှော်လင့်ချက်ပြီးတော့တိုက်တွန်းခြင်းတဲ့အချက်ပေါ့ဟိုဘယ်လိုပဲဖြစ်ဖြစ်ကျမတို့ပို့ပြီးတော့ယုံပေးပါပို့ပြီးတော့ယုံပေးပါဆိုတဲ့နေရာမှာဒါကြီးကကမိန်ဆိုလို့ရှိရင်လေဟိုမပန်တို့ပထမစလိုက်တဲ့ project ကနေစပြီးတော့ကျမတို့သတိထားမိတယ်ကျမတို့ဘက်မှာလည်းဒါကြီးကဒီလိုလိုတယ်ဆိုတဲ့အခါကျတော့ကျမတို့တနိုင်တစ်ပိုင်းယုံကြတယ်ရဲဘော်တွေရောကျမတို့ရောနောက်ဒီကျမတို့ရေပန့်ပုံးနေတဲ့ Alpha 3ရအဖွဲ့တွေရောကျမတို့ယုံကြတယ်ဒါပေမဲ့ကျမတို့လိုချင်တဲ့ပမာဏကိုရောက်ဖို့ဆိုတာအချိန်အရန်ကြာပဲကျမတို့အားနဲ့ဆိုရင်ဆိုကျမတို့မပန့်အပူကတ်ရတယ်ဘလိုပဲဖြစ်ဖြစ်ရဲဘော်တွေရဲ့ယုံကြည်ချက်မှာလဲပြောပေးပါမပန့်ပြောပေးပါဆိုတော့ဒါမပန့်ပြောတဲ့အခါမှာလဲဒါပါလာမယ်ထင်ပါတယ်ဆိုတော့ဘလိုပဲဖြစ်ဖြစ်ဟိုဘလိုအခက်အခဲတွေကြောင့်ဖြစ်ကျမတို့ကတဦးကိုတဦးပြန်ပြီးတော့မှပဲဟိုအကူကြီးတောင်းဒီလူနဲ့ဒီလူတွေပဲလုံးချတယ်လာပြီးတော့မှအကူကြီးတောင်းကြပတ်ပြီးအကူကြီးတောင်းကြတာပေါ့နော်ဘလိုပဲဖြစ်ဖြစ်ဒီလူရဲ့အဝင်းအဝိုင်းကနေဟိုရလာမယ့်ပမာဏဒီလူရဲ့အဝင်းအဝိုင်းကနေရလာမယ့်ပမာဏဒါတွေကိုစုဆောင်းပြီးတော့မှပဲကျမတို့လိုချင်တဲ့အဒီမှာជីကဆိုလဲជីကအရေအတွက်ကျမတို့ခုဆိုလို့ရှိရင်ជីကဟိုဒီအုတ်ထုတ်နဲ့ជីကအပါကိုကျမတို့တက်ကက်ကအစုံ900မှန်းထားတယ်ဒီ900ပြည့်နိုင်တဲ့ပမာဏကိုမရောမချင်းကျမတို့ရှားကိုရှားမှာဖြစ်တဲ့ကြောင့်တော့အဲ့ဒီလိုစောစောပြောတယ်လို့ဒီအဝင်းဝိုင်းနေជីကနေလာတဲ့ထောက်ပို့ငွေတွေကိုစုဆောင်းပြီးတော့မှကျမတို့ campaign ကိုအောင်မြင်ခြင်းနဲ့ကျမတို့ campaign မှမဟုတ်ဘူးဒါကျမတို့ကုနိုင်တဲ့ campaign တွေပေါ့နော်ကျမတို့ချက်ပေါက်မှဆိုရင်ဒါမှတ်ပတ်လုံးမှာလည်းရှိမှာပါပဲဆရာမတို့အားလုံးမှာလည်းရှိမှာချက်ပေါက်မှာနေ့စဉ်နဲ့အမျှ campaign တွေကိုကူညီပေးဖို့အဲကျမတို့ကူညီပြီးတော့ပြောပေးဖို့ post ကို share ပေးဖို့ဆိုတဲ့စာရအများတန်းဝင်နေတာဒါပေမဲ့ကျမတို့မှဘာကိုပြန်စဉ်းစားရလဲဆိုတော့ကျမတို့ရဲ့ဒီ project တစ်ခုကိုသွားနေတဲ့အခါမှာ target တစ်ခုကိုမရောက်မချင်းကပြုံပြီးတော့ထည့်လိုက်လို့မရအောင်ဟိုကလည်းမအောင်မြင်ဒီကလည်းမအောင်မြင်ဖြစ်မှာကျမတို့ကစိုးရတဲ့အခါကျတော့ဒါပြောသမျှအတိုင်းကျမတို့ပြန်တောင်းပါရယ်ဘယ်လိုဖြစ်အချိန်လေးတစ်ခုစောင့်ပေးပါအချိန်လေးတစ်ခုစောင့်ပေးပါကျမတို့ပြန် share ပေးပါမယ်ဆိုတာမျိုးနဲ့ဟိုပြောရတယ်အဲ့တော့အားနာတယ်ဘယ်လိုပဲဖြစ်ဖြစ်ဒီလို project တိုင်း project တိုင်းကိုလက်လှမ်းမိသမျှလည်းကူပေးပါအဲ့လိုပဲเนาะဟိုပါပေါ့ကိုယ့်ဘက်ကိုရက်ရရင်ငါတို့ကကျမတို့ဒီ project ကိုလည်းအောင်မြင်ခြင်းနဲ့ဝိုင်းပြီးတော့ကူပေးပါအဲ့ဒီလိုပဲတစ်ဆက်တစ်ဆက်တည်းထောက်ဖို့မြဲထောက်ဖို့နေတဲ့သူတွေကလည်းမပြတ်မကွက်ဆက်ထောက်ဖို့ပြီးတော့ထပ်မံတိုးလာမယ်ထောက်ဖို့အရေးအတွက်တည်းကပိုများတဲ့ပမာဏပေါ့နော်ထောက်ဖို့ပမာဏငွေကြေးပမာဏတော့၎င်းလူအရေးအတွက်တော့၎င်းပိုများတဲ့ပမာဏတစ်ခုကတိုးချင်ပါတယ်လို့ကျွန်မတို့ပြောလိုပါတယ်ကျေးဇူးပါဒီကနေ့ဟိုကိုပေါတက်ပြီးတော့ကျမတို့ကိုအားဖြည့်ပေးတဲ့အတွက်လည်းအများကြီးကျေးဇူးတင်ပါတယ်ကျန်တဲ့သူတွေအားလုံးလည်းကျေးဇူးတင်ပါတယ်ကျွန်မအလှည့်ပေးခြင်းပါတယ်ကျန်တဲ့သူတွေလည်းကျေးဇူးပါရှင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်မအခုလိုမျိုးပါဝင်ပေးချဖို့တက်တော့စကားပြောချပေးထားတဲ့အတွက်ကျေးဇူးပါခင်ဗျာနောက်တစ်ယောက်အနေနဲ့တော့မပန်ကိုဖိတ်ခေါ်ခြင်းပါတယ်ပေါ့နော်ဆိုတော့အဲ့တော့မပန်ကိုမေးချင်တာကတော့ဒီ project ကိုဘာကြောင့်လုပ်ဖြစ်ခဲ့တာလဲပေါ့ဘာကြောင့်လုပ်ဖြစ်ထပ်လုပ်ဖြစ်တာလဲပေါ့နော်ဆိုပြီးအဲ့ဒါလေးရှင်းပြပေးစေချင်တယ်နောက်တစ်ခုကတော့ကျွန်တော် intro မှာလည်းပြောခဲ့တယ်လို့ပေါ့နော်ဒီပကြီကားစုဆောင်သူတူဦးကနေမှပကြီဆရာကြီးဦးလုံးကျော်ရဲ့ပကြီကားကိုဒီ campaign အတွက်ဆိုပြီးတော့လာတူထားတယ်လို့သိရတယ်ပေါ့နော်အဲ့ဒါကိုလည်းလေးလံဆွဲမယ်ဆိုပြီးတော့စီစဉ်နေတယ်ဆိုတော့အဲ့ဒီအကြောင်းလေးကိုလည်းညီမရှင်းပြလို့ရသလောက်ရှင်းပြပေးပါဦး။ဟုတ်ကဲ့ပါကောအလုံးမင်္ဂလာပါဒီနေ့မီအကူမေးသွားတယ်မီကုန်းလို့ပြရရင်ပေါ့နော်ဒီချီကာနဲ့ပတ်သက်ပြီးတော့ညီမကဒီဒေါ်လာရေးစာမားတွေကနည်းနည်းခရမရခဲ့တာပေါ့နော်ဘာလို့လဲဆိုတော့ဒီလဲလမ်းမှာဒီညီမတို့ဆန္ဒပြပွဲတွေဖြစ်ကြတယ်ဒီပေါ့တိုင်းနိုင်ငံလုံးမှာဆန္ဒပြပွဲတွေဖြစ်ကြတယ်ပေါ့နော်အထူးသဖြင့်လူငယ်လေးတွေလဲလမ်းမှာစုပြီးတော့သူတို့ဘက်ကရာဘာဂျီဒီမျက်ရည်ပုံးတွေနဲ့ဖြိုခွဲတဲ့အချိန်ကာလပေါ့လေညီမတို့ဂျီကာဟိုဂျီကာရပြောရမယ်ဟို gas mask လေးတက်ကြတယ်ဟိုဟိုမြေပြင်ကဒီတပိတ်လူငယ်လေးတွေอ่ะပေါ့နော်အဲ့ချိန်မှာတော့ငါမမက်ရရညီမတို့ဟိုရှောင်တိမ်နေတဲ့အချိန်ပေါ့လေရှောင်တိမ်နေတဲ့အချိန်ဆိုအဲ့တုန်းက fundraising ဆိုတာလည်းမရှိကြဘူးမရှိဘူးလေဘာမှမရှိဘူးဒီစကားစားစစ်တပ်ကအာဏာသိမ်းနေဟိုရရနဲ့ဟိုစန့်ကျင်ကြတယ်ဆိုတဲ့အချိန်นี้ပေါ့လေအဲ့ချိန်မှာကိုရီအနေနဲ့ဟိုဒီပြင်မှာအဲ့ချိန်မှာဘာတွေလိုလာလဲဆိုတော့ gas mask နဲ့ဖုံးနေပြီးတော့ဒိုင်းလေးတွေသူတို့လူငယ်လေးတွေပေါ့နော်လက်ဖြစ်လေးတွေနဲ့အဲ့လိုလှုပ်ကြတဲ့အချိန်မှာဟိုကိုလဲကိုမရှိတဲ့ပစံလေးနဲ့
ဒီလက်လက်မိယာလေးတွေပေါ့နော်ပေးပို့တဲ့အချိန်ပေါ့အချိန်တော့ဆိုလို့ရှိရင်ဒီဘယ်လိုခေါ်မလဲတက်သားတိုင်းလေးတွေပေါ့ညီမဆိုလို့ရှိရင်အဲ့တုန်းက online ကနေပြီးတော့ဒီသူတို့ဘက်ကတနက်နဲ့ပြစ်လာတဲ့အချိန်မှာပေါ့နော်ဒါကိုအန်တူပြီးဆန္ဒပြနေကြတဲ့လူငယ်တွေအရန်စိုးရိမ်နေဟိုတယောက်လောက်ကြည်ချင်းရင်ကိုပဲအရန်ခံစားခဲ့ရတဲ့အချိန်ကိုတနိုင်ငံလုံးခံစားရချရတဲ့အချိန်ဖြစ်တဲ့အခါကျတော့ဟိုကိုလည်း online ကနေပြီးတော့တနိုင်သမျှလေးဟိုကြည့်ကောင်းဘယ်လိုလုပ်မလဲဟိုသိမလားမျိုးစုံပေါ့နော်အခုပြန်စစချင်းရင်တော့တော်တော်လေးတော့ဟိုဘယ်လိုခေါ်ပြရခက်ခဲတယ်ဆိုတော့ဟိုတတိထားမိတယ်ပေါ့လေအဲ့ချိန်တော့ကဟိုဘယ်လိုခေါ်မလဲလဲရန်တပိတ်လူငယ်လေးလှမ်းအကူညီတောင်းတဲ့ဒီဒိုင်းလေးအတွက်ဆိုပြီးတော့ညီမကိုပတ်စံလေးနဲ့ကိုပို့ပြတာပေါ့နော်ပို့ပြတဲ့အချိန်တော့ကသူတို့ကလာပြကြတယ်တသားတိုင်းလေးတွေအဲ့တော့ကော်တိုင်းလေးတွေပေါ့လေအာလာပြကြတော့မောင်မီးတို့ဒါကကြီးမကဘူးနော်ဟိုမရဲပါနဲ့အဲ့လိုမျိုးပေါ့အဲ့လိုမျိုးလေးတော့မှာပြတာပေါ့နော်တရက်လဲတဲ့မှာဒီတနက်အစ်စ်တွေနဲ့ဟိုဖြိုခွင်းမှုတွေဖြစ်တော့မမရညီညီအောင်ထက်နိုင်ကြဆုံးတဲ့နေ့ပေါ့နော်အဲ့နေ့မှာအဲ့နေ့ထဲမှာကြာသွားတဲ့ဟိုမောင်မီးတယောက်ပေါ့လေအဲ့နေ့မှာပဲကြာဆုံးသွားတဲ့မောင်မီးတယောက်ခြင်ထားတဲ့ဒိုင်းလေးကဒီတဲမှာတွေ့လိုက်တဲ့အချိန်မှာသူအကြောင်းလေးတွေလည်းတက်လာတာပေါ့နော်အဲ့ချိန်မှာတွေ့လိုက်တဲ့အချိန်မှာဒါညီမတို့ဟိုထောက်ပံ့လိုက်တဲ့ငွေနဲ့ညီမတို့တငွေချင်းတစုထောက်ပံ့လိုက်တဲ့ငွေနဲ့လုပ်ထားတဲ့ဒိုင်းလေးဖြစ်နေအဲ့တော့သူအကြောင်းလေးတွေဟိုလိုင်းပေါ်မှာတက်လာတဲ့အခါမှာလဲသူကသူများတွေကိုထိမှာဆိုလို့ပေါ့နော်သူမှာလက်ထဲမှာဒီတသားဒိုင်းလေးပါတော့ဟိုသူကကာပေးခဲ့ပြီးတော့သွားဆိုပြီးသူကနောက်ဆုံးမှဟိုရွှေ့တာပေါ့အဲ့လိုရွှေ့တဲ့အချိန်မှာအဲ့တသားဒိုင်းကိုဖောက်ပြီးတော့ဟိုသူ့မျက်နှာကိုထိသွားခဲ့တာပေါ့နော်ဆိုတော့အဲ့ကလေးကလေဟိုအဲ့ဒီစိတ်ကြီးကအများတန်းဝင်နေခဲ့တာပေါ့နော်ဟိုကိုလည်း jealousy ဖြစ်တယ်ဒီမကတဲ့ဒီဒိုင်းလေးကြောင့်သူ့ကိုယ်သူအရင်အဲဆွန်ပြီးတော့အဲ့လိုဖြစ်သွားတယ်ဆိုခံစားချက်လေးဖြစ်ခဲ့တာပေါ့နော်ကျွန်တော်တို့ဒီတော်လိုင်းရေးဆာမှာဒီကြီးကားတွေဗားရင်းညာတွေဆိုတာအိမ်မမတ်နိုင်ခဲ့ပါဘူးဘာလို့လဲဆိုတော့လက်နက်ဆိုပြီးတော့အဲ့တူတစ်ချောင်းတော့မရှိတဲ့အချိန်ကလေးစကြတာဆိုတော့ဒီလက်နက်ခဲရမ်းပေါ့နော်ဒီဟာတွေကိုပဲဥတည်ခဲ့ကြရတာပေါ့ဒါမဲ့တော်လိုင်းရေးရဲ့အရွေးကသုံးနှစ်တာကာလမှာကြီးကားတွေဒီလိုအပ်ချက်တစ်ခုဖြစ်လာခဲ့ပြီပေါ့နော်လိုအပ်ချက်တစ်ခုဖြစ်လာခဲ့တဲ့အချိန်မှာဟိုလိုအပ်ချက်ကတော့အစကလေးပါဒါပေမဲ့ပေါ့နော်ဒီနေ့ဒီအချိန်မှာဒါတွေကိုဖြည့်နိုင်ဖြည့်ဖို့လိုအပ်လာပြီပေါ့လေဘာလို့လဲဆိုတော့မြေပြင်မှာတကယ်ဘက်တယ်ဆိုင်ပြီးတော့ဟိုဘက်ဒီဘက်တိုက်ခိုက်ကြရတဲ့အချိန်ဖြစ်လာတဲ့အခါကျတော့ကြီးကားတွေကတကယ်လိုအပ်လာခဲ့ပြီလိုအပ်လာတဲ့အချိန်မှာအခုဟို project armor 101ဆိုလို့ရှိရင်ဒါရန်ကုန်တိုင်းပေါ့နော်ရန်ကုန်တိုင်း PDF အတွက်ဟို5101တော့လုတ်ခဲ့တာပေါ့နိအဲ့လိုလုတ်ခဲ့တဲ့အချိန်မှာရန်ကုန်ဆိုတော့သူတို့ဘက်ကတောင်းဆိုတဲ့ဟိုဟာလေးကပေါ့နော်အချက်လက်ကလေးကဟိုစိတ်ထဲမှာထိရှာသွားစီခဲ့တယ်ဘာလို့လဲဆိုတော့ကျွန်တော်တို့တွေကဟိုရန်ကုန်တိုင်းဆိုတာကိုရန်ကုန်ထဲမှာအလို UG လုတ်တဲ့လုပ်ငန်းစဉ်တွေနဲ့မတူဘူးပေါ့နော် PDF အနေနဲ့ရန်ကုန်တိုင်းဒေသကြီးမှာတောက်ရှားမှာဖြစ်တဲ့အခါကျတော့ကျွန်တော်တို့ဒေသကဒီလိုမျိုးဝင်တိုးပြီးရင်နောက်ပြန်ဆုတ်လို့မရဘူးပေါ့နော်အဲ့တော့အသက်အန္တရာယ်ကိုရှော့ချဖို့လိုတယ်ဆိုတော့ဟိုသူတို့ရဲ့ဟိုပေါ့ reason ပေါ့လေအဲ့ဒါနဲ့ဟိုဩဒါတကယ်ပဲဒီဒေသတွေကလည်းပြည်သူတိတ်မျှော်လင့်တဲ့ဒေသတွေလည်းဖြစ်တယ်ပေါ့နော်ပြီးတော့တကယ်နေမြေအကျပ်ထဲမှာလောရတာဖြစ်တယ်ဆိုတဲ့အခါကျတော့ညီမဒီ project armor ကိုစဖြစ်ခဲ့တာပေါ့အဲ့ဒါပထမ project မှာပေါ့လေအဲတကယ်ပဲဟိုတကယ်ပဲအဲ့ဒီ project armor 1မှာလည်းပြည်သူတွေရဲ့ပါဝင်မှုကຢາຖ້າ target ທັດ2ສາຈໍບໍເນາະ2ສາຈໍອ້າມຍິນໄດ້ເນາະ32ຢາກາຍເນາະອ້າມຍິນໄດ້ເອີ້ອີ່ດ້ວຍບໍເນາະດີໝູ່ຍິນຫມັ້ນຖ້າແດ່ອພ່ເປຽນກໍບໍເນາະຕະຊາອພ່ດີໂອແລະຈີກາດີພ່ຽນວິນຫນາຍແດ່ບໍເນາະໂອຈີຈີມາມາແມ່ແມ່ສາສາພ່ຽນວິນຫນາຍແດ່ປີຕໍ່ລະທີກາລະດີແດ່ມາແດ່ໂອທຸລະດີລະລາປ략ຈາແດ່ບໍເນາະທຸລະຈີກາມາໄສຫນີແດ່ອະສາຍີດີຕຽມລະໂອອົກທົກກໍລະໝັ້ນຕົວແດ່ອະສາດີອະຍັງວັນຕາຢາວ່າແດ່ບາລຸແລ້ວສໍຍິມາລຸດີອີນີ້ແດ່ໂອມີປຽນມາໄຕປ່ວຍບໍ່ວິນຫນາຍບໍ່ဒါပေမဲ့ရဲဘော်တွေကိုလည်းမကာကွယ်နိုင်ဘူးဒါပေမဲ့ညီမတို့ပေးပို့လိုက်တယ်ပေါ့နော်ဒီတက်ကဲပစ္စည်းတွေအားလေးပြီးတော့တို့ရဲ့အသက်အန္တရာယ်ကိုတကယ်ကိုစစ်ဖြစ်နိုင်ခဲ့တဲ့အတွက်ဟိုအများရန်ဝမ်းတာနေရတဲ့ကိစ္စရဲ့တစ်ခုပါပဲနောက်တစ်ခုကကြတော့ညီမ project ပေါင်းများစွာလုပ်ခဲ့ပါတယ်ခေါင်းစဉ်ပေါင်းများစွာနေပြင်လိုအပ်ချက်ဒီပေါ်မှာပေါ့နော်အများကြီးလုပ်ခဲ့ပါတယ်အဲလုပ်ခဲ့သမျှ project တိုင်းမှာလည်းအားရကျေနပ်မှုရှိတယ်ဆိုပေမဲ့ဒီ project ဒီလိုမျိုးပေါ့နော်ကြီးက project လိုမျိုးဒါဇီဝိတဒါနလည်းဖြစ်တယ်နောက်တစ်ခုကဟိုတကယ်ကိုပဲပေါ့နော်ကိုရဲ့ကိုရီစူးစမ်းလိုက်တဲ့အရာကမြေပြင်ရရေပေါ်တွေရဲ့အသက်အန္တရာယ်ကိုအများကြီးကာကွယ်နိုင်နေဆိုတော့နောက်လဲဒီကာတွေက73နှစ်တည်း၍ဆက်ပြီးတော့ဟိုကာကွယ်ပေးနိုင်နေဦးမှာလीအဲ့အတွက်ညီမတို့အနေနဲ့အများအပြန်တွေးလိုက်မိတိုင်းဒီ project leader ညီမတို့ရစိတ်ကြီးမှုစရာဖြစ်ပါတယ်နောက်တစ်ခုကတကယ်လဲတော်လန်ရေးအတွက်ပေါ့နော်ထိထိရောက်ရောက်ဖြစ်တယ်ဘာလို့လဲဆိုတော့မြေပြင်ရေပေါ်တွေပြောပြချက်အရာဆိုလို့ချင်းကြီးကအပြည့်စုံစင်ထားတဲ့ရေပေါ်တွေကတကယ်တိုက်ပွဲထဲမှာဆိုရင်ပို့ပြီးတော့ confidence ရှိကြတယ်တိုက်ရဲခိုင်ရဲတက်ရဲပေါ့နော်
ဟိုတရေစင်းရဲ့အဲ့လိုမျိုးဖြစ်ကြတယ်ပေါ့နော်အဲ့အတွက်တကယ်ဟိုဘတ်တယ်မှာလည်းတကယ်ကိုပဲအသုံးဝင်နေပြီးတော့စိတ်ထက်အင်အားလည်းအများကြီးရတယ်ပေါ့နော်အဲ့အတွက်ကျမတို့ဒီ project ကိုဟို she project မှာလည်းအောင်မြင်ခဲ့ရပေါ့နော်အခုကလေးဒီကလေးခရိုင်တရင်တက်ခွဲတွေအတွက်ကတော့ကမတန်ပြောသွားတယ်လို့ပဲပေါ့နော်သူတို့တွေလည်းဒါကိုရှာဖွေနေတာကြားပါပြီဒါမဲ့ဟိုမပြည့်မီသေးဘူးပေါ့နော်မပြည့်မီသေးတဲ့အခြေအနေမှာလိုအပ်ချက်အစုံအရေတွေကလည်းများတဲ့အခါကျတော့ဟိုညီမတို့ဒီမြေပြင်ရေဘော်တွေရဲ့ဆန္ဒနဲ့လာပြီးကူညီတောင်းတယ်ပေါ့နော်ညီမအမြဲတမ်းရေဘော်တွေနဲ့တွေးဖို့ဆိုပတ်ပတ်ပြေးတာများတယ်ဘာလို့လဲဆိုတော့ဟိုထောက်ပို့ရတာတွေကလည်းအများအဖွဲ့တွေအဖွဲ့အစည်းတွေပေါ့နော်တောင်းဆိုမှုတွေကများတဲ့အခါကျတော့ကိုအားနဲ့ချက်လည်းကိုသိတယ်ဘာလို့လဲဆိုတော့ကိုကတွေ့ပြီးသွားလို့ရှိရင်အဲသူတို့လိုအပ်ချက်တွေအဲ့လိုမျိုးပေါ့နော်အခြေအနေတွေပြောပြပြီးဆိုရင်ဒီမှာဘာလို့မှမငင်းနိုင်ဘူးပေါ့နော်မငင်းနိုင်ဘူးဆိုအဲ့လိုငင်းဖို့ဘလို့မှပြောမထွက်ဘူးအဲပြီးသွားလို့ရှိရင်ဥမာဟိုဘယ်လိုခေါ်မလဲ10ဘူးလောက်ပြီးမဲ့ဟာလေးတရားဘူးဖြစ်သွားတယ်ပေါ့နော်အဲ့လိုဂရိတွေဆွတ်ဆွတ်ပေးလိုက်မိတာအဲဂရိတွေဆွတ်ပေးလိုက်မိပြီးသွားလို့ရှိရင် pressure တွေပြီးပေါ်လေဘာလို့လို့ဘလို့ရှာမလဲမသိသေးဘူးအဲ့လိုတွေဖြစ်တာအများကြီးတော့ဟိုပတ်ပတ်ပြေးတယ်ပေါ့နော်ဒါမျိုးဒီတစ်ခါကတော့ပြေးလို့မရတော့မိသွားပြီးသွားတော့လည်းထုံးစံအတိုင်းပဲဟိုရဲဘော်တွေနဲ့တွေ့တဲ့အခါကျအင်ရှာပေးမယ်ဆိုပြီးတော့လှုပ်ချလိုက်ပြန်ဟောလှုပ်ချလိုက်ပြန်ပြီးတော့အခုဒီ project ဖြစ်လာတယ်ပဲဆိုပါတော့ပေါ့နော်ဒီ project မှာဒီညီမတို့ညီမမှန်းထားတာမှန်းထားတဲ့ပမာဏတစ်ခုပေါ့နော်မှန်းထားတဲ့ပမာဏတစ်ခုတော့ရအောင်ရှာဖွေနိုင်မယ်လို့လည်းယူဆတယ်အခုက project ကဟိုတဝက်ကျိုးလာခဲ့ပြီပေါ့နော်ရကာလတဝက်ကျိုးလာခဲ့ပြီအဲညီမအနေနဲ့တော့ပထမဟို armor 1လောက်ကိုတော့အားရကျေနပ်မှုမရှိပေမဲ့သူ့ဘာသာသူလေးတော့ပြည်သူတွေကတက်နိုင်သမျှရုန်းကန်နေကြပါတယ်အဲ့အတွက်ဟိုသူရဲ့ဟိုပေါ့နော်ရက်ပြည့်တဲ့အချိန်ကျရင်လည်းတက်ကလည်းပြည့်မယ်လို့ယူဆတယ်ညီမလည်းစူးစမ်းမယ်တော်လန်ပြည်သူတွေလည်းစူးစမ်းထောက်ပို့ပေးဖို့လည်းဟိုလှုံ့ဆော်ချင်တယ်ပြီးတော့ကကိုဆရာပြုံးမိသွားတယ်ပေါ့နော်ဒီပကြီကားလေးအကြောင်းပေါ့ပကြီကားကဆရာကြီးဦးဟွန်းကျော်ရဲ့ပကြီကားဖြစ်ပါတယ်အာသူ့ရဲ့ပကြီကားတွေကိုစုဆောင်းတဲ့ collector တစ်ယောက်ပေါ့နော်သူဒီလည်းအဲဟိုညီမတို့ US ကိုဟိုညီမတို့လိုမျိုးပဲဟိုရှောင်းတင်းရင်းနဲ့ထွက်ပြေးတင်းရှောင်းရင်းနဲ့ရောက်လာတဲ့သူပေါ့လေအဲသူကတော့ဟိုပကြီကားတွေကိုသူဘယ်လိုခေါ်မလဲရရအနည်းနဲ့သူတဲထားတာပေါ့နီလန်းပေါင်းစုံနဲ့အဲ့ထဲမှာဒီဆရာကြီးရဲ့ပကြီကားကိုသူတမျက်တနိုးတဲ့ဟိုအသက်လူပြီးပြေးလာကြရကားလေးပြီးတော့ပေါ့နော်ဖြည်းဖြည်းချင်းသူ့ပကြီကားလေးတွေသူစုဒီဘက်မှာပြန်ပြီးတဲထားတဲ့အဲ့ပကြီကားလေးတွေကဆရာကြီးဦးလွန်ကျယ်ရဲ့ပကြီကားကိုဒီ project အတွက်ပေါ့နော်ဒီကလေးခရိုင်တရင်တက်ခွဲတွေအတွက်သူပေးပို့ပြီးတော့ထောက်ပို့လာတယ်ပေါ့နော်ဒါလေးကိုလေးလံတင်ပြီးတော့ရှာဖွေပေးပါဟိုဆရာကြီးဦးလွန်ကျော်ရဲ့1998ခုနှစ်ကဆွဲခဲ့တဲ့ပကြီကားဖြစ်တယ်အဲ့ဒါ collector တွေဆိုရင်ကောင်းကောင်းသိပါတယ်ပေါ့နော်သူရဲ့ဒီပကြီကားရဲ့တန်ချေအဲပြီးတော့ကာလတန်ချေပေါ့နော်ဒါကိုကောင်းကောင်းသိကြပါတယ်အဲ့တော့ဒီပကြီကားကဟိုသူ့ရဲ့မူရင်းမှာကိုပဲပေါ့နော်ဒီဟိုပကြီဆရာကြီးပကြီဆရာရဲ့ဟိုအရှိန်အဝါနဲ့ပေါ့နော်တန်ချေတစ်ခုလည်းရှိသလိုဘူဒီတော်လိုင်းကြီးမှာပါဝင်လိုက်တဲ့ဟိုပါဝင်ပေးဖို့ထောက်ပံ့လိုက်တဲ့အတွက်ပေါ့နော်အဲဒါတော်လိုင်းကြီးနဲ့ပတ်သက်တဲ့ဟိုဘယ်လိုကောင်းလဲစိတ်ခံစားချက်တန်ချေတစ်ခုလည်းဆက်ရှိသွားတာဖြစ်ပါတယ်အဲ့အတွက်ဒီပကြီကားလေးကိုညီမတို့ဒီ live stream မှာပဲစပြီးကြီးညာရဲပေါ့နော်အဲ့တော့နောက်နေ့မှာစပြီးတော့လေလံလေးပြုလုပ်ဖို့ရှိပါတယ်သူကာလတန်ကြီးအပြင်ဆိုရင်တော့1000ခွဲလောက်ရှိတယ်လို့ collector ပြောပါတယ်အဲ့တော့ဒါကလေစုဆောင်သူတွေအနေနဲ့လည်းဟိုနားလေတဲ့လူတွေတကြွတဲ့လူတွေသိကြပါလိမ့်မယ်အဲ့တော့ဒါပေမဲ့ဒီပကြီကားကိုဝယ်ယူလိုက်ခြင်းအပြင်လည်းရရှိတဲ့ငွေကဒီလိုမျိုးအသက်ခင်မဲ့ဟိုကြည်ဟာတွေဖြစ်သွားမှာဖြစ်တဲ့အတွက်ပေါ့နော်ဒီလေလံလေးမှာလည်းပါဝင်ပေးကြဖို့လည်းဖိတ်ခေါ်ပါတယ်နောက်တစ်ခုကဒီ project armor 2မှာလည်းပေါ့နော် project armor 1လိုမျိုးပဲအောင်မြင်ခြင်းပါတယ်အဲ့တော့လည်းဆက်ပြီးစူးစမ်းပါမယ်အဲဒေါ်လန်ပြည်သူတွေနဲ့ထောက်ပို့ပြည်သူတွေအနေနဲ့လည်းပေါ့နော်မြေပြင်ရဲဘော်တွေရဲ့စကားသံကိုနားထောင်ပြီးတော့မြေပြင်မှာတကယ်လိုအပ်နေတဲ့လိုအပ်ချက်တွေပြီးတော့အသက်ပေါင်းများစွာပေါ့နော်အသက်ပေါင်းများစွာကိုကယ်တင်နိုင်မယ့်ကိစ္စဖြစ်တဲ့အတွက်ပေါ့နော်ပို့ပြီးအားစိတ်ရုံးပေးကြပါအောင်လို့မေတ္တာရပ်ခံပါတယ်ရှင့်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါခင်ဗျအဲ့တော့မပန်ပြောသားသလိုပဲဒီ project ကဟိုအပေါ့နော်အကုန်လုံးကတော့လိုအပ်ချက်တွေကတော့အများကြီးပဲပေါ့နော်ဒီဒါပေမဲ့ဒီကြီကာနဲ့ပတ်သက်တဲ့ဟာကျတော့ပို့ပြီးတော့ဘယ်လိုပြောလဲအဲအသက်ကယ်လိုက်နိုင်တယ်ဆိုတာကြီးကိုထင်ထင်ရှားရှားကြီးဟိုမြင်နေရတာပေါ့နော်ဆိုတော့ကျွန်တော်တို့အဲ့လိုရဲဘော်တွေနဲ့တွေ့လို့ရှိရင်တချို့ဆိုရင်အဲ့လိုပေါ့အဲဒီစခွေးတွေကကျတော့တကယ့်ကိုဘယ်လိုပြောမလဲအကောင်းသားတွေတုံးတယ်ပြောမလားသူတို့ကျတော့လေနော်အုတ်ထုတ်တွေကအစအဲ့တော့တချို့သူတို့အုတ်ထုတ်တွေဆိုရင်အဲ့လိုကိုယ်စီမှာဆိုမရှိဘူးပေါ့နော်အဲ့သူတို့တွေစီကစကန်းတွေပဲတင်ပြီးပေါ့မှာအဲ့အရာတွေကိုယူလာရတယ်ပေါ့နော်ယူလာပြီးတော့သူတို့ပြန်တုံးနေတယ်ဆိုတဲ့ဟာမျိုးတွေပေါ့နော်ဆိုတော့ဟိုသူတို့ကျတော့ဘယ်လိုပြောမလဲနော်ဒီတိုင်းပြည်ကိုကိုယ်သွေးဆုပ်ပြီးမှတိစောက်ထားတဲ့စစ်တပ်ဆိုတဲ့အခါကျတော့ဒါတွေက
ဟိုကိုရင်းနဲ့ကြချစီပေါ့နော်ဆိုတော့အဲ့ဒါလေးကျွန်တော်မြင်လို့ရှိရင်ဒါအများကြီးဟိုစိတ်လည်းမကောင်းဘူးပေါ့နော်တစ်ဖက်ကလည်းဒါပို့ပြီးတော့ကျွန်တော်ကူရမယ်ဆိုတဲ့အတွေးတွေလည်းရပါတယ်အဲ့တော့ခုမဘန်ပြောသွားတဲ့အဲဒါလိုပဲကျွန်တော်ဒီကမြင်သာထင်သာရှိတဲ့ project ဖြစ်တယ်ပေါ့နော် project ဖြစ်တဲ့အတွက်ဟိုခုနလိုလက်နက်ကိစ္စဆိုပါဝင်ဖို့တွန်းဆုတ်နေတဲ့သူတွေဆိုလို့ရှိရင်ဒီ project မှာပါဝင်ပေးကြဖို့ကိုကျွန်တော်ထပ်လောင်းပြီးတော့တိုက်တွန်းခြင်းနဲ့ပြီးတော့ဒီပကြီကားကိုအခုလေလံဆွဲဖို့ဆိုတဲ့အခါမှာလည်းဒီပကြီကျွန်တော်တို့ကတော့ပကြီကားဝါသနာပါတဲ့သူတွေမဟုတ်ဘူးသို့တော်လည်းဒါကို collect လုပ်ထားတဲ့လူတယောက်အနေနဲ့ကဒီလို campaign မှာထည့်ဝင်ဖို့ဆိုတာကျွန်တော်ထင်တယ်ဟိုတော်တော်ခက်ခဲမယ်ပေါ့နော်ဘာလို့ဆိုသူအမြတ်တနိုးနဲ့တန်ကာလတန်ဖို့အပြင်ဆိုလဲဒါမနေဘူးပေါ့နော်ဆိုတော့ဒီလိုဟာမျိုးကိုဒါထည့်ဝင်နေဆိုတဲ့အတွက်ဒါကျွန်တော်ရေးကျေးဇူးလိုက်တင်တယ်အကုန်လည်းပြူတယ်နောက်ပြီးတော့ဒါဟိုဒီပကြီကားကိုဝါသနာပါတဲ့သူတွေအနေနဲ့လည်းဒီလေလံမှာတက်ဆန်းသမားပါဝင်ပေးကြဖို့လည်းကျွန်တော်တိုက်တွန်းချင်ပါတယ်ခင်ဗျာကျေးဇူးပါဆရာဖေဟုတ်โอเคဟုတ်အဲ့တော့နောက်ထပ်တစ်ယောက်အနေနဲ့တော့ကွန်မွန်ပီးကိုဖိတ်ခေါ်ချင်ပါတယ်ပေါ့နော်ဆိုတော့အဲကွန်မွန်ပီးညီလေးမင်္ဂလာပါနော်ဆိုတော့ဒါအခုလက်ရှိကတော့ဒါအခုကျွန်တော်မြေပြင်ကအသံလေးကိုကျွန်တော်နားထောင်ချင်တာပေါ့နော်ဆိုတော့အဲ့တော့ဒီလေးလဲတောက်လျှောက် post တွေမှာလဲဒီကလေးဒေသရဲ့စည်ရေးအခြေအနေတွေနဲ့နောက်ဒေသရဲ့ရေးပါမှုတွေကိုဒါတောက်လျှောက်ရေးတင်နေတာလေကျွန်တော်ဖတ်ရတယ်ပေါ့နော်။နောက်ဒီနေ့စကားပိုင်းမှာလဲအဲ့ဒီအကြောင်းလေးကိုအသေးစိတ်လေးရှင်းပြပေးဖို့အတွက်ဖိတ်ခေါ်ချင်ပါတယ်ဟုတ်ကဲ့ပါဆရာအားလုံးပဲမင်္ဂလာပါကျွန်တော်နာမည်မုံပြီးပါလက်ရှိကျွန်တော်ပြည်သူ့ကော်မတီတမတော်ကလေးခေအမလေးတိုင်မှာတရေရာရှင်ဖြစ်ကျွန်တော်တာဝန်ထမ်းဆောင်နေပါတယ်ဒီနေ့ဒီလိုမျိုးအစီအစဉ်ပေါ့နော်အစီအစဉ်ပေးကြတဲ့သူတွေအစီအစဉ်ပေးကြတဲ့ခေါင်းဆောင်တွေကျွန်တော်တို့တက်ရောက်လာပေးတဲ့ကျွန်တော်လေးစားရတဲ့ပုဂ္ဂိုလ်တွေအားကိုးရတဲ့သူတွေရဲဘော်ရဲဘက်တွေအားလုံးကိုတကယ်ကိုကျေးဇူးတင်တယ်ခုဒီအဆီဇန်နောက်ွယ်မှာလည်းเนาะအားကျွေးမှတဲ့ကျွန်တော်လုံးဝကြိုးစားပေးနေတဲ့အကိုမတွေအားလုံးလည်းတကယ်ကိုကျေးဇူးတင်ကြောင်းကျွန်တော်ပြောချင်တယ်လက်ရှိအချိန်မှာကျွန်တော်ကလေးဒေတာအပြင်ဒေတာဒီတိမှာတိုက်ပွဲဝင်နေတဲ့ရဲဘော်ရဲဘက်ဒီအားလုံးကိုလည်းလေးစားကြောင်းပြောပရမအောင်ဆုံးကျွန်တော်ပြောချင်ပါတယ်ဆိုတော့လက်ရှိကျွန်တော်တို့ကလေးဒေတာပေါ့เนาะကလေးဒေတာမှာလည်းတောက်လျှောက်တိုက်ပွဲဖြစ်ပွားနေပါတယ်ဒီနေ့ဒီချိန်ဒီအချိန်ကာလချင်းပေါ့နော်အပြန်အလှန်ပြစ်ခတ်မှုတွေဒါမှမဟုတ်ရန်သူဘက်ကပြစ်ခတ်မှုတွေကတောက်လျှောက်ဖြစ်နေရှဲပါပဲကျွန်တော်ဆိုရင်ပုံပုံရိပ်ရိပ်ဒီကျွန်တော်တို့ဆိုရင်ဒါမနေ့ကပဲကျွန်တော်ရဲဘော်တယောက်ကြာထားတာပေါ့နော်ကြာချွန်းထားတယ်တိုက်ပွဲကတော့အနိုင်ရတယ်လို့ပြောမှာပေါ့နော်စကားစတက်ကစကြောင်းထိုးလာတာကိုပြန်ပြီးလန်သွားအောင်ကျွန်တော်တို့တိုက်နိုင်တယ်မယ်ရဲဘော်ကတော့ကြာသွားတယ်ရန်သူဘက်ကလည်းချိန်ခိုက်ကြဆုံးများပါဆိုတော့အဲ့လိုမျိုးပါပဲဂျန်နဲ့တမျိုးနဲ့ကျွန်တော်မျိုးနဲ့အဲထဲမှာစက်မျက်နှာ၄ခုလောက်မှဖြစ်တိုက်ပွဲတွေဖြစ်ပွားနေစေဖြစ်ပါတယ်ပြီးသူရဲဘော်အပြင်ပြီးသူတွေလည်းတိုက်ပွဲတိုင်ကြောင့်ပေါ့နော်တိုက်ပွဲကြားထဲမှာတည်ဆုံးရတာဖြစ်အဲနေဦးအိမ်လေးအသက်ဦးအိမ်လေးစီစိန်လေးဒါဒီအပိုက်ဆိုရင်သူကဂျုံကျွန်တော်ဒေသမှာဂျုံခင်းနေရှိတယ်ပေါ့နော်ဂျုံတွေရိတ်သိမ်းရမယ့်အချိန်မှာဒီဂျုံခင်းနေမီးရှို့ခံရတာမီးလောင်တာအိမ်တွေမီးလောင်တာဒါတွေတောက်လျှောက်ဖြစ်ပွားနေတယ်ဆိုတော့လက်ရှိအချိန်ကြီးကတော့အားပါဆိုတော့ကျွန်တော်တို့ကောင်းစဉ်တိုင်းပေါ့နော်ကျွန်တော်တို့လက်ရှိကျွန်တော်အနေနဲ့ပြောမယ်ဆိုတော့ဒီတနိုင်ငံလုံးအားလုံးလဲတည်ပါတယ်ဒီပြည်သူရောဒီအကူအမတွေရောအားလုံးတည်တယ်ကျွန်တော်လက်ရှိတနိုင်ငံလုံးအခြေအနေကစိတ်ရေးရဆိုတော့ပတ်တမ်းမှအားရဖို့ကောင်းတဲ့အခြေဒီကကျွန်တော်ကောင်းစဉ်တိုင်းပဲပြောရမယ်ဆိုရင်ကျွန်တော်တို့ PDF တွေအနေနဲ့ပြောမယ်ဆိုရင်တော့ဒီ low tech တွေကိုစီနေပါပေါ့နော်ကျွန်တော်ရရှိအားလုံးတော့မဟုတ်ဘူးဒါပေမဲ့လိုအပ်တဲ့နေသားတစ်ခုကျွန်တော်တို့ low tech ကိုစီရထားပြီးမှကျွန်တော်အဆန်ခရီးကိုကျွန်တော်ယုံနေကြတာပေါ့နော်အကျိုးမှတင်တဲ့ကျွန်တော်အရှိန်အဟုန်နဲ့ယုံနေကြတဲ့နေသားဖြစ်တယ်ဥပမာကျွန်တော်တို့ကျွန်တော်ရှိတဲ့အမတ်တက်ဆက်ဒေတာဒါစကိုင်းမကွေးမန္တလေးတိုင်းဘက်မှာဆိုရင်လက်ရှိအထူးသဖြင့်ကချင်ပြည်နယ်မှာကျွန်တော်တို့စည်ရေးဥဆောင်မှုပေးနေတဲ့ကချင်KIA ရှိတဲ့ကချင်ပြည်နယ်မှာဒါတိုက်ပွဲအရှိန်အဟုန်နဲ့ဖြစ်နေတာတွေ့ရတယ်ပြီးရင်ကျွန်တော်တို့ဒါကျွန်တော်တို့ကာကွယ်ရေးဝန်ကြီးဌာနနေပြီးတော့တရားဝင်ထုတ်ပြန်ချက်တွေအတိုင်းပဲဒါ PDF အားကျွန်တော်တို့ PDF ရဲဘော်တွေကလည်းအမှပါဝင်ပြီးတော့တိုက်ခိုက်နေတယ်ဒါကျွန်တော်ရဲဘော်ရဲဘက်တွေတငယ်ချင်းရာစာအုပ်တိုက်ခိုက်နေပြီးရင်ကျွန်တော်တို့ဒါအလုံးမြင်တွေ့ရတဲ့အတိုင်းပဲကျွန်တော်တို့ရဲ့ကာကွယ်ရေးဝန်ကြီးကိုနိုင်ကဒီ KIA စုစည်းထုတ်နေအတူတူเนาะဒါရှေ့တန်းတွေကိုတွားတာတွေဒါကျွန်တော်မတမ်းမရတယ်မြင်ရတယ်ဆိုတော့ဒါအနေထားကျွန်တော်တို့လက်ရှိအရှိန်အဟုန်နဲ့တွားနေတဲ့အနေထားเนาะဆိုတော့ဒီအဆန်ခရီးမှာကျွန်တော်တို့ပြည်မအแทကို
ပြည်내တွေပြည်မတွေပြည်မပြည်내ပြည်မအားလုံးလွတ်မြောက်နိုင်ဖို့အတွက်ဒါလက်ရှိချိန်မှာကျွန်တော်ရှင်ဟုန်နဲ့ပြည်내တွေမှာတိုက်ခိုက်နေတဲ့ကချင်ပြည်내၊ကရင်ပြည်내၊ရခိုင်ပြည်내ရှမ်းမြောက်ဒေသတွေအကြီးအကဲမှာကျွန်တော်တိုက်ခိုက်နေကြတယ်။တဖြည်းဖြည်းနဲ့ကျွန်တော်ရဲ့ဒါနေပြည်တော်ဖြစ်ဖြစ်ပေါ့နော်ဒီပြည်မကိုကျွန်တော်ဦးတည်ပြီးမှကျွန်တော်တိုက်ခိုက်နေကြတယ်ဆိုတာအားလုံးပဲတွေ့မြင်ရမှာဖြစ်တယ်။အထူးသဖြင့်ဒီကျွန်တော်ရဲ့လူကြီးတွေကျွန်တော်ရဲ့ဝင်ကြီးကိုယ်တိုင်မဟာမိတ်တပ်ရဲ့ခေါင်းဆောင်နေတဲ့အတူတကွရှိနေတယ်ဆိုတာကျွန်တော်တို့အများကြီးခွန်အားရစရာဖြစ်ယုံကြည်မှုပေါ့နော်ယုံကြည်မှုရစရာဖြစ်တယ်ပြီးတော့ပုံပုံလေးပြောစရင်ဒီအတော်အထီးနောက်ပိုင်းဒီကာလတွေဆိုတော့တော်တော်လေးအလုရှုပ်ကြတာနော်အလုရှုပ်ကြတယ်ကျွန်တော်လည်းအရင်တော့လည်းမရှုပ်ဘူးတော့မဟုတ်ဒါပေမဲ့အရင်တော့ရှုပ်တယ်ဆိုတာကိုယ်ပိုင်အုံနောက်နဲ့ကိုယ်ပိုင်ဘာလို့ရင်ကောင်းမလဲငါတို့တိုင်ရင်အတွက်ငါတို့တက်အတွက်ဘာလို့ရင်ကောင်းမလဲဆိုတဲ့အတွေ့အမြင်တွေနဲ့ကျွန်တော်အလုရှုပ်ကြရတာဖြစ်တယ်ဒါပေမဲ့ဒီနောက်ပိုင်းကတော့ဒီကာလတွေကတော့အထက်ဆင်းဆင်းကနေပြီးတော့စနစ်ကျတဲ့စီမံချက်တွေเนาะကျွန်တော်လူကြီးအဆင်းဆင်းကနေပြီးတော့စည်ရေးစီမံချက်တွေစည်ရေးရည်မှန်းချက်တွေနဲ့စနစ်တကျနဲ့ကျွန်တော်ဆင်းဆင်းကျွန်တော်စီမံကော့ကဲပြီးမှဒါလှုပ်ဆောင်နေတဲ့ပေါ်ဆောင်နေတဲ့လုပ်ငန်းစဉ်တွေအောက်မှာကျွန်တော်အလုပ်ရှုပ်ရဖြစ်တယ်ဒါကြောင့်အလုပ်ရှုပ်ရတာချင်းအတူတူအရင်ကအလုပ်ရှုပ်တာတော့ဘယ်ချိန်တနက်ရမလဲဘယ်ချိန်တက်ရမလဲဆိုပြီးညော်ရင်းညော်ရင်းနဲ့ရောင်းဝယ်နဲ့ရှုပ်ရเนาะဒါပေမဲ့အခုချိန်မှာတော့ကျွန်တော်တို့ခိုင်မာတဲ့လုပ်ငန်းစဉ်တွေယုံကြည်ရတဲ့ဒါရည်မှန်းချက်တွေနဲ့ကျွန်တော်တို့တကယ်တွားနေပြီဖြစ်တယ်ပေါ့နော်တွားနေရတာဖြစ်တယ်ဒေတာတစ်ခုပဲမဟုတ်ဘူးမြို့နယ်တစ်ခုခရိုင်တစ်ခုပဲမဟုတ်ဒီအနည်းဆုံးကျွန်တော်စက်ဒေတာတွေအပြင်စက်ဒေတာနေတစ်ဆင့်ဒါတနိုင်ငံလုံးထိတ်ဆက်ပြီးမှမဟာမိတ်တိုင်းဒေသတွေတက်ကောင်းဆောင်တွေကျွန်တော်တို့ရဲ့ PDF ကောင်းဆောင်တွေနဲ့ညီနိုင်ထိတ်ဆက်ပြီးမှဒါလှုပ်ဆောင်နေတဲ့အနေအထားရှိတယ်ဆိုတာကိုကျွန်တော်မြင်ရတယ်ဒါကြောင့်အလုရှုပ်ရတာလည်းပျော်တာပေါ့နော်ကျွန်တော်ဒီကာလမှာဆိုရင်ကျွန်တော်ရဲဘော်တွေဆိုတဲ့အမတန်မှစိတ်သက်တက်တက်ကြွကြွအရန်ဖြစ်နေကြတဲ့အချိန်ဖြစ်တယ်ဆိုတော့ဒီကျင်းတည်တာပေါ့နော်ကျွန်တော်ပန်းတိုင်ကိုကျွန်တော်ရောက်မယ်ဆိုတာကျင်းတည်တဲ့အနေအထားတူဖြစ်တယ်ဆိုတော့အဲ့လိုအနေအထားမှာကျွန်တော်ကျွန်တော်ကလေးမျိုးပေါ့နော်ကျွန်တော်ကလေးဒေတာကဒါအလုရှုပ်ရတဲ့ဆက်တက်ရတဲ့ဒေတာထဲမှာပါနေတယ်အထူးသဖြင့်သူကတိုင်းနိုင်ငံလုံးနဲ့ကျွန်တော်စစ်ပွဲဆင်နွှဲနေရတဲ့အနေအထားမှာဒါရန်သူဘက်ကောကိုဘက်ကကောရန်သူတပ်ကောကျွန်တော်တို့တပ်တွေကနေပေါ့ဒီတိုင်းနိုင်ငံလုံးလွတ်မြောက်ဖို့ရည်ရည်ပဲပြောကျွန်တော်တို့တိုက်ခိုက်နေတဲ့အချိန်မှာဒီစစ်ရေးရဖြစ်စေနိုင်ငံရေးရဖြစ်စေကျွန်တော်အောင်ပွဲရနိုင်ဖို့တော့ချက်ဖြစ်တဲ့ခလုတ်ဖြစ်တဲ့အရေးပါတဲ့နေရာတွေရွေးချယ်ပြီးမှကျွန်တော်တို့အင်အားတွေဖြည့်ပြီးတော့ဒါတိုက်ခိုက်တိုက်ပွဲဝင်နေကြတာဖြစ်တယ်အဲ့ဒီရွေးချယ်ပြီးကျွန်တော်တို့တိုက်ခိုက်နေရတဲ့နေရာအချိန်ဒီမှာကျွန်တော်ကလေးဒေတာလည်းရွေးချယ်ပြီးတော့ဟိုအရေးပါတဲ့အထက်မှာရွေးချယ်ခံရပြီးတော့เนาะလိုအပ်တဲ့ကိုယ့်ဘက်ကရန်သူဘက်ကလည်းအင်အားတွေဖြည့်ကိုယ့်ဘက်ကလည်းအင်အားတွေဖြည့်ပြီးတော့ကျွန်တော်အချိန်ပုံနဲ့ကျွန်တော်တိုက်နေရတဲ့အထက်မှာကျွန်တော်ကလေးဒေတာလည်းပါဝင်တာဖြစ်တယ်ဘာဖြစ်လို့ဒီလိုအရေးကြီးလဲလို့ပြောမယ်ဆိုရင်ကျွန်တော်ကလေးမြို့ကလေးဒေတာကလေးခံကလေးဒေတာဟာကျွန်တော်ခုနရှေ့ကကျွန်တော်ကောင်းဆောင်တွေအကူအမတွေပြောသွားသလိုမျိုးပဲဒီနိုင်ငံတကာကကျွန်တော်တို့ခုပြောင်းလဲပြီးတော့ဆက်ဆံလာတဲ့စကားပြောဆိုအားစာခုနဆိုရင်ကျွန်တော်တို့တွေ့လိုက်ရတာထိုင်းဝင်ကြီးချုပ်ကနေပြီးတော့ဒါစကားစာကြဆုံးနေပြီဆိုပြီး match ဖြစ်တာ official match ဖြစ်တယ်ကျွန်တော်တွေ့ရတဲ့သတင်းတွေဆိုတော့ဒီလိုမျိုးအနေထားဖြစ်လာဖို့ဆိုတာသူတို့ကကျွန်တော်တို့ချစ်လွန်းလို့ကျွန်တော်တို့ကိုလေးစားလွန်းလို့ဖြစ်လာတဲ့အနေထားတော့မဟုတ်ဘူးဒါလက်ရှိပကတိအခြေအနေမှာကိုသူတို့သုံးသပ်နိုင်ဒီအခြေအနေရောက်ဖို့လဲကျွန်တော်ရုံးကန်နိုင်ခဲ့လို့ဒီလိုအခြေအနေရောက်အောင်ကျွန်တော်တို့လှုပ်ဆောင်နိုင်ခဲ့လို့ဒါသူတို့ကဒီအတန်လေးလွင့်လာနိုင်ဖြစ်တယ်official ရကော unofficial ကောသူတို့ကိုကြီးနေရာတွေရှိတယ်ကိုကြီးနေရာဆိုတာဘယ်လိုလဲပြောင်းလဲပြီးဆက်ဆံလာတဲ့အခြေအနေရှိဆိုတော့ဒီလိုဖြစ်နိုင်ဖို့ကိုကျွန်တော်တို့ကနေအနည်းဆုံးတနိုင်ငံလုံးမဟုတ်သေးရင်တောင်မှသူတို့နဲ့ဆက်ဆက်တဲ့နေဒီထိဆက်တဲ့နေမျိုးတွေပါကျွန်တော်တို့ကြီးမားတဲ့အောင်မြင်မှုတွေကျွန်တော်ထိန်နေမျိုးထိန်ထုတ်နိုင်မျိုးတွေကျွန်တော်လုံးပြထားနိုင်အထူးသဖြင့်အဲ့ဒီနေရာမှာကျွန်တော်နဲ့ထိဆက်နေတဲ့နိုင်ငံတွေထဲမှာကျွန်တော်တို့ဒီအိန္ဒိယပေါ့နော်ကျွန်တော်အိန္ဒိယနိုင်ငံဆိုရင်လည်းအားလုံးသိတဲ့အတိုင်းဒါစကားဆကိုပတ်တလန်းနေပြီးကိုကြီးနေတဲ့နိုင်ငံဖြစ်တယ်ပစ္စည်းရောင်းပေးရတာနဲ့တော့ဒါကျွန်တော်ဟိုစက်တာတွေစက်တက်ကိုဒါကိုလုံခွင့်ပေးရတာနဲ့အမျိုးမျိုးပေါ့နော်ကျွန်တော်အမြင်တွေ့ရတယ်ဒါပေမဲ့လက်ရှိအခြေအနေမှာကျွန်တော်ကလေးဒေသမှာကျွန်တော်ကလေးနဲ့တမူးမြို့ကြားမှာရှိတဲ့ဒီခံဘက်မြို့ကိုကျွန်တော်တင်ပိုက်လိုက်တဲ့ပြီးတဲ့အချိန်မှာသူလဲဒါသူ့ရဲ့အမြင်ကတမျိုးပြောင်းလာเนาะ
ပြောင်းလာတဲ့အနေအထားရှိတယ်ဆိုတော့ပြောချင်တာကဒီအထူးသဖြင့်ဒီအိန္ဒိယနဲ့ဆက်ကိုဒါကျွန်တော်တို့ထိန်းချုပ်နိုင်ကိုအိန္ဒိယနဲ့ဆက်မှာရှိတဲ့တက်တယ်ချင်းပြင်းနဲ့ပြီးတော့ဒီတမူးပေါ့နော်တမူးနဲ့ဆက်အိန္ဒိယနဲ့ဆက်တွေဒီမှာရှိတဲ့တက်တွေကိုရန်သူတက်တွေကိုအဓိကတော့ဒီကျွန်တော်တို့ကလေးမြို့ကလေးဒေသမှာရှိစိုက်တဲ့ဒေသကစားပြီးစကားခဌာနချုပ်ပြီးရတယ်ကွက်ကဲနေဆိုတော့အဲ့ဒီနယ်ဆက်တွေမှာလွတ်ထားတဲ့တက်တွေလှုပ်ရှားတက်တွေပေါ့နော်သူတို့လှုပ်ရှားတက်တွေတက်မတွေဒါတည်ရင်းတွေဆိုတော့အကုန်လုံးကိုကျွန်တော်တို့ဒီကလေးဒေသမှာရှိတဲ့ဌာနချုပ်ပြီးရတယ်ကွက်ကဲနေတာဖြစ်တယ်ပြီးတော့ဒီကျွန်တော်တို့ကိုဒါအားလုံးခုဆိုရင်ဒါ official ဖြစ်နေပြီဒီကချင်ပြည်နယ် KNY ကနေကျွန်တော်တို့ကိုလုံးဝဒါပို့ဆောင်မှုပေးနေတယ်ကိုညီနေတယ်ဆိုတော့အားလုံးအတည်ဖြစ်တယ်ဒီကချင်ပြည်နယ်နဲ့ဆက်ဆက်နေတဲ့စကိုင်းအထက်ပိုင်းเนาะဆိုတော့ဒီကချင်ပြည်နယ်နဲ့ဆက်ဆက်ဒေသဖြစ်တဲ့စကိုင်းအထက်ပိုင်းမှာရှိတဲ့ရန်တုသက်တော်တော်များများကိုလည်းကျွန်တော်တို့မြို့ကနေကျွန်တော်ကလေးမြို့ကနေကိုကဲနေတာဖြစ်တယ်ပေါ့เนาะဆိုတော့ဟုတ်ကျွန်တော်အဆင်ပြေလားမသိဘူးရှာ line ကပြေဟုတ်ဟုတ်ကဲ့ဟုတ်ဆက်ပြောလို့အဆင်ပြေเนาะဟုတ်ဟုတ်ဆိုတော့မြန်မာဟုတ်မြန်မာနိုင်ငံမှာကျွန်တော်နိုင်ငံနော်ကျွန်တော်တို့နိုင်ငံမှာဒီစကားဆက်တက်နေတယ်သူကကျွန်တော်ဆိုခဏခဏပြောရယ်ဒီသူတို့ရဲ့တိုင်းစစ်ဌာနချုပ်ကနေလက်လန်းမမီဘဲနဲ့လက်လန်းဒါမှမဟုတ်လက်လန်းမီတော့ညာလဲစစ်ရေးရနိုင်ငံရေးရအထူးအရေးပါတဲ့နေရာဒေသတွေကိုသူကအဲ့ဒေသမှာသူ့ဟာနဲ့သူဒါကွက်ကဲနိုင်အောင်လို့ဆိုပြီးတော့ဒေသကွက်ကဲမှုဌာနချုပ်6ခုသူထားရှိထားတယ်ဆိုတော့၎င်းဒေသကွက်ကဲမှုဌာနချုပ်6ခုမှာ4ခုကတောင်တန်းဒေသပြည်နယ်တွေမှာဒါမှမဟုတ်ပြည်နယ်တွေမှာရှိတာပေါ့နော်ဆိုတော့ပြည်နယ်တွေဆိုတာငါကိုယ်ကလေးကသူတို့မှာဒါတိုင်းရင်းသားတက်တည်ရှိပြီးသားဖြစ်တယ်ဆိုတော့လက်ရှိချိန်မှာလည်းသူတို့ကိုယ့်ပြည်နယ်ကိုလုံးဝသိမ်းပိုက်နိုင်ဖို့ကိုသူတို့အချိန်ဟုန်နဲ့သူတို့လုပ်နေပြီးသားအခင်းကျင်းရှိနေပြီးသားအင်အားရှိနေဖြစ်တယ်နော်ဆိုတော့လေးခုကဒါကချင်းရခိုင်ကချင်းမှာဆိုရင်တနိုင်းဒါကစရခိုင်မှာဆိုရင်ဆက်တွေ့ပေါ့နော်ပြီးရင်ဒါရှမ်းပြောင်းမှာဆိုရင်လောက်ကန်ရကြတော့စသဖြင့်ဒါကစဌာနချုပ်ပြည်နယ်တွေမှာ၄ခုရှိဆိုတော့ကျန်တဲ့နှစ်ခုကပြည်မမှာနှစ်ခုပဲရှိဖြစ်တယ်ဆိုတော့အဲ့ဒီနှစ်ခုကလည်းဒီကျွန်တော်တို့ဒီစကိုင်းတိုင်းမှာဆိုကျွန်တော်ကလေးပေါ့နော်ပြီးရင်ပဲခူးတိုင်းမှာဗီဒါကစရှိတယ်ဒါကစနှစ်ခုရှိတာပေါ့နော်ဆိုတော့ရှာရှာပါပါတနိုင်ငံလုံးမှာပါဌာနဒါကစဌာနချုပ်6ခုရှိတဲ့ထဲမှာနှစ်ခုကအပြည့်၄ခုကပြည်နယ်မှာရှိတာပြည်နယ်ခုကပြည်မမှာရှိတာဖြစ်တယ်ဒါပြည်နယ်ပြည်မခွဲခြားပြီးပြောတာတော့မဟုတ်ဘူးဒါပေမဲ့ကျွန်တော်တို့ဒေါ်လာကြီးကကျွန်တော်ကခုမှဒါစဒေါ်လာနဲ့ကျွန်တော်ပြည်မအနေနဲ့ဆိုရင်ဒီနှစ်ခုရှိတယ်အဲ့ထဲမှာမှတစ်ခုကကျွန်တော်ကလေးမြို့မှာရှိနေဖြစ်တယ်ဒါကြောင့်ကျွန်တော်ကလေးမျိုးရဲ့စေရအရေးပါမှုဒါဒီကနေပြီးတော့ကျွန်တော်ကြည့်ဆိုတော့ကျွန်တော်ဆိုရင်ဒါကျွန်တော်ဆိုချင်းလိုမျိုးဆိုတော့ချင်းတောင်ပေါ်မှာချင်းပြည်နယ်မှာတကယ်ချင်းရှိဆိုတော့တို့ဆိုရင်ခဏခဏပြောမင်းတို့ကလေးမျိုးကတရင်တွေထုတ်ပြန်တာတွေတိုက်ပွဲတိုက်တာတွေများလာပြီးမျိုးမသိမ့်နိုင်သေးဘူးလားပေါ့ဆာဆာနာနာကျွန်တော်လည်းပြန်နောက်လိုက်တာမင်းတို့မျိုးလိုမျိုးရန်သူတရင်ထဲရှိတဲ့မျိုးမဟုတ်ဘူးလို့မင်းတို့မျိုးလိုမျိုးဆိုတော့ငါတို့တရင်ထဲနဲ့ကိုတင်းဒါကျွန်တော်စာနာဝင်ပြောတာပြောချင်တာကကျွန်တော်တို့မျိုးမှာခုနဒါကစဌာနချုပ်အောက်မှာတရင်အနည်းဆုံး6ရင်းရှိပြီးတော့အရေးထဲမှာစကခ30ဆိုတာရှိသေးတယ်စမီစစ်စင်ကြီးကိုကဲမှုဌာနချုပ်နော်ဒါစကခ30ရှိတယ်သူ့အောက်မှာတရင်10ရင်းရှိဒါမဲ့အထိုင်နောက်ကနောက်ချန်တရင်နောက်ချန်အင်အားတွေများပါတယ်ဂျန်တာကတော့ခုနကျွန်တော်ပြောတဲ့စကိုင်းတိုင်းအထက်တို့ဒါအိန္ဒိယနယ်ဆက်တို့ချင်းပြည်နယ်တို့မှာသူပို့ထားရတာဖြစ်တယ်ဆိုတော့ဒါမဲ့သူပို့ထားရတဲ့အင်အားတွေအဓိကကော်ကဲတဲ့မြို့နော်ဆိုတော့မြန်မာတိုင်းနိုင်ငံလုံးမှာရှိတဲ့ဌာနချုပ်6ခုပဲရှိရတဲ့တစ်ခုဒါကစဌာနချုပ်တစ်ခုရှိတဲ့ပြင်ဒါတရင်10ရင်းပါဝင်တဲ့တရင်10ရင်းနဲ့နီးဖြူဟာဖွဲ့3ဖွဲ့နီးဖြူဟာ3ခုပါဝင်တဲ့ဒါစကခ30ဆိုတဲ့ဌာနချုပ်ကြီးတစ်ခုလည်းရှိနေတာပေါ့နော်နှစ်ခုနှစ်ခုရှိနေတာပေါ့ဆိုတော့ဒါခုနကျွန်တော်ပြောသလိုဂျန်တဲ့မြို့တွေမြို့တိုင်းမြို့တိုင်းဒေသတိုင်းဒေသတော်လန်လို့နေကြတယ်တိုက်နေကြတယ်အရေးပါတယ်တော်တော်များလဲဒါဒီအရေးတိုက်နေကြတဲ့အထဲမှာမတနိုင်ငံလုံးလွတ်မြောက်ဖို့အရေးအတွက်ဘယ်ဟာအချက်ကြရကြတယ်ဆိုတာကျွန်တော်ရွေးချယ်ပြီးတိုက်ခိုက်နေရမှာကျွန်တော်ကလေးမြို့မှမဟုတ်ဘူးဂျန်တဲ့မြို့တွေလည်းအချက်ကြတဲ့မြို့တွေရှိအဲ့ထဲမှာကျွန်တော်ကလေးမျိုးလည်းပါဝင်နေတာဖြစ်တယ်ကလေးဒေတာလည်းပါဝင်နေတာဖြစ်တယ်ဆိုတော့ဒါတော်လန်ပြည်သူတွေအားလုံးကျွန်တော်ရှင်းရှင်းလင်းလင်းနားလည်သဘောပေါက်ရှိချင်တယ်နော်ဒါမှလည်းကျွန်တော်တို့ကတိုက်တဲ့သူတွေကလည်းဘူဟာကြကြတိုက်တယ်ထောက်ပို့နိုင်ထောက်ပို့ရမယ့်သူတွေကလည်းဘူဟာကြကြထောက်ပို့လို့ရမယ်ဒီလိုစနစ်ကျလာနေလေ
ကျွန်တော်တို့တော်လိုင်းရေးကပို့ပြီးတော့အာမြန်မြန်ပြီးမြောက်နိုင်ဖြစ်တယ်ဒါလေးကိုကျွန်တော်တစ်ချက်ကျွန်တော်ကလေးဒေတာရဲ့ဒါအခြေအနေကိုကျွန်တော်ရှင်းပြခြင်းဖြစ်တယ်အာဆိုတော့လက်ရှိအခြေအနေမှာကျွန်တော်တို့အာဂျီကာပေါ့နော်ဂျီကာ project အတွက်ကျွန်တော်တို့လုပ်တာအာလုပ်တဲ့ campaign ကိုရည်ရွယ်ပြီး project armor 2ကိုရည်ရွယ်ပြီးကျွန်တော်တို့လုပ်တာဖြစ်တယ်ဆိုတော့အာရှေ့ဆက်မှာထပ်လိုရင်လဲရှာမင်းလည်းပြောမယ်ဒီတော့လက်ရှိအကလေးဒေတာရဲ့စိတ်ချင်းနဲ့ပတ်သက်ရောအာဒါဟုတ်ပြီပေါ့နော်ဒီအနေထားကိုကျွန်တော်ရှင်းပြခြင်းတယ်ဆိုတော့အာဒေတာအတိုင်းကအရေးပါတယ်နေရာအတိုင်းမှာတိုက်နေကြတာပါပဲဒါပေမဲ့အဲ့ဒီအဲမှာမှဒါပိုလို့တိုက်ရတာပိုလို့ရေမှချက်ကြီးတာရှိတယ်အဲ့ဒီအဲမှာကျွန်တော်ကလေးမျိုးကရန်သူဘက်ကောကျွန်တော်ဘက်မှာမဟုတ်ဘူးရန်သူဘက်ကလည်းအလုံးရင်းနဲ့ကူတာအဲတိုက်နေတာဖြစ်တယ်အာအရေးအဲမှာလေရင်ကွန်းမြို့လယ်မှာဒါရှိနေကြတာနော်ဌာနချုပ်နှစ်ခုရှိရပြီလေရင်ကွန်းကလည်းဒါထူးထူးခြားခြားမြို့လယ်ကောင်မှာရှိနေတာဆိုတော့ဒါဟိုကော့ကဲရသူတို့ဘက်ကလည်းကော့ကဲရဆင်ပြီးတယ်ဆိုတော့အဲ့လိုအနေအထားမျိုးရှိနေတဲ့မြို့ဖြစ်တဲ့ခါကျတော့ဒေါ်လန်ပြည်သူအားလုံးကကျွန်တော်လည်းဒါကျွန်တော်တို့တိုက်တဲ့သူတွေစီမံတဲ့လူကြီးတွေကလည်းယူပါအရကြကြနနလုပ်တယ်လို့မျိုးဒေါ်လန်ပြည်သူတွေဘက်ကလည်းကျွန်တော်ဒါပို့ပြီးတော့ဒေါ်လန်ရေးမြင်မြန်ပြီးနိုင်ပို့ယူဟာကြကြနဲ့နော်ထောက်ပံ့ပေးနိုင်ပို့နော်ကျွန်တော်တို့ပြောလိုပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဟုတ်ကဲ့ခင်ဗျာအခုလိုမျိုးဒီကလေးဒေတာရဲ့စည်ရေးအခြေအနေနဲ့ဒေတာရဲ့အရေးပါပုံကိုပြည့်ပြည့်စုံစုံလေးရှင်းပြပြီးသွားတယ်ကျေးဇူးအထူးပဲတင်ပါတယ်ပေါ့နော်တကယ်ကိုမျက်စိလေးလေးကွက်ကွက်ကွင်ကွင်မြင်ရတယ်ပေါ့နော်ကိုမုံပြီးပြောသွားတယ်လို့ပဲဟိုတော်လိုင်းမှာတော့အလုံးကအလုံးလုံးနေချတာပဲပေါ့နော်သို့တော်လည်းဒီဒေတာအခြေအနေပုံမှာမူတည်ပြီးမှသူဒါစစ်တပ်ဘက်ကလည်းသူတို့အတွက်အရေးကြီးတယ်မြို့မို့လို့ဒီလောက်ထိသူတို့လှုပ်ဆောင်ထားတာပေါ့နော်ဆိုတဲ့အတွက်အာဒါကြောင့်မို့လို့လည်းအခက်အခဲတွေလည်းတစ်ဖက်မှာရှိတယ်ရှိတဲ့အတွက်ကျွန်တော်တို့ပံ့ပိုးမှုတွေလည်းပို့ပြီးတော့မှလိုအပ်တယ်လို့ကျွန်တော်အနေနဲ့နားလည်လိုက်ပါတယ်ပေါ့နော်နောက်တစ်ဦးအနေနဲ့တော့ကိုဂျပန်ကြီးကိုဖိတ်ခေါ်ချင်ပါတယ်အကိုဂျပန်ကြီးကိုမေးချင်တာကတော့ဒီလောလောဆယ်ကလေးမျိုးအခြေအနေပေါ့နော်ဘာလို့ဆိုတော့ဒီတိုက်ပွဲတွေလည်းဒါဖြစ်နေကြတယ်ဆိုတဲ့အခါကျတော့ကလေးမျိုးရဲ့အခြေအနေအရောဘယ်လိုရှိလဲနောက်ပြီးတော့တိုက်ပွဲတွေမှာဒဏ်ရာရခဲ့ကြတာတွေလည်းရှိမယ်လို့ထင်တယ်ပေါ့နော်အဲ့တော့ဒီရဲဘော်တွေရဲ့အခြေအနေအရောဘယ်လိုရှိလဲပေါ့ကလေးတွေကိုရှင်းပြပေးစီချင်ပါတယ်โอเคပါဆရာမင်္ဂလာပါဆရာဒေါ်လိုင်းပြည်သူများအားလုံးမင်္ဂလာညချမ်းပါခင်ဗျာကျွန်တော်တို့ဒေါ်လိုင်းအစမှာတော့ဒီမင်္ဂလာတိတ်မရှိဘူးပေါ့နော်နောက်ပိုင်းမှာတော့တဖြည်းဖြည်းနဲ့တော့ကျွန်တော်တို့မင်္ဂလာတွေယူမင်္ဂလာယူစရာတွေရှိလာခဲ့တယ်ပေါ့နော်အထူးဆိုလိုင်းပေါ်မှာတင်ကြတယ်အာမျက်စိမပွင့်သေးဘူးတိတ်လိုက်ပြန်ပြီပေါ့နော်စကန်တစ်ခုကိုတိတ်လိုက်ပြန်ပြီအိတ်တော့မအိတ်ရသေးဘူးစကန်တိတ်လိုက်ပြန်ပြီစဖြစ်ပေါ့နော်ကျွန်တော်တို့ဒါတရင်ကောင်းတယ်စက်တိုက်ဆိုကြားခဲ့ရပြီပေါ့နော်ဆိုတော့ဒါကြောင့်မို့လို့ကျွန်တော်မင်္ဂလာညချမ်းလို့တောင်းအောင်ဖြစ်ပါတယ်ကျောင်းနာမည်ကတော့ကိုဂျပန်ကြီးပါကလေးချင်းကိုကဲရုံမှာဘန်နိုင်တောင်ကန်နေနဲ့အောင်ထားဆောင်ပေးပါတယ်ဒီ project လေးမှာမားလက်တဲ့ကြားနေပြီးမှပေါင်ကူညီအဖြစ်ပေးကြတဲ့ကျွန်တော်လေးစားတဲ့ဆရာမေကိုနိုင်ဆရာမတောင်းဝေကျော်ဆရာဖြုတ်ဒီကမပန်ဆယ်လိုတို့မပန်ဆယ်လိုတို့ကိုလည်းအထူးကျေးဇူးတင်ပါတယ်အဲနောက်ပြီးတော့ဒီကလေးဘုတ်တန်းခံတာပါပေါ့နော်ဂျပန်စစ်ကောင်စီကိုခုခံရင်းနဲ့အဲခြေတော်တစ်ဖက်ဆုံးရှုံးလိုက်ရတာတော့မှအမလျှော်သေးပဲနဲ့ကလေးဒေတာအတွက်အကြုံမှတ်တဲ့ယနေ့ချိန်ထိနိုင်ငံတော်ထမ်းဆောင်ပြင်းတဲ့ပေါင်းဝင်ကွန်ကြီးအဖြစ်နေတဲ့ကျွန်တော်ရဲ့ဂျင်လေးပေါ့နော်ဂျင်လေးတချင်းကိုအားရပါရအမှန်ကန်ဖဲ့ပြီးဆိုသွားတဲ့ကွန်မင်းလင်ကိုလည်းကျေးဇူးတင်တယ်ပြီးတော့ဒီစကားဝိုင်းလေးဖြစ်မြောက်နောက်ကွယ်ရနေအကြုံမှတ်တဲ့စီစဉ်ပေးကြတဲ့ဆရာစီစဉ်လင်းနဲ့ဒီအတူညီကောင်မအားလုံးကိုလေးစားစွာနဲ့အထူးကျေးဇူးတင်ပါတယ်ကလေးဒေတာရဲ့လက်ရှိအစည်းအချိန်နဲ့ပတ်သက်ပြီးတော့ညီကလေးဒေတာမှာပေါ့နော်တောင်ကလေးမျိုးတောင်ပိုင်းရောမြောက်ပိုင်းမှာရောဒီစစ်ကောင်စီရဲ့ထိုင်ချားထားတဲ့စစ်ကန်တွေပြွာအချို့တွေနဲ့ဒီကလေးမျိုးအမှာအထိုင်ချရတဲ့စက်တက်ဒီစက္ကစရဲ့ပေါ့နော်စက္ကစတက်နေအနည်းဆုံးနေရာတွေအထိကိုအဲဒီတော်လိုင်းဘက်ကနေပြီးမှထိုးစစ်ဆင်တက်ခိုင်းနေရှိတယ်အခုရပိုင်းမှာတော့ဒီစစ်ကောင်စီအနေနဲ့ပေါ့နော်သူတို့လွတ်လွတ်ဆုံရှုံလိုက်ရတဲ့နေမြေတွေစစ်ကန်တွေပြွာတွေကိုပြန်လည်ရရှိဖို့ဒီအရာပြန်လည်ဖြစ်တဲ့နေရာမျိုးတွေလည်းရှိတယ်ပေါ့နော်ပြီးတော့ဒီအဲ့ပြင်မှာပဲဒီတံပြန်ထိုးစစ်အချို့တွေသူတို့ပြုတ်လုခဲ့တယ်ပေါ့လက်နက်ကြီးဒီနောက်ပိုင်းမှာပေါ့နော်ဒီလက်နက်ကြီးပစ်ကူတာမျိုးတွေdrone နဲ့ပုံသေးကြက်ချတာမျိုးတွေပေါ့နော်အဲဒီနေ့စဉ်ရက်ဆက်စကားစားပတ်ကတော့တရှောပြုတ်လို့လာခဲ့တယ်ပေါ့အဲဒီနေရာမှာအဓိကပြောချင်တာကရှေ့တန်းတိုက်ပွဲတွေမှာရန်သူကအရင်ကထပ်ပို့ပြီးတော့လက်နက်ကြီးပစ်ကူတွေအဲလက်နက်ကြီးပစ်တာတွေတအားပြုတ်လို့လာတယ်အဲ့ဒီပြင်မှာတော့ဒီနိပညာအားကောင်းနေပေါ့နော် drone နေနဲ့တောက်လျှောက်ဒီအသုံးပြုလာကြောင်းတွေ့ရတယ်အရှိမလဲကုံမုံပြီးပြောသွားတယ်ပေါ့နော်ဒီကလေးဒေတာကကလေးဒေတာအစီအရာ viewer လဲကြပြီးအရေးပါတဲ့ဒေတာတစ်ခုဖြစ်တယ်ဆိုတော့ပြောသွားတယ်ဒါကြောင့်မို့လို့ကျွန်တော်တို့ဘက်ကရန်စကားစားပတ်ကတော့ဒီဒေတာကိုအထူးလေထားပြီးကျွန်တော်ကင်ပိန်းနဲ့တွေ့ရတယ်ပေါ့နော်အဲတိုက်ပွဲနဲ့ပတ်သက်လာရင်တော့ပေါ့နော်ရန်သူရဲ့စစ်ကံကိုကျွန်တော်တို့တောက်ရောက်သိမ့်ပိတ်တာပဲဖြစ်ဖြစ်
ရန်သူရဲ့စစ်ကြောင်းပေါ့နော်တအားဖြတ်တောက်တာပဲဖြစ်ဖြစ်အဲဒီလိုတအားတိုက်ခိုက်ခဲ့တဲ့အချိန်မှာအောင်မြင်ခဲ့တယ်ပေါ့နော်အောင်မြင်ခဲ့တယ်အဲကျွန်တော်စခန်းသိမ်းခဲ့တယ်ဒါမှမဟုတ်ဖြတ်တောက်နိုင်ခဲ့တယ်ပေါ့နော်ဆိုရင်တော့မှပဲအောင်ပွဲစစ်စစ်ဟုတ်ဟိုတတ်မှတ်ခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲဘော်တွေအားလုံးအသက်အန္တရာယ်ဘေးကင်းခဲ့တဲ့နောက်တန်းကိုဟိုပြန်ရောက်မှာပဲဒါအောင်ပွဲစစ်စစ်ရရှိရလို့ကျွန်တော်တတ်မှတ်လိုက်ပါတော့ကလေးတွေသားရဲ့ဒီအပိုင်းဖြစ်ပွားခဲ့တဲ့တိုက်ပွဲတွေမှာဆိုရင်ရန်သူရဲ့လက်နက်ကြီးတွေဒီဒုံးတွေကြောင့်ပေါ့နော်တိကက်တန်ရရှိခဲ့တဲ့ရဲဘော်တွေရှိတယ်ကိုလက်အင်ကဆုံးရှုံးလိုက်ရတဲ့ရဲဘော်တွေလည်းရှိတယ်ပေါ့နော်ဒါမနေ့တနေ့မှာပဲကျွန်တော်ရဲဘော်တယောက်ချောက်တစ်ဖက်ဒါဖြတ်လိုက်ရတယ်ပေါ့နော်မနေ့တနေ့မှာရှိတယ်ပေါ့နော်အဲတချို့တိကက်မှုတွေကြာဆုံးပွင့်ရင်ကျွန်တော်တို့ကြိလိုက်မယ်ဆိုရင်တကယ်ကိုဟိုမကြတဲ့မဲ့ကြပွားတဲ့ရဲဘော်တွေပေါ့နော်ဥမာလက်နက်ကြီးအစရကိုကောင်းအောင်မထိတာမျိုးတွေအဲဒီရင်ပတ်တဲ့တယ်ပေါ့နော်ရင်ပတ်တဲ့တယ်နှလုံးတဲ့တယ်ဟိုဒါလက်နက်ကြီးစဖောက်ဝင်သွားတာမျိုးတွေပြီးဒီရင်ပတ်ဒီနားတွေပေါ့စရရမြတ်တို့ထိတာမျိုးတွေကတကယ်ဆိုရင်ကျွန်တော်တို့ဒီအိုးထုံးနဲ့ကြည်ကာတာဒါစင်ထားနိုင်မယ်ဝတ်ထားကြမယ်ဆိုရင်တော့ထိခိုက်တန်ရရှိမှုလည်းနေပါမယ်ပြီးတော့ကျွန်တော်တို့ရဲ့အဖွဲ့အသက်ကိုလည်းကာကွယ်ပေးသဖြစ်မယ်ပေါ့နော်အဲတော့အဲ့တော့ကျွန်တော်တို့ဒီ project ပေါ့နော်အဲဒီ project ကိုကျွန်တော်တို့ဟိုဒီမပန်ဆယ်လိုတို့ဆီမတောင်းကျွန်တော်တိုင်ပင်ပြီးတော့ဒီ project အမှတ်တို့ကိုကျွန်တော်တို့လွတ်ဖို့လည်းဖြစ်လာခဲ့ပေါ့နော်တောက်လျှောက်ဒီတိုက်ပွဲဒီမှာအဒီထိခိုက်ဒဏ်ရပြီနောက်ကိုတဲလာပြီဆိုကျွန်တော်တို့သွားကြရဲသွားကြည့်တယ်ကြည့်လိုက်ပြီဆိုရင်လုံးဝကိုဘယ်လိုခေါ်မလဲဟိုမကြတဲ့မဲ့ကြပါတော့ပေါ့နော်ကျွန်တော်မြင်လဲရတဲ့တယောက်ဆိုရင်ဒါလုံးဝဒီနှလုံးတဲတဲကိုဘာမှမဟုတ်ပဲနဲ့အပေါက်ဒီလက်မအရွယ်လောက်ရှိတဲ့အစာကလေးနဲ့ပေါ့နော်တိုက်ပွဲကြပါတယ်ပေါ့နော်ကြပါတယ်ကြတော့လေနောက်တူဦးဆိုရင်လည်းအဲနောက်ထပ်တူဦးကကြတော့ဒီကျွန်တော်ရှိမှာပေါ့ဂျီကာနဲ့အုတ်ထုတ်အချို့ကျွန်တော်နည်းနည်းဆင်ထားနိုင်ခဲ့တယ်ပေါ့နော်ဆိုတော့အဲဒီရဲဘော်နှစ်ယောက်ချောင်းကိုဒီလက်နက်ကြီးလာကြတယ်ပေါ့နော်ဘာကြတော့ဒီခေါင်းရဲ့ရင်ပတ်ကဲဒီနေရာအနှံ့တော်မများပေါ့နော်ဟိုဟာထိသွားတယ်ကံကောင်းကျင်တော့အဲရဲဘော်ကဂျီကာနဲ့အုတ်ထုတ်ဝတ်ထားတဲ့ကြောင့်မို့လို့လုံးဝကိုအသက်နဲ့ထိခိုက်လိုက်ပေါ့နော်တေးကြတယ်အဲရဲဘော်ကအုတ်ထုတ်နဲ့အဲဂျီကာမို့ထားဖို့ဆိုရင်အဲနေရာလေပွဲချင်းကြီးကြအလောက်တိကျကျွန်တော်တို့တွေ့ကြရတယ်ပေါ့နော်ဆိုတော့အခုတော့အရေးပေါ်နေရတော့စီကူတောင်မှခံနေပြီပေါ့နော်တယောက်ကတော့ဒီခြေချောင်းလေးတွေပေါ့နော်ခြေချောင်းလေးဖြတ်တောက်လိုက်ရတယ်ပေါ့နော်ဖြတ်တောက်လိုက်ရတယ်ဒါတောင်မျိုးတွေထိတောင်မိုင်းမှာဆိုလည်းကျွန်တော်တို့ဟိုဒီလက်နက်ကြီးစားရကြကျွန်တော်တို့ဥကောင်းထိကဲရွာတဲ့ရေးပေါ်လေးရှိတယ်ဒီဘက်ညောင်းဒီဒေတာဒီအတော်တက်တိုက်ပွဲနေမှာဆိုတော့အဖြစ်ဖြစ်နဲ့ဒီလိုအပ်ချက်ကဟိုကြီးလာခဲ့တယ်ပေါ့နော်ကြများလာခဲ့တယ်များလာခဲ့တယ်မြေပြင်မှာကလည်းဒီကျွန်တော်တို့ဒီတော့တဲ့အစင်အမိုဒီထောက်ပံ့နေအမိုပြန်တဆေကျွန်တော်တို့ရှိဒီတရက်အသုံးစိတ်ပေါ့နော်ကျွန်တော်ကြားတယ်ဒါတွေနဲ့မြေမြတ်ဒီအချို့တော့ပြည်သူထောက်ပံ့လိုက်တဲ့ငွေတွေကိုကျွန်တော်တို့ကတေချာစီစီပြီးသုံးဆွဲရတယ်အနေထားရှိတယ်စီစီပြီးသုံးဆွဲရနေထားတယ်မှာတဖြည်းဖြည်းနဲ့ဒီရဲဘော်တွေတန်းရရင်ကုသစိတ်တွေကပို့ပြီးတော့တဖြည်းဖြည်းနဲ့ကြီးလာခဲ့ရပေါ့ဆိုတော့ဘယ်လိုပြောရမလဲဆိုရင်အဲဒီជីကားနဲ့အိုးထုတ်တစုံစားတန်ဖိုးပေါ့နော်တစုံစားတန်ဖိုးကကျွန်တော်မြန်မာငွေ73သိန်းဝန်းကျင်ကြာဒေါ်လာနဲ့ဆိုရင်ကျွန်တော်တို့ဘယ်ကတော့350ပေါ့နော်။တော့ပဲကြတဲ့။ဒါပေမဲ့အဲအဲ့ဒီရဲဘော်တယောက်ကတရားရီမိုးထားဖို့တိကိတ်တန်ရရတယ်ဆိုရင်အဲ့ထက်သုံးဆပို့ပြီးကုန်ကြတယ်ပေါ့နော်။ကုသစိတ်က။ဆိုတော့ဒီလောက်ထိကျွန်တော်တို့မြင်မှာဒီအခက်အခဲတွေရှိတယ်။ဆိုတော့ဟိုဘယ်လိုခေါ်မလဲ။လက်နက်ခဲရအောင်မှာပဲဟိုမစုံသေးဘူးပေါ့နော်။ဒီဂျီကာအုတ်ထုတ်တွေလိုလာစားတဲ့မိကုန်းတွေရောလာနိုင်တယ်ပေါ့နော်။လာနိုင်တယ်။အဲမြေပြင်ရဲ့လိုအပ်ချက်တွေကျွန်တော်တို့ရတဲ့ရန်ပုံငွေတွေပေါ့နော်။ဆင်မဟိုဒီပဏာယံဘုံွေလေးရကျွန်တော်တို့ကဘေဟာကိုအရင်ဦးစားပေးရမယ်ပေါ့နော်ဘေဟာကိုဦးစားပေးရင်ဘာတွေကတော့ဖြည့်စီပိတာဖြစ်သွားမယ်ဘေဟာတွေရှော့ချနိုင်မယ်ဆိုတော့ကျွန်တော်တို့ဒါမြေမှာဝိုင်းပြီးဆွေးနွေးတိုင်ပင်ကြတယ်ပေါ့နော်တိုင်ပင်ကြတဲ့အချိန်မှာပဲကျွန်တော်တို့မဖြစ်ဘူးဒီဂျီကာအုတ်ထုတ်တာကျွန်တော်စင်ထားနိုင်မယ်ဆိုရင်တချို့အရာတွေလည်းဖြည့်ပိတာဖြစ်သွားမယ်ပြီးရဲဘော်တွေရဲ့ထိခိုက်တန်ရမှုလည်းကောက်ွယ်ပိတာဖြစ်သွားမယ်အသက်နဲ့ဆွချုံးဖို့လည်းကျွန်တော်တို့ကောက်ွယ်ပိတာဖြစ်သွားမယ်ပေါ့နော်ပြီးကျွန်တော်ဒီဒဏ်ရရတဲ့ကုသစိတ်ကုန်ကျမှုတွေကျွန်တော်ရှော့ချနိုင်ပါမယ်ပေါ့နော်ဆိုတော့ဒါတွေကိုကျွန်တော်ဝိုင်းပြီးဆုံးဖြတ်ပြီးတော့ဟိုနဆမတောင်းတိုင်ပင်ကောတော့အစည်းအဝေးလောက်ကြလောက်ကြပြီးတော့မြေပြင်ကအရင်ဆုံးအစည်းအဝေးလောက်ကြပါတော့လောက်ကြပြီးကျွန်တော်တို့ဆီမတောင်းကြတိုင်းနေပြီးတော့မှလောက်ကြရအောင်ပြီးတော့ကျွန်တော်ပတ်ပတ်ဆိုင်ဝင်ထိတ်ဆက်တော့ရှောက်ကျွန်တော်တို့ဒီ project ဖြစ်လာခဲ့ပြီပေါ့နော်အေးစစ်တိုက်တဲ့ကျွန်တော်စစ်တိုက်တဲ့ခါပေါ့နော်စစ်စခန်းတွေကိုတက်ခိုက်တိမ့်ပိုက်တယ်တက်ခိုက်တိမ့်ပိုက်ကြတယ်တက်ခိုက်တိမ့်ပိုက်တယ်ဒါကိုဆက်နိုင်တယ်လို့အချို့ကတတ်မှတ်တယ်ပေါ့နော်တတ်မှတ်ကြတယ်အဲကျွန်တော်တို့အဲဘယ်ကောင်လဲဒီနေရာမှာပေါ့နော်စစ်တိုက်တဲ့နေရာမှာကိုယ့်ဘက်ကဘယ်လောက်ဒီ baking မှုရှိလဲပေါ့နော်ဆုံရှုံနေလဲဆိုတဲ့အပေါ်မှာမူတည်ပြီးတော့လဲစစ်နိုင်ရှုံးဖို့တတ်မှတ်ကြရရရှိတယ်။ဒါကြောင့်မို့ကျွန်တော်ရဲဘော်တွေဘေးကင်းဖို့ပို့ပြီးတော့ဦးစားပေးလာတယ်ပေါ့နော်။ပို့ပြီးဦးစားပေးလာတယ်။အဲပြီးတော့ဒီရှစ်ဆက်ပြီးတော့ပေါ့နော်။
ကလေးဒေသမှာတိုက်ပွဲတွေပိုပြီးပြင်းထန်တာကိုပဲရှိနေပေါ့နော်ရှိမယ်ဒီလိုတိုက်ပွဲတွေဖြစ်လာရင်လေတော်လိုင်းတပ်ဖွဲ့တွေကတော်လိုင်းတပ်ဖွဲ့တွေအနေနဲ့ပြည်သူတွေအတွက်ပေါ့နော်အောင်ပွဲတွေယူဆောင်လာမယ်လို့ဆုံးဖြတ်ထားတယ်ဒါပေမဲ့အောင်ပွဲစစ်စစ်ရဖို့ကတော့ရဲဘော်တွေအားလုံးနောက်တန်းကိုဘီကင်ကင်းနဲ့ပြန်လျှောက်ရှိအောင်ပို့လို့ရတယ်ဒါကြောင့်နော်ပြည်သူသားပြည်သူသမီးတွေရဲ့အသက်ကိုတမိုးထားလေးစားပေးကြဖို့ပေါ့နော်ရဲဘော်တွေလိုအပ်နေတဲ့ကြီးကအုပ်ထုပ်တွေတပ်ဆင်ပေးနိုင်ဖို့ဟောဘိုင်းဘောထောက်ပံ့ပေးကြဖို့တိုက်တွန်းလိုက်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်โอเคขอบคุณมากครับเดี๋ยวสารีชิมพะไปตัวละเยซูติมาเลยเนาะดีจีกาเนี่ยโหจ้าอะไรเสร็จไม่กลางป่ะเนาะแล้วเปิ้ลจีกาเนี่ยย่าไล่เลยရှင်เยบอดี้อัตตะก็บลูกากวนได้มั้ยสร้าโหแล้วเราก็จ้าไล่ได้ป่ะเนาะแล้วพี่ตัวเราอู้เฉยมาที่ไกลดันย่าได้เยบอดี้อ่ะแล้วจ้าอายไปป่ะเนาะเราก็เลยจ้าตุยนี่จ้าตีนี่ได้ตัวตัวเดียวเดียวเนี่ยกวนจ้าสีก็อายไปป่ะเนาะเนี่ยเราพี่ตัวเราตลอดอยู่มาตรุตัวเปลี่ยนยัดตีนายของจู้ซ่าอะไรเลยอายคักแค่ป่ะเนาะนอกกูน่ะรู้บ่หมอเดที่ไม่ตีได้แม้เนี่ยไม่ตีตัวอะไรเคสမျိုးဆိုเลยဒီอ่ะလေးตาရှိနေလို့ရှင်အခုချိန်မှာအသက်တစ်ချောင်းကကျွန်တော်တို့ရှိနေမှာပေါ့เนาะဒါကြောင့်မလို့ဒီ campaign ကတော်တော်လေးဟိုမှာအရေးကြီးတဲ့ campaign ဖြစ်တယ်အဲ့တော့လက်နက်ခဲယမ်းဒီမှာပါဝင်မယ်ဆိုရင်အကြောင်းကြောင်းပေါ့เนาะငရေကြီးမယ်ပါ냐စိတ်ပူတဲ့သူတွေဆိုလို့ရှင်လဲဒီ campaign မှာပါဝင်ကြဖို့ထပ်မံပြီးတော့တိုက်တွန်းချင်ပါတယ်ပေါ့เนาะအဲ့တော့ပထမ round ရဲ့နောက်ဆုံးအနေနဲ့ကိုမင်းလွန်ကိုဖိတ်ခေါ်ချင်ပါတယ်ကိုမင်းလွန်ကလည်းဒီကလေးမှာဒါအချိန်တစ်နှစ်ကျော်လောက်ရှိခဲ့တဲ့သူဖြစ်တယ်ဆိုတော့ဒီရှေ့ကကိုမုံပြီးတို့ကိုဂျပန်ကြီးတို့ပြောသွားတဲ့ထဲကနေထပ်ဖြည့်ပြီးတော့မှဆွေးနွေးချင်တာလေးရှိရင်လည်းကိုမင်းလွန်စီကနေနားထောင်ချင်ပါတယ်ခင်ဗျ Okay, ဒီ live ကိုကြည့်ရှုနေတဲ့ကျွန်တော်တော်လှန်ပြည်သူတွေရောပြီးတော့ဒီမှာပါဝင်ဆွေးနွေးပေးကြတဲ့ကျွန်တော်တို့ညီကောင်မောင်နှမတွေပေါ့နော်အားလုံးကိုမင်္ဂလာပါလို့အရင်ဆုံးနှုတ်ဆက်ချင်ပါတယ်ကျွန်တော်ကတော့မင်းလွန်ပါတော်တော်များများသိလာတော့အဲ့လိုတခြင်းဆိုတဲ့လူတစ်ယောက်အနေနဲ့သိကြတယ်ပေါ့နော်တစ်ဖက်ကလည်းကျွန်တော်ဒီကလေးမျိုးကလူတွေအနေနဲ့ဆိုရင်ကျွန်တော်ကိုဒီတာဟန်ခံတပ်ပေါ့နော်ကျွန်တော်2021 March လ18ရက်နေ့မှာဖြုတ်ခွန်းခံရတဲ့အချိန်မှာ6လောက်ကြီထိမှန်ပြီးတော့စစ်ဆေးရုံမှာ6လောက်ဖြတ်ခံလိုက်ရတယ်ပေါ့နော်ပြီးတော့ဒီကလေးချင်းထောင်မှာ16လကျော်နေခဲ့ရပြီးတော့အဲ့ရနေမှာပြန်လဲလွတ်မြောက်လာပြီးတော့ကျွန်တော်မြေပြင်မှာဒီကလေးမြို့နယ်မှာပေါ့နော်ကျွန်တော်ဒီတော်လန်ရေးတရင်နေမှာဒီတစ်နှစ်ကျော်လောက်ပေါ့နော်ကျွန်တော်တက်နိုင်တဲ့ဒီ fundraising ကိစ္စတွေမှာပါဝင်ကူညီခြင်းနဲ့ပေါ့နော်ဒီတစ်နှစ်ကျော်ကျွန်တော်အိုက်မှာပဲလုပ်နိုင်တာတက်နိုင်တာလုပ်ခဲ့တယ်ပေါ့နော်ပြီးတော့အဲ့ဒါပြီးမှကျွန်တော်အခုဒီလွတ်မြောက်နယ်မြေတနေရာမှာနေထိုင်ပြီးတော့ဒီတော်လန်ရေးကိစ္စတွေပေါ့နော်ဒီရန်ပုံအတိတ်ကတော့ရန်ပုံရှာတဲ့ဒီ campaign တွေနဲ့ပတ်သက်ပြီးတော့ပေါ့နော်လုပ်နေပါတယ်ပေါ့ဆိုတော့ကျွန်တော်အခုခုနဒီကိုဂျပန်ကြီးရောကိုမုံပြီးရောပြောသွားတာတွေလည်းအများကြီးရှိတယ်ပေါ့နော်တော်တော်လေးပြည့်ပြည့်စုံစုံဖြစ်တယ်ဆိုတော့ကျွန်တော်အနေနဲ့တော့အများကြီးတော့ထွေထွေရောပြောစရာတော့မရှိတော့ပေါ့နော်ဒါပေမဲ့နည်းနည်းလေးကျွန်တော်ဖြည့်ဆွတ်ပြီးတော့အသိပေးချင်တာပေါ့နော်ဒီကြည့်ရှုနေကြတဲ့ကျွန်တော်ကလေးကဒီမိဘပြည်သူတွေရှိမယ်ဆိုရင်ပါမယ်ဆိုရင်ပေါ့နော်ကျွန်တော်နည်းနည်းလေးအသိပေးချင်တာလေးတွေရှိတာပေါ့ဘာလဲဆိုတော့ကျွန်တော်တို့ကျွန်တော်ကလေးမျိုးဟာပေါ့နော်ဒူတော်တော်များများဒီຫນွေဥတော်လိုင်းကြီးမှာတည်ကြတာကဒီတာဟန်းခံတပ်ပေါ့နော်ပထမဆုံးဒီစစ်ကောင်စီကိုလက်နက်ကင်ပြီးတော့ပထမဆုံးတော်လှန်ခဲ့တဲ့ကျွန်တော်တာဟန်းခံတပ်တပိတ်ဆိုပြီးတော့လူသိများကြတယ်ပေါ့နော်ပြီးတော့ဒီຫນွေဥတော်လိုင်းကြီးမှာတကယ်သွေးမအေးပဲနဲ့စစ်ကောင်စီကိုရရနီလန်းနဲ့တော်လှန်နေကြတဲ့ကန္တအသီးသီးကနေတော်လှန်နေကြတဲ့မျိုးအဖြစ်လဲလူသိများကြတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးကျွန်တော်တို့ဟာဒီစစ်အာဏာရှင်ကိုတော်လှန်ကြတာနဲ့အညီပေါ့နော်ထိခိုက်နစ်နာမှုဆုံးရှုံးမှုတွေလည်းကျွန်တော်တို့အများကြီးဒီ၃နှစ်ဒါကာလမှာပေါ့နော်အများကြီးကျွန်တော်တို့ကြုံတွေ့ခဲ့ရတယ်ကျွန်တော်ဟိုနည်းနည်းဒီဟိုဥပမာအဖြစ်ပြောမယ်ဆိုကျွန်တော်တို့ဒီ2022လောက်တုန်းကဆိုရင်ကျွန်တော်တို့ရထားတဲ့အချက်လက်တွေအရဆိုရင်ကျွန်တော်တို့ကလေးမျိုးနယ်တမျိုးနယ်ထဲမှာပေါ့နော်2022မှာပေါ့2022အထိအာဏာသိမ်းပြီး2022အထိကျွန်တော်စစ်ဘေးရှောင်ဦးရေကကျွန်တော်4,000ကျော်ရှိတယ်လို့ကျွန်တော်တို့ဒီအချက်လက်တွေအရသိရတယ်ပေါ့နော်ဒါကကျွန်တော်တို့ဒီသတင်းထောက်တွေသတင်းသမားတွေပြီးတော့ဒီမြေပြင်ကဟိုပေးပို့တဲ့အချက်လက်တွေကကျွန်တော်တို့အတက်နိုင်ဆုံးစုစည်းပြီးတော့ကျွန်တော်တို့ဟို4,000ကျော်လို့ကျွန်တော်တို့ဟိုပြောတာပေါ့နော်ဒါပေမဲ့တကယ်မြေပြင်တကယ်အရှိတရားမှာတော့ဒီထက်ပိုပြီးတော့များနိုင်တယ်ပေါ့နော်ဒီထက်တော့မနှဲနိုင်ဆိုတော့ဒါပေမဲ့အဲ့ဒီ4,000ကျော်ကနေတဖြည်းဖြည်းနဲ့ကျွန်တော်တို့ဒီ
ဒီတစ်တုံမြနှစ်ခွန်စစ်စင်ရေးတွေစလာတဲ့အချိန်မှာဒီကလေးမျိုးနယ်မှာတိုက်ပွဲတွေပိုပြီးတော့ပြင်းထန်လာတယ်။အောင်ပွဲတွေလည်းအများကြီးရှိတယ်လို့ကျွန်တော်တို့ဆုံးရှုံးခဲ့ရတာဒီလည်းအများကြီးရှိခဲ့တယ်ပေါ့နော်။အဲဒီနောက်ပိုင်းမှာဆိုရင်ကျွန်တော်တို့စစ်ရှောင်းဦးကြီးကဘယ်လောက်ထိများလာလဲဆိုရင်ဒါနှစ်သိန်းဝန်းကျင်လောက်ကိုဟိုကျွန်တော်တို့သိရတယ်ပေါ့နော်။ဟိုအဲနှစ်သိန်းဝန်းကျင်ဆိုတာကျွန်တော်ကလေးမျိုးနယ်တစ်ခုလုံးစုစုပေါင်းပြောတာပေါ့နော်။ဒီစစ်ရှောင်းစခန်းမှာရှိနေတဲ့လူတွေလဲပါတယ်ပြီးတော့ဒီအဲတော်တဲ့တောင်တဲ့တွေမှာပေါ့နော်အလိုရွာထဲတွေမှာအလိုပြေးလွှားနေရတဲ့အဲဆစ်ဆောင်တွေလဲပါတယ်လို့ဒီတခြားဒီနယ်ဆက်ဒေသတွေပေါ့နော်အိန္ဒိယဖက်ချံကိုမဏိပူဖြစ်ဖြစ်ဒီကျွန်တော်မိဇိုရန်ဖြစ်ဖြစ်ပေါ့နော်အလိုနေရာတွေမှာတိမ်းရှောင်နေရတဲ့အဲဒီဆစ်ဘေးရှောင်တွေအားလုံးစုစုပေါင်းလိုက်မယ်ဆိုရင်ကျွန်တော်နှစ်သိန်းအဲဝန်းကျင်လောက်တော့ရှိမယ်လို့ကျွန်တော်ခန့်မှန်းရတယ်ပေါ့နော်အာဒါဟာဘာကိုပြလဲဆိုတော့ကျွန်တော်တို့အဲတိုက်ပွဲတွေဟာပို့ပို့ပြီးတော့ပြင်းထန်လာတယ်ဆိုတဲ့ဟာကိုပြတာပဲပေါ့နော်ဆိုတော့တိုက်ပွဲပြင်းထန်လာတာနဲ့အညီအဲကျွန်တော်တို့ခုနကပြောသလိုပေါ့နော်တိမ်ပိုက်ရရှိတဲ့အဲအောင်ပွဲတွေပေါ့နော်အောင်ပွဲတွေလည်းရှိတယ်လို့တစ်ဖက်ကလည်းကျွန်တော်တို့ထိခိုက်တာတွေဆုံးရှုံးရတာတွေလည်းအများကြီးရှိတယ်အဲဒီအဲမိရှုခံရတဲ့ရွာတွေဆိုရင်လည်းကျွန်တော်တို့ဒီ3နှစ်ကျော်ကာလအတွင်းမှာဆိုရင်ကျွန်တော်ကလေးမြို့နယ်မှာပေါ့နော်အဲရွာနဲ့ချီနီပေါ့ရှိတယ်ပေါ့နော်အဲဟိုရွာလုံးကျွတ်ကိုရှုခံရတဲ့ရွာတွေဆိုရင်ကျွန်တော်တို့အဲဒီအဲဆယ်ရွာထက်မနည်းပေါ့နော်ရှိတယ်လို့ကျွန်တော်တို့အကြံဉာဏ်သိထားတယ်ပေါ့နော်အချက်လက်တွေအရဆိုတော့အဲဒီလိုမျိုးထိခိုက်မှုတွေဆုံးရှုံးမှုတွေရှိနေတာဘာကိုပြလာလဲဆိုတော့ဒီဟာဒီကလေးမျိုးဟာကျွန်တော်တို့ရန်သူရဲ့ဟိုဘယ်လိုပြောမလဲအာဘယ်လောက်ထိတောင်မှအဲဒီရန်သူအနေနဲ့ပေါ့နော်ကျွန်တော်တို့အပေါ်မှာဘယ်လောက်ထိတောင်မှအဲ opposite ဖြစ်နေလဲဆိုတဲ့ဟာလေးပေါ့နော်အဲသဘောတရားလေးတစ်ခုမြင်ရတယ်ဟိုလုံဒီကျွေးကြော်တန်နဲ့အတူပေါ့နော်ကျွန်တော်တို့ကလေးမျိုးနေကလုံးဝအပြင်းထန်ဆန့်ကျင်တော်လှန်နေကြတာဖြစ်တယ်ပေါ့နော်ဆိုတော့အလားတူပဲကျွန်တော်ကလေးမျိုးနယ်အပြင်ကိုကျွန်တော်ကလေးမျိုးကျွန်တော်ကဒါမြို့တွင်းနဲ့မြို့နယ်ပေါ့နော်မြို့တွင်းနဲ့မြို့ပြင်အဲ့လိုမျိုးကျွန်တော်ကဟိုမြင်တာအောင်ကျွန်တော်ကပြောပြတာပေါ့နော်အဲမြို့တွင်းမှာကြတော့ကျွန်တော်တို့မြို့တွင်းမှာကြတော့လေစစ်ကောင်စီရဲ့ဒီခုနကကိုမပြောသွားတဲ့ထဲမှာလည်းပါတယ်ပေါ့နော်ကျွန်တော်မြို့ကလေးမျိုးဆိုတာကစစ်တပ်မျိုးလို့တောင်ပြောရတဲ့အထိဟိုတရင်ဒီစစ်တပ်တွေအများကြီးရှိတယ်ပေါ့နော်အဲသူတို့ကအများတန်းလဲဒီမြို့တွင်းထဲမှာဒီလက်နက်ကြီးပစ်ခတ်တာတွေအများတန်းလုပ်တယ်ပေါ့နော်ဆိုတော့ဒီမြို့တွင်းထဲမှာလဲကျွန်တော်တို့လက်နက်ကြီးထိမှန်ပြီးတော့တည်ဆုံသွားတဲ့ပြည်သူတွေလဲဒီကျွန်တော်သုံးနှစ်တာကာလအတွင်းမှာမနေတော့ဘူးပေါ့နော်ဆိုတော့ဘလို့တွေဖြစ်လာလဲဆိုတော့ကျွန်တော်တို့ဥပမာအဖြစ်ပြောမယ်ဆိုဒီထင်သာမြင်သာရှိဆုံးဆိုရင်ကျွန်တော်ဒီနောက်ဆုံးမြို့တွင်းထဲမှာအလိုထိတွေ့မှုတစ်ခုဖြစ်ခဲ့တဲ့ဒီကလေးတက္ကသိုလ်အဲကျွန်တော်ကလေးဒီ University ပေါ့နော်ကလေးတက္ကသိုလ်မှာဒီစစ်ကောင်စီကတက်ဆွဲထားတယ်ပြီးတော့အမြောက်တက်တယ်နဲ့ကျွန်တော်ချင်းတောင်ဘက်ကဒီချင်းတောင်ဘက်ကိုဟိုလှမ်းလှမ်းပြီးတော့လက်နက်ကြီးတွေနဲ့ပစ်ခတ်တယ်အဲသူတို့ပစ်ခတ်မှုကြောင့်တေဆုံးခဲ့ရတဲ့ဒီခီးသွွားတွေပြည်သူတွေပေါ့နော်အများကြီးလည်းရှိခဲ့တယ်ဒါတွေကလည်းသတင်းတွေမှာလည်းအားလုံးမြင်ကြပါပဲပေါ့နော်ဆိုတော့အဲ့လိုမျိုးတွေအခြေအနေတွေဖြစ်တဲ့အခါမှာဒီစစ်ရေးအရာလည်းဒီနေရာဟာဟိုရေးပါတဲ့နေရာတစ်ခုလည်းဖြစ်တယ်ဒီကလေးမျိုးဟာဆိုတော့ဒီအဲ့မှာဒီကျွန်တော်တို့ကာကွယ်ဒီကာကွယ်ရဲဘော်တွေကနေပြီးတော့ဒီမြို့တွင်းဒီမြို့တွင်းတော့မဟုတ်ဘူး sorry ဒီကလေး University ကိုကျွန်တော်ခေါ်ရတော့အနောက်ကျောင်းလို့ခေါ်ကြတာပေါ့နော်ကလေးမျိုးကတော့အနောက်ကျောင်းလို့ခေါ်ကြတော့ဒီကလေးတက္ကသိုလ်ကိုဝင်ရောက်တိုက်ခိုက်တဲ့အခြေအနေတွေဖြစ်သွားတယ်ပေါ့နော်ဒါနဲ့ဒါတွေဟာစီရေးစီရာအရာဖြစ်တဲ့အခါကျတော့ကျွန်တော်တို့ဒီတော်လှန်ရေးအင်အားစုတွေဘက်ကနေလည်းဟိုအချိန်မီပေါ့နော်သတင်းထုတ်ပြန်တာတွေဟိုအားနေခဲ့တာတွေအားနေချက်တချို့တွေလည်းရှိခဲ့တဲ့အခါကျတော့ဒီစစ်ကောင်စီဘက်ကနေအဲဒီတော့ကျွန်တော်တွေ့ရတာဆိုရင်စစ်ကောင်စီဘက်ကနေမီဒီယာအားကိုအသုံးချပြီးတော့ဒီ PDF အကြမ်းဖက်တွေပေါ့နော်ဒါ PDF အကြမ်းဖက်တွေကဒီစာတင်နေတဲ့ကျောင်းသူကျောင်းသားတွေဒီဆရာဆရာမတွေကိုဒီကျောင်းကိုပေါ့နော်ကျောင်းကိုဝင်ရောက်တိုက်ခိုက်ပြီးတော့ဆရာဆရာမတွေကိုဖမ်းခေါ်သွားတယ်စသဖြင့်ပေါ့နော်သူတို့ဝါဒဒီဝါဒဖြန့်လာတယ်အများကြီးကျွန်တော်တို့တွေ့ရတယ်အဲ့ချိန်မှာကျွန်တော်တို့ဖက်ကလည်းတက်နိုင်တဲ့ဒီမီဒီယာအားနဲ့ပြန်ပြီးတော့ဒါဒီဟာဒီလိုဖြစ်နေလို့သူတို့ကတက်ကတူဆိုရင်ဘာဖြစ်လို့ဒီလက်နက်ကိရိယာတွေပေါ့နော်စီးစီးရဒီနေရာတစ်ခုလုံးမျိုးတက်ဆွဲထားတဲ့ဟာလိုမျိုးတွေလောက်ရတာလဲဆိုတဲ့ပုံစံမျိုးဒီဘက်ကနေမီဒီယာအားနဲ့ against ပြန်လုပ်တဲ့ပုံစံတွေနဲ့ကျွန်တော်တို့အဲ့လိုမျိုးကြော်ဖြတ်ခဲ့ရတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ပြောချင်တာကကျွန်တော်တို့ဘက်ကစီးစီးရအရာတူတူတိတ်တိတ်နဲ့လှုပ်ဆောင်နေရတဲ့အချိန်မှာစစ်ကောင်စီဘက်ကလည်းဒီမီဒီယာအားကိုတုံ့ချပြီးတော့ဟိုကျွန်တော်တို့ဟိုတိုက်ခိုက်ဖို့လုပ်ကြတယ်
အချိန်မှာကျွန်တော်တို့ဘက်ကလည်းမီဒီယာအားဖြင့်ပြန်မဟိုချက်ချင်းအဲ့လိုပြန်လုပ်နိုင်ခဲ့ဘူးဆိုရင်အဲ့လိုမျိုးဟိုအထင်လွဲမှားစရာလေးအများကြီးရှိနိုင်တယ်ပေါ့နော်ဆိုတော့အဲပြည်သူတွေအနေနဲ့အထင်လွဲစရာလေးဖြစ်နိုင်တယ်ပေါ့ဆိုတော့ကျွန်တော်အဲ့ဒါကိုအသိပေးလို့တာပေါ့နော်ကျွန်တော်တို့ဒီပြည်သူလူထုအနေနဲ့ကျွန်တော်ပြောချင်တာကဒီအားလုံးကိုပြောတာတော့မဟုတ်ဘူးပေါ့နော်တချို့အဲ့လိုမျိုးအထင်လွဲမိသွားဖို့အလားအလာရှိတဲ့အခြေအနေမျိုးတွေဖြစ်နေလို့ပေါ့နော်ဆိုတော့အဲ့ဒါကိုရှင်းပြလို့ချင်းဖြစ်ပါတယ်ဒီကိစ္စတွေဆိုတော့ဆိုတော့ဒီလိုမျိုးတွေဖြစ်နေတယ်ခုနကကုံမပြီးရလဲအများကြီးပြောသွားတယ်ကျွန်တော်တို့ကလေးမျိုးဟာစီးရဲစီးရရအရန်ရေးပါတယ်ရဖြစ်တယ်ပေါ့နော်ပြီးတော့ဒီလိုမျိုးစစ်ကောင်စီရဲ့ထိန်းတန်းချက်မျိုးလွန်းထဲမှာလည်းငကြီးတွေပစ်ခတ်တာတွေတေဆုံးတာတွေအများကြီးဒီလိုမျိုးတွေဖြစ်နေတာတွေအားလုံးချုပ်ငြိမ်းဖို့အားလုံးအဆင်ပြေသွားဖို့ဆိုတာအားလုံးသိတဲ့အတိုင်းပဲဒါတော်လှန်ရေးအမြင်အောင်အောင်မြင်မြင်နဲ့ပြီးဖို့ပြီးမှပဲဒါတွေကချုပ်ငြိမ်းသွားမှာပေါ့နော်ဆိုတော့ဒီတော်လှန်ရေးအောင်မြင်ဖို့အတွက်ဘာတွေလုပ်ကြမလဲဆိုတဲ့အချိန်မှာကျွန်တော်တို့ဒီကျွန်တော်တို့တော်လှန်ရေးဟာဟိုကန္တအသီးသီးကနေဒီတော်လှန်နေတာတိုက်ခိုက်နေတာဆိုပေတော်များလဲပါအားလုံးကိုခြုံပြီးတော့ကြည့်မယ်ဆိုတော့ကျွန်တော်တို့စစ်ပွဲအောင်မှတော်လှန်ရေးအောင်မယ်ဆိုတဲ့ဟာမျိုးတစ်ခုပေါ့နော်ကျွန်တော်အဲ့ဒါမြင်မိတယ်ဆိုတော့ဟိုစစ်ပွဲအောင်ဖို့ဆိုရင်ကျွန်တော်တို့ဒီမြေဒီမှာရှေ့တန်းမှာတိုက်ပွဲဝင်နေတဲ့ကျွန်တော်တို့ရဲဘော်တွေတဦးတယောက်ချင်းစီတိုင်းဟာရဲ့အသက်တွေသူတို့ရဲ့လုံနိုင်စွမ်းတွေခွန်အားတွေဟာတကယ်ကိုအရေးပါတဲ့ဟာဖြစ်တယ်ပေါ့နော်ဆိုတော့အခုကျွန်တော်တို့လုပ်ရတဲ့ campaign ဒီ project ကလည်းဒါဒီကြောင့်ပဲဖြစ်တယ်ပေါ့နော်ဆိုတော့ရန်သူကတော့ဒီမှာတစ်ခုရှိတာကတော့ရန်သူကတော့ဒီနှစ်ပေါင်းများစွာတိုင်းပြည်ရဲ့တင်ရဇာတကိုဟိုဒီမှားယွင်းတဲ့စီမံခန့်ခွဲမှုတွေနဲ့ဒီစစ်တပ်ကိုတိဆောက်ထားတာဖြစ်တဲ့အခါကျတော့သူတို့မှာတော့လက်နက်အကောင်စားတွေအများကြီးရှိတယ်ပေါ့နော်ဟိုလုံနိုင်စွမ်းနဲ့သူတို့မှာအများကြီးရှိကြတယ်ကျွန်တော်တို့ဒီပြည်သူ့ကာကွယ်ရေးဆိုတာကဒီကျွန်တော်တို့ဒီနယူးတော်လိုင်းရအစပေါ့နော်မနေ့တနေ့လောက်ဟောက်မှာနေဘာမှမရှိတဲ့ဇီးရိုးကနေစပြီးတော့ဒီအခြေအနေတစ်ခုထိရောက်အောင်ကိုကျွန်တော်တို့အသက်သွေးချွေးတွေအများကြီးရင်းနေပြီးတော့တိဆောက်ထားရတာဖြစ်တဲ့ခါကျတော့ဟိုကွာခြားမှုကိုပြောချင်တာပေါ့နော်ဆိုတဲ့ခါကျတော့ကျွန်တော်တို့ဒီရဲဘော်တွေမှာလက်နက်သုံးစွဲမှုကအကန့်အသတ်ရှိတယ်ရန်သူမှာသူထင်တိုင်းသူတုံးလို့ရတယ်ဆိုပေမဲ့ကျွန်တော်တို့ဘက်မှာအကန့်အသတ်နဲ့သွားရတဲ့ခါကျတော့ဟိုခုနကကိုမုံပြပြောသွားသလိုပဲပေါ့နော်နေရာတိုင်းကအရေးပါတယ်နေရာတိုင်းကတင်းရမယ်နေရာတွေဒါပေမဲ့ဟိုတကယ်ကျွန်တော်တို့လက်နက်ရဲ့ဒီအကန့်အသတ်ကြောင့်ပေါ့နော်တကယ်အချက်ချာကျတဲ့နေရာအရေးပါတဲ့နေရာလို့ဒီလူကြီးဒီအထက်ကနေပြီးတော့ပေါ့နော်စနစ်တကျနဲ့ထိုင်မာတဲ့မူဝါဒတွေနဲ့တကယ်လုပ်ငန်းစဉ်နဲ့ဟိုညွှန်ကြားမှုတွေနဲ့ပေါ့နော်တေချာစနစ်တကျနဲ့အလုပ်လုပ်နေရတာဖြစ်တယ်ပေါ့ဆိုတော့ခုနကကိုမပြပြောသွားတဲ့အထဲမှာဆိုတာမြို့သိန်းတဲ့ကိစ္စတွေပါတယ်ပေါ့နော်ကျွန်တော်ဟိုဆိုရင်လည်းအလိုမျိုးဒီမြို့တွေကလူတော်တော်များများခဏခဏလာမိကြတာရှိတယ်မြို့မသိမ့်သေးဘူးလားပေါ့နော်ဘာလို့နေကြရလဲဆိုတော့သိမ့်မယ်ဆိုရင်ပြန်ပြန်သိမ့်ပါပေါ့နော်ဒါသူတို့ရဲ့ဟိုခံစားချက်တွေပေါ့နော်သူတို့ကဒါယူပြန်ပြန်ပြီးခြင်းပြီးဟိုဒီလိုတရက်တည့်ရက်ဟိုအနှိဋ္ဌာယုံတွေသူတို့မမြင်ချင်တော့ဘူးဆိုတဲ့ဟာမျိုးပေါ့နော်သူတို့ခံစားချက်ကြောင့်သူတို့ပြောကြတာကိုကျွန်တော်တို့ကနားလည်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ဘက်ကလည်းဒီလိုမျိုးတွေဒီလိုကိစ္စတွေရှိသေးတယ်ဆိုတဲ့ဟာကိုပေါ့နော်အချက်ကျလက်ကျနဲ့ကျွန်တော်တို့လည်းပြန်ရှင်းပြရတယ်ပေါ့ဆိုတော့ဟိုအလုံးသိတဲ့အတိုင်းပဲကျွန်တော်တို့တော်လိုင်းရာပြည်သူကိုဗဟိုပြုထားတဲ့တော်လိုင်းရေးဖြစ်တယ်ဆိုတော့ပြည်သူရဲ့ဟိုပူပေါင်းပါဝင်မှုနဲ့ကျွန်တော်တို့တော်လိုင်းရေးရဲဘော်တွေရဲ့စွမ်းဆောင်မှုနဲ့အားလုံးပေါင်းစည်းပြီးတော့စီစီလုံးလုံးနဲ့ကျွန်တော်တိုက်ပွဲဝင်မှာဒီတော်လိုင်းရာအောင်အောင်မြင်မြင်နဲ့အမြန်ဆုံးပြီးဆုံးမှာဖြစ်တယ်ပေါ့နော်ဆိုတော့ကျွန်တော်ဒီ project မှာဒီជីကာ campaign ပေါ့နော်ရဲဘော်တွေရဲ့အသက်ကိုကာကွယ်ပေးတဲ့ကာကွယ်ပေးဖို့အတွက်ပေါ့နော်ဒီជីကာ campaign မှာအားလုံးပါဝင်ပြီးတော့ကူညီပေးကြဖို့ကျွန်တော်မေတ္တာရခံပါတယ်ကျွန်တော်ဒီလောက်နဲ့ပဲတော့ကျွန်တော်စကားပြောတာများနေလို့ပေါ့ဟုတ်ရပါတယ်ခင်ဗျ။ဟုတ်ကဲ့ထပ်ဖြစ်ပြီးတော့ဆွေးနွေးပေးသွားတဲ့ comment လုံးကိုကျေးဇူးတင်ပါတယ်။အခုတော့ကျွန်တော်တို့ဒီဒီ campaign အတွက်ပေါ့နော် project အမှအတွက်ရည်ရွယ်ပြီးတော့မှကြိုက်ကူးထားတဲ့ကြပြရုပ်သံတစ်ခုရှိပါတယ်။အဲ့ဒါကိုကျွန်တော်တို့အတူတူကြည့်ကြရအောင်ပါခင်ဗျ။ဟုတ်ကဲ့ပါခင်ဗျဒီကဗျာရုပ်သံလေးကိုကြည့်ရှုလိုက်ရပြီဆိုတော့ကျွန်တော်တို့ဒုတိယပိုင်းကိုပြန်ပြီးတော့မှဆက်ချင်ပါတယ်ပေါ့နော်ဒီဒုတိယပိုင်းမှာတော့ဒီနေ့မှာပါဝင်ဆွေးနွေးကြတဲ့တယောက်စီတိုင်းကပေါ့နော်ဒီ campaign မှာပါဝင်ပေးချဖို့ကိုအဆုံးသတ်တိုက်တွန်းစကားလေးကိုစီကိုစီပြောကြားပေးစီချင်ပါတယ်ခင်ဗျအဲ့တော့ကိုမုံပြရနေပဲပြန်ပြီးတော့မှစလိုက်ချင်ပါတယ်ခင်ဗျโอเคပါရှာโอเคအားလုံးပဲဒီဝိုင်းဝန်းဆွေးနွေးပေးသွားကြလို့ပေါ့เนาะကျေးဇူးတင်ပါတယ်ဆိုတော့ကျွန်တော်တို့ဒီ
ဒီជីကပေါ့နော်ជីက project ဒီជីက campaign လုပ်တဲ့နေရာမှာခုနပြောသောတလိုမျိုးပဲကျွန်တော်တို့ဒီရဲဘော်တွေကိုနေရာဒီជីကတွေဝဆင်ရချင်းကြောင့်ကျွန်တော်ယုံကြည်မှုပိုရှိတယ်ပိုပြီးတော့ကျွန်တော်တိုက်ရဲတယ်ခိုက်ရဲတယ်ပြင်ပြည်သူရဲ့မျက်တာကိုလည်းကျွန်တော်ပုံမူပြီးခံစားရဖြစ်တယ်နောက်တစ်ချက်ကျွန်တော်တို့ဒီရဲဘော်ထိခိုက်မှုနည်းချင်းအားဖြင့်ကျွန်တော်စေကူတာစေကိုအများကြီးကျွန်တော်တက်တာသွားစေတာဖြစ်တယ်ဆိုတော့ကျွန်တော်တို့ဝင်းဝင်းဖြစ်တဲ့အနေထားတစ်ခုเนาะဆိုတော့အဲ့ဒါလည်းဖြစ်တယ်ပြီးတော့ကျွန်တော်တို့ជីကာကစာជីကာစာဘယ်နေရာမှာဆိုလို့အမှုရှိပါတယ်ဒါမဲ့ခုနကကျွန်တော်ပြောသလိုဒါစိတ်ရေးရိမ်းချမ်းချေရကျွန်တော်တို့အထူးအလေးထားပြီးပေါ်ဆောင်ရတဲ့အချိန်မှာရန်သူဘက်ကရောကိုယ့်ဘက်ကကလေးဒေသကိုပေါ်ဆောင်တာဖြစ်တယ်ကျွန်တော်တကူနည်းနည်းပြောရရင်ဒီကျွန်တော်တို့ရန်သူတက်ရဲ့အဆင့်အလိုက်တို့ပြန်လည်အသုံးပြုတဲ့လက်နက်ကအမျိုးအစားမတူဘူးเนาะတက်ကမြင့်သွားလေလေတက်စုတက်ခွဲတက်ရင်ဘူဟာတမအစသဖြင့်အဆင့်အဆင့်မြင့်သွားလေလေသူအသုံးပြုတဲ့လက်နက်ကလည်းအဆင့်မြင့်သွားလေဖြစ်တယ်သူတဲမှာဥပမာကျွန်တော်ကလေးမျိုးဆိုရင်ကျွန်တော်ခုနပြောသလိုပဲဒီဌာနချုပ်ပြီးနှစ်ခုတောင်ရှိတယ်တရင်ပေါင်းများဆိုတာရှိတယ်ရှိတဲ့အလျောက်သူအသုံးပြုတဲ့လက်နက်တွေကလည်းတော်တော်ကိုအဆင့်မြင့်မြင့်သွားတာပေါ့เนาะမြင့်သွားတာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ဘက်ကနေပြီးတော့ဒါ channel data က channel ជីကာမဝက်နိုင်တဲ့မဟုတ်အလူမခံနိုင်တဲ့ data ရဲပေါ်ရယ်မစားနာတာမဟုတ်ဘူးကျွန်တော်တကယ်စာနာရဲ့ရဲပေါ်တိုင်း data ဆိုင်ကကျွန်တော်တို့ဒါကိုရနိုင်တော့ကောင်းတာပေါ့เนาะဒါပေမဲ့ကျွန်တော်ကလေးမှာပို့ပြီးတော့ဆိုတာကျွန်တော်ရဲ့ကျွန်တော်ရဲ့အခြေအနေတစ်ခုကဒီရန်သူဘက်ကအသုံးပြုတဲ့ net ပေါ့เนาะဒီတမျိုးဖြစ်နေအခုဒီနောက်ပိုင်းဆိုရင်တောက်လျှောက်ခုနပြောသလို net ကြီးရောပြီးရင်နေပညာဆိုကျွန်တော်တို့ကလေးတွေတောင်မှာနေပညာတက်ဖွဲ့အချင်းချင်းရန်သူနဲ့ပြိုင်ဆိုင်နေရတဲ့အနေအထားကိုရောက်เนาะလုံးဝ drone ကိုတိတိကျကျနဲ့ကိုကျွန်တော်အသုံးပြုလာတာအများကြီးတွေ့ရတယ်သူတို့ဘက်ကလည်းပေါ့เนาะအားဖြည့်ပြီးအသုံးပြုလာတာတွေ့ရတယ်ဆိုတော့ဒါတွေဆိုရင်ဒီစကိုင်းအညာမီဒီမြေပြန့်အแทမှာဆိုတဲ့သူတို့လည်းသူတို့မှာရှိတဲ့ resource ကို low up ချက်ပုံမူတည်ပြီးတော့သူတို့ဒီ drone ဆိုရင်လည်းသူတို့မှာနည်းပညာသမားကသူတို့မှာကျွန်တော်ကျွန်တော်ထက်တောင်ရှားတယ်ဆိုတော့သူတို့မှာရှိတဲ့နည်းပညာသမားတွေသူကရွေးချယ်ပြီးအသုံးပြုနေတာဖြစ်တယ်ဆိုတော့အဲ့လိုမျိုးကလေး data မှာတော့ဒီရန်သူဘက်ကပြူခါမြောက်လက်နဲ့ဒီကိုပုံမူပြီးအသုံးပြုနိုင်တာသူတို့ရဲ့တက်အဆင့်မြင့်ပုံလိုက်အသုံးပြုနိုင်တာဖြစ်တယ်ဒါကြောင့်ကျွန်တော်ကဒီ 2G ကိုဝင်သိုးနေရတယ်ဝင်တိုက်နေရတဲ့အချိန်မှာကျွန်တော်ဆိုမှာဂျီကာလိုအပ်ချက်ကမြင့်မားနေတာဖြစ်တယ်ဆိုတော့ဒါတွေကိုနားလည်ပြီးပြီးမှကျွန်တော်တို့အပါအဝင်အားလုံးကိုတော်လိုင်းရဲပေါ်အားလုံးကိုနာမေတ္တာထားပြီးဒါကျွန်တော်တို့ကဒါဝိုင်းဝန်းပေးကြဖို့တော်လံပြည်သူအားလုံးကိုတောင်းဆိုချင်ပါတယ်ဒီစီစဉ်ကိုစီစဉ်ပေးတဲ့သူတွေအားလုံးကိုလည်းကျေးဇူးတင်ကြောင်းပြောကြလို့ပါတယ်ဟုတ်ကျေးဇူးပါဆရာဟုတ်ကဲ့ကိုမောင်ကြီးကျေးဇူးတင်ပါတယ်ခင်ဗျဒီအသက်ကယ်တာအပြင်ပေါ့နော်ခုနကစေကုသစရိတ်တွေကိုပါဒါ short ချလိုက်တာဖြစ်တယ်ဆိုတာအပြင်ဒီကိုမောင်ကြီးပြောထားတဲ့ပြည်သူတွေမြေတားကိုခံစားရတယ်ဆိုတဲ့စကားလေးကလည်းတော်တော်လေးရှင်းနေထိပါတယ်ပေါ့เนาะဒါကြောင့်မလို့ဒါပြည်သူတွေအနေနဲ့လည်းဒီရဲဘော်တွေအတွက်ရဲဘော်တွေအတွက်ပေါ့เนาะဒီမြေတားပြတဲ့အနေနဲ့ဒီ project အမှာ campaign မှာပါဝင်ပေးကြဖို့ထပ်ပြီးတော့တိုက်တွန်းချင်ပါတယ်ပေါ့เนาะအဲ့တော့ကိုဂျပန်ကြီးအနေနဲ့လည်းဒီ campaign မှာပါဝင်ပေးဖို့ကိုတိုက်တွန်းစကားလေးပြောချပေးစေချင်ပါတယ်ခင်ဗျဟုတ်ကဲ့ပါအဲဒီជីကာတော့ကျွန်တော်ခဏခဏပေါ့เนาะជីကာတော့ data အတီးတီဒီ online တက်ခွဲအတီးတီအခုနောက်ပိုင်းကျွန်တော်တို့ပြစ်လို့လာတွေ့ရတယ်ပေါ့เนาะပြစ်လို့လာတွေ့ရတယ်ဒါကိုជីချင်းအဖြစ်ကျွန်တော်တို့ online တက်ခွဲကျွန်တော်တို့ online ရေးဒီတိုင်းတက်ခွဲတွေအားလုံးဟာမိမိတိုင်းရေးတက်ခွဲမှာရှိကြတယ်ရဲဘော်တွေရဲ့အသက်ခွန်လောက်ထိတမိုးထားတယ်ဝေစားပေးတယ်ဆိုတော့ဒါ data ဝင်သွားနိုင်တယ်ပေါ့เนาะဒါကြောင့်မို့လို့လဲကျွန်တော်တို့ short ဖြစ်ဖြစ်နဲ့ဒီជីကာ campaign တွေဒီជីကာ project တွေပေါ့เนาะအထောက်လေးကျွန်တော်တို့ short လုပ်လာခဲ့ကြတယ်ဖြစ်တယ်ကလေးတွေတာမှာဆိုရင်တော့ဒီစေးနဲ့ပတ်သက်တာလို့တိုက်ပွဲပြင်းထန်လာပြီဆိုရင်တော့ရှင်းတယ်ဆက်ကစားနေနေကတော့ဒီတိုက်ပွဲဖြစ်ပွားတဲ့နေရာကိုလည်းတိုက်ပွဲဖြစ်တဲ့နေရာကိုလည်းလက်နက်ချင်းနဲ့ထူတယ်တိုက်ပွဲဖြစ်ပွားခြင်းမရှိတဲ့ရွာတွေပေါ့နော်ဒါတွေကိုလက်နက်ချင်းနဲ့ပြစ်ခတ်တာတွေလည်းရှိတယ်ပေါ့အဲ့မှာဆိုရင်ဒီကလေးမျိုးမြောက်ပိုင်းမှာရှိတဲ့ဒီကျေးရွာတရားပေါ့နော်လက်ပတ်ချောင်းပေါ့ဆိုရင်ဟိုမြင်တောင်ပြောရမယ်ဆိုရင်စစ်ကောင်စီရဲ့လက်နက်ကြီးပစ်ကွင်းလို့လက်ချင်းရေးကွင်းလို့ထင်ရလောက်အောင်ကိုတက်ခတ်မှုရလုတ်ခဲ့တယ်ပေါ့နော်တောက်လျှောက်တာဒီနေ့ချင်းလုတ်တယ်ဒါဒါဆိုရင်တရက်ကိုဘယ်နှလုံးလောက်ပြစ်ခတ်တယ်ဆိုတာပြောစရာတော့မလိုတော့ဘူးထင်တယ်ပေါ့။ဘာလို့တို့တို့တော့ဆိုရှင်းတယ်။စကားဆက်နေနေကဒီနေရာဒီရွာတွေမှာတော်လိုင်းတက်တယ်နေလို့စပစ်ပြရတဲ့ပါညာပေါ့နော်။ဒါလိုမျိုးစိုက်ွားတွေပုံနဲ့နေနဲ့ဒါတွင်ပြီးတော့ပြစ်ခတ်မှုလုပ်တာဖြစ်တယ်ပေါ့။ဒီပြစ်ခတ်မှုရတော့တယ်မှာဆိုရင်ကလေးတငယ်တည်ဆုံးမှုတွေအထိရှိခဲ့တယ်။ဒီလိုမျိုးဒီစစ်ကောင်စီရဲ့ဒီဖိနှိပ်တွေ့ခွဲပြီးတော့ရက်ဆက်နေတဲ့ကြားထဲကနေပြီးတော့မှပြည်သူအနေနဲ့ကြံ့ကြံ့ခံရင်ဆိုင်ပြီးတော့မှစကားဆောက်ဆက်လက်ခုခံနေတွေ့ရတယ်။တိတ်ကိုလေးစားဖို့ကောင်းတယ်ပေါ့လေးစားဖို့ကောင်းပါတယ်ဟုတ်ကျွန်တော်ဘက်ကလည်းဒီတော်လိုင်းတက်တင်နေတဲ့ကလည်းဒီပေဒရီရီမှန်းတဲ့ပန်းတိုင်းကျွန်တော်တို့တွားကျင်နေတဲ့အနာကပ်ပေါ့နော်အထောက်ရောက်အောင်သူတို့ရှေ့တန်းမှာတော်လိုင်း
ဒီရဲဘော်တွေတဲ့ကဟိုစွန့်စစားနဲ့နော်နိမိတ်တက်ကိုပြဏနာမထားဘဲနဲ့စူးစမ်းပြီးတိုက်ပွဲဝင်နေကြတယ်တိုက်ပွဲဝင်နေကြတယ်ပေါ့နော်ဒီလိုတိုက်ပွဲဝင်နေတဲ့အတော့တက်မှာပဲဒီအဲတဖြည်းဖြည်းနဲ့ဒီရန်သူရဲ့ဒီခုနကကွန်မိုဘီလေးပြောသွားတယ်ဒီရန်သူအုံပြလာတဲ့နိပညာတွေဒီလက်လက်ကြီးပြက်ခတ်မှုတွေစားလေးရင်းနေမှာရဲဘော်တွေရဲ့ဒီချစ်ကားနဲ့အထုတ်မပါတဲ့ကြောင့်မို့လို့ပေါ့နော်ဒီမကြတင်မကြပါတာထိခိုက်တိုင်းအောင်မရတင်မရပါတာတွေအများကြီးရှိတယ်ဒါကကျွန်တော်တို့ data တစ်ခုမှမဟုတ်ဘူးပေါ့နော်အခြား data တွေအခြားတိုင်းနဲ့ပြည်နယ်တွေမှာလည်းဒါတော့ရှောက်ရှိခဲ့တယ်ပေါ့နော်ရှိခဲ့တယ်ဆိုတော့ဒါကြောင့်မို့လို့ဒီချစ်ကားအထုတ် campaign တွေကိုလည်းဒါ trace ပြလို့လာတာလည်းဖြစ်တယ်ပေါ့နော်ဒါကြောင့်မို့လို့ဒီအနည်းဟိုခဏခဏဟိုကနော်ဒီဟိုကုမ္ပဏီရုပ်မှုပြေစကားပြန်ကောက်မှာပေါ့နော်ကျွန်တော်တို့ data တိုင်းကအရေးကြီးတယ်ပေါ့နော်နေရာတိုင်းကဆေးရရအရေးကြီးတယ်ဒါပေမဲ့ဒီလိုထဲကမှကလေး data လည်းတစ်ခုပေါ့ဖြစ်တယ်နော်ဖြစ်တယ်ဒါကြောင့်မို့လို့ဟိုဒီ view ဟာလည်းကျတယ်ဆေးရလည်းအရေးကြီးတယ် data လည်းဖြစ်တယ်ပေါ့နော်ဆိုတော့ဒီ project armor tool လေးကိုကျွန်တော်တို့ပြည့်ကျင်တယ်အဟိုဖြစ်နိုင်တော့ကျွန်တော်ရဲပေါ့တယောက်ချင်းစီတိုင်ကိုတက်ဆင်ပေးကျင်တယ်ပေါ့နော်ပေးကျင်တယ်ဒါကြောင့်မို့လို့ဒီ project လေးကိုကျွန်တော်တတ်မှတ်ထားပမာဏထက်ကျော်လွန်သွားအောင်လို့ဝိုင်းဝန်းပြီးတော့ကူညီပေးကြဖို့တိုက်တွန်းလုပ်ရဲရဲဘော်တွေရဲ့အတကူတံပိုးထားကြပေးဖို့ပေါ့နော်ကျွန်တော်ကိုယ်တိုင်တံပိုးထားလို့ပြည်သူတွေနဲ့လဲကိုယ့်ရဲ့တာသမီအရင်ပမာပေါ့နော်ဝမ်းနဲ့လွယ်ပြီးမမွေးခဲ့ရပါမယ်မိမိတာသမီအရင်ချပမာဒါဟိုကြည့်ရှုဆက်ဟိုပေါ့ဆက်ရှောက်ပေးကြဖို့ပေါ့နော်ဒီတရားခံလို့ရတယ်။ဟုတ်ကဲ့ကျေးဇူးပြုတင်ပါတယ်ကိုကြီး။ဟုတ်ကဲ့ကြ။ဟုတ်ကဲ့ပါခင်ဗျာ။နောက်တစ်ဦးအနေနဲ့ comment လုံးကိုဖိတ်ခေါ်ချင်ပါတယ်ခင်ဗျာ။ comment လုံးအနေနဲ့လည်းဒီကံပေးမှာပါဝင်ဖို့တိုက်တွန်းစကားလေးပြောပြပါဦးခင်ဗျာ။ဟုတ်ကဲ့ခုနအကုန်လုံးပြီးရောကိုချပန်ရောပြောသွားပြီပေါ့နော်။ဆိုတော့ကျွန်တော်အနေနဲ့ကတော့အများကြီးတော့တွေ့ထူပြောစရာတော့မရှိပါဘူး။ခုနကျွန်တော်ပြောခဲ့သလိုပဲပေါ့နော်။ကျွန်တော်တို့ဒီတော်လန်ရေးကြီးအောင်မြင်မြင်နဲ့အမြန်ဆုံးပြီးနိုင်ဖို့ဆိုတာကဒီစစ်ပွဲကြီးကျွန်တော်တို့မြန်မြန်အနိုင်ရမှာမြန်မြန်ပြီးသွားမှာဖြစ်မယ်ပေါ့နော်ဆိုတော့ဒီစစ်ပွဲမှာကျွန်တော်တို့တကယ်အချက်အချာကြာဆုံးဖြစ်တယ်ရှေ့တန်းမှာတိုက်ပွဲဝင်နေတယ်ကျွန်တော်တို့ရဲဘော်တဦးတယောက်ချင်းစီတိုင်းရဲ့လိုအပ်ချက်တိုင်းကိုကျွန်တော်နောက်ရနေပြီးတော့အမြဲတမ်းဟိုပံ့ပိုးကူညီနိုင်ရင်ကျွန်တော်တို့သူတို့ခုနဟိုကွန်မွန်ပြည်လဲပြောသွားတယ်ပေါ့နော်ကျွန်တော်တို့ဒီစိတ်ဘိုင်းဆိုင်ရာရုပ်ဘိုင်းဆိုင်ရာပေါ့နော်အင်အားဖြစ်စေနေပြီးတော့တိုက်ပွဲတိုက်ရတဲ့အခါမှာလည်းအများကြီးကျွန်တော်တို့ရဲဘော်တွေအတွက်အကျိုးရှိစေမယ်ပေါ့နော်ဆိုရင်ကျွန်တော်တို့တော်လန်ကြီးအတွက်လည်းဟိုအများကြီးအကျိုးရှိတယ်ပေါ့နော်ဆိုတော့ဟုတ်တယ်ကျွန်တော်တို့စစ်ပွဲဖြစ်တယ်ဟိုလက်လက်တွေဒီတည်စီနိုင်တဲ့အရာတွေနဲ့ပြစ်ခတ်နေကြတာဖြစ်တဲ့အခါကျတော့ကျွန်တော်ပန်းအနေနဲ့ပေါက်ကြတာမဟုတ်ပေါ့နော်ဆိုတော့ထိခိုက်တာတွေအများကြီးရှိနိုင်တယ်ဒါမှမဟုတ်ကျွန်တော်တို့အတက်နိုင်ဆုံးကျွန်တော်တို့ရဲ့ဒီတော်လန်ရဲဘော်တွေကိုဒီဟိုကာကွယ်ပေးခြင်းကာထိခိုက်မှုအ ਨੇ ဆုံးဖြစ်အောင်ခုနကကိုကြည်ပိုင်ပြောသွားသလိုပေါ့နော်မကြတဲ့ဘဲမကြရအောင်ဟိုမထိခိုက်တဲ့ဘဲမထိခိုက်ရအောင်ကျွန်တော်တို့နောက်ရနေပြီးတော့ဒီအားလုံးကိုဟိုပါဝင်ပြီးတော့ဒီ project မှာပေါ့နော်ကူညီပေးစီခြင်းနဲ့ဒါမှမဟုတ်ဒီလိုမျိုး campaign တွေလုပ်တိုင်းပေါ့နော်တစ်ဖက်ကနေစဉ်းစားကြည့်ရင်ဒီလိုမျိုး campaign တွေလုပ်တိုင်းကျွန်တော်တို့အားနာရပြည်သူပေါ့နော်ပြည်သူထဲမှာမှဒီကျွန်တော်အခြေခံလူတန်းစားပေါ့နော်ပြည်သူတွေပို့ပြီးတော့အားနာရတယ်ဘာလို့လဲဆိုတော့စစ်ကောင်စီရဲ့မတရားဟိုဘက်ပေါင်းဆောင်ကနေဒီ3နှစ်တာကလာတွင်းပေါ့နော်ဘက်ပေါင်းဆောင်ကနေဖိနှိပ်မှုတွေအခုဒီလက်တလုံးမှာဆုံးကျွန်တော်တို့အားလုံးသိတယ်စီမှုထမ်းကိစ္စတွေလိုမျိုးပေါ့နော်အဲ့လိုမျိုးကိစ္စတွေနဲ့အဲ့လိုမျိုးဖိနှိပ်မှုတွေပေါင်းဆောင်ကြားကနေတောင်းခံပြီးတော့ဒီကျွန်တော်တို့ရဲ့လုပ်ခဲ့တဲ့ project တွေတိုင်းလဲကျွန်တော်တို့အောင်မြင်ခဲ့ကြရတယ်ပေါ့နော်ဆိုတော့ဟိုအားနာရတယ်ပေါ့နော်ဟိုဒီအခြေခံကျွန်တော်ပြည်သူတွေဆိုရင်ပေါ့နော်ခုနဥပပေါ်ပြောထားတဲ့ဟာတွေလဲကျွန်တော်တို့ကိုယ်တိုင်လည်းမြေပြင်မှာကြုံခဲ့ရတယ်ရှိရပါတော့ဒီအမေအိုကိုယ်တိုင်ဒီနက်ကူချွတ်ပြီးတော့တော်လိုင်းအတွက်လှူတယ်ဆိုတဲ့အာမျိုးတွေအစပါတော့အများကြီးပေါ့ဒါပေမဲ့ဒါတွေဟာကျွန်တော်တို့အတွက်ကတော့ဟိုအားယူရမယ့်ကိစ္စတွေဖြစ်တယ်ဒီကျွန်တော်တို့ဒီဟာဒီတနိုင်ငံလုံးလွတ်မြောက်ဖို့အတွက်ကျွန်တော်တို့တော်လိုင်းရေးအတွက်ပေါ့နော်ကြာရနေရနေအတက်နိုင်ဆုံးကျွန်တော်တို့အင်နဲ့အားနဲ့ပါဝင်ပူးပေါင်းပါဝင်ပြီးတော့ကျွန်တော်တို့စစ်ကောင်စီဒီစစ်အာဏာရှင်စနစ်ကိုအမြင့်ဖြတ်တိုက်ရမှာဖြစ်တယ်ပေါ့နော်ဆိုတော့ဒီဒါနာအဖြစ်လဲကျွန်တော်တို့ဒါလူအသက်ကိုကယ်တဲ့ကာကွယ်တဲ့အရာဖြစ်တဲ့အတွက်ဒီဟိုဘယ်လိုခေါ်လဲဇီဝတဒါနာလို့ခေါ်လားမသိ sorry ကျွန်တော်ပြောမှရင် sorry အဲ့ဒါနာလည်းမြောက်ပေါ့ဇီဝတဒါနာဆိုတော့ဇီဝတဒါနာ sorry ကျွန်တော်ဆရာတယ်ဟုတ်အဲ့ဒါနာလည်းမြောက်တယ်ပေါ့နော်ဟုတ်ဒါနာလည်းမြောက်တယ်ပေါ့နော်ဆိုတော့ဒီကျွန်တော်တို့ရဲ့ဒီဒီ project hammer တူပေါ့နော်ဒီ campaign မှာပါဝင်ပေးခြင်းအဖြစ်ကျွန်တော်တို့ရဲဘော်တွေရဲ့အသက်တွေကိုကာကွယ်ပေးပါကျွန်တော်တို့တော်လန်ရည်ရွယ်ตรงไปบาโลอารมณ์ของเราเมตตาแยกขันบาได้ที่ซีซั่นโกซีซั่นไปได้เสียพลุโลยอปะเนาะอารมณ์ของเราเจซูอายเต็นในจองแล้วเราเป
ပြောချင်ပါတယ်ဟုတ်ကျေးဇူးပါတဲ့โอเคครับအဲ့တော့ဒီ project ကိုကျေးဇူးတင်ပါတယ်เนาะကိုမောကမင်းလောက်ခင်ဗျာအဲ့တော့ဒီ project ကိုဒါဥဆောင်ပြီးတော့ season 3တွေထဲကတူဖြစ်တဲ့ map plan ကိုလည်းအဲဖိတ်ခေါ်ချင်ပါတယ်အဲ့တော့ share project armor 1ကရောဘယ်လောက်ထိမြေပြင်မှာအသုံးတည်နေပြီလဲဆိုတာလေးပြောရင်းနဲ့ဒီ2မှာလည်းပါဝင်ပေးချဖို့ကိုတိုက်တွန်းစကားပြောပြပါခင်ဗျာဟုတ်ကဲ့ပါဟိုပထမ round မှာပြောသွားတယ်လို့ပေါ့နော်ဒီညီမလုပ်ခဲ့တဲ့ project ဒီတိုင်းမှာညီမတို့တွေကအများအန်းဒီလက်နက်တွေကြည်လန်နေဘလိုຢာတွေအတွက်ရုန်းကန်ကြရတာပေါ့နော်ဒါကလည်းမြေပြင်ရဲ့ဒီတော်လှန်ရေးရဲ့အယူအတွက်တကယ့်လိုအပ်ချက်လည်းဖြစ်တယ်ဒီကြည်ကာတွေတက်ဆင်နေဆိုတဲ့ကိစ္စကနောက်ထပ် next level ပေါ့နော်သူတို့ဘက်ထိခိုက်ကိုဘက်အထိခိုက်အကြဆုံးနည်းအောင်ပေါ့နော်အဲ့အတွက်ညီမတို့ဒါနောက်တစ်ဆင့်အနေနဲ့ထပ်ပြီးစူးစမ်းကြတာဖြစ်တယ်ပေါ့နောက်ထပ် level တစ်ခုတက်ကြတာဖြစ်တယ်ပေါ့လေအဲ့တော့ project armor 1မှာတော့ငါဆိုလို့ရှိရင်ဒီမှတ်မှတ်ရရပေါ့နော် project လုပ်နေစေကာလမှာဒီကြီးကားတွေမရောက်သေးဘူးပေါ့လေမှားတာမှားယူထားတယ်ကိုညီမတို့ကကြီးတော့ကြီးရပါတယ် project ကလုပ်နေတော့ပတ်စံမရှိသေးဘူးလှုပ်လှက်စားပဲရှိသေးတယ်မဟုတ်တခါတည်းမှားလိုက်ပြီအဲဒါပေမဲ့ရောက်မလာသေးဘူးပေါ့လေအဲ့ချိန်မှာဒီ armor 1ကိုပေးပို့မဲ့ဒီစစ်ကြောင်းရဲ့ပေါ့နော်ဒီမကြာခင်မှာစစ်ကြောင်းမှုဖြစ်ဟိုယာထားတဲ့ဒီနေရာတစ်ခုနေရာတစ်ခုဆိုတော့ဒေသတစ်ခုရွှေပြောင်းတဲ့အချိန်မှာအဲအဲ့ဒီရဲ့စကြောမှုဖြစ်နေရထားတဲ့ရဲဘော်အရေးချင်းရှိတဲ့ရဲဘော်ဟိုရဲဘော်အချင်းချင်းကြားထဲမှာအရန်ကိုပဲဟိုစီကန်လိုက်နာပြီးတော့ပေါ့နော်ဟိုအားလုံးချစ်ကြတဲ့ရဲဘော်တယောက်ဒီရင်ဘက်ကိုကြည်ထိပြီးကြာသွားတယ်အားလုံးဟိုယူဆုံးမြဖြစ်ကြရဲပေါ့နော်ဒီ project ဒါနည်းနည်းလေးဆော့လုပ်လိုက်လို့ပစ္စည်းတွေဒါရောက်လာလို့ရှိရင်အဲကာကွယ်နိုင်လိုက်မယ်ပေါ့လို့ဆိုရင်ဘက်ကိုထိသွားတာပေါ့နော်အဲ့မှန်ကတော့အဲ့နေရာမှာဒီကြီးကားတွေဒါရှိနေမယ်ဆိုသူကြာဆုံးမှာမဟုတ်ဘူးဆိုရယ်စိတ်နဲ့ညီမတို့ပို့ပြီးစ조사ကြရတယ်အဲ့တော့ဒီ project ပြီးသွားတဲ့အချိန်ကာလမှာလည်းကြိုမာထားတာဖြစ်တဲ့အတွက်ပေါ့နော်ပို့ပြီးမြန်မြန်ဆန်ဆန်ရောက်လာတယ်ရဲဘော်တွေရဲ့ခန္ဓာကိုယ်ပေါ့ဟိုရောက်နိုင်ခဲ့တယ်ပေါ့နော်ပြီးတော့အားလုံးလည်းသိကြတဲ့အတိုင်းပဲဒီကြီကဝတ်တယ်ဆိုတာကဟိုပုံထဲမှာဒါလှလှပပမြင်ရတာလေအလှပပဆိုတာဟိုပေါ့နော် smart ကြကြမြင်ရတာတကယ်တကယ်ဒီကြီးပြားကြီးတွေကိုထမ်းထားဖို့ကခက်ခဲပါတယ်ဟိုရဲဘော်တွေအနေနဲ့လည်းတချို့တွေဆိုတိတ်မဝစ်ချင်တာဟုတ်ပေါ့နော်ဒါပေမဲ့အဲ့ဒါကိုလုံးဝအမိတ်နဲ့ကိုတည်မလားဝတ်ကိုဝေးရမယ်ကျန်တဲ့ထမင်းစားချိန်နားချိန်ဒီလိုကလွယ်လို့ဒါမှနေသားရမှာဟိုနေသားကြမှာအကျင်သားရတော့မှာဖြစ်တဲ့အတွက်ပေါ့နော်အဲ့လိုမျိုးနဲ့ကိုလောက်ကြရပါတယ်ဒါဒီဟိုကြီတွေကိုကြီကိုကာကွယ်နိုင်တဲ့အပြင်ပေါ့နော်လက်နက်ကြီးစားလိုမျိုးဟိုသူတစ်ဖြင့်ကျွန်တော်တို့ဒီဆရာဝန်တွေဆိုလည်းတည်မှာပါဒီရဲဘော်တွေမှာဆိုလို့ရှိရင်ခြေလက်အင်္ဂါဆုံးရှုံးတာရယ်ပေဆုံးတာရယ်ပေါ့နော်ဒီကြီကတွေကတော့ဟိုခြေလက်အင်္ဂါဆုံးရှုံးတဲ့ဒါကိုကာကွယ်နိုင်တာမျိုးတော့တော့မရှိပါနဲ့အသက်အန္တရာယ်တည်ခွင့်တည်ွက်တွေကိုကာကွယ်ပေးထားတာဖြစ်တဲ့အတွက်ပေါ့နော်အဲ့ဒီအရာကိုတော့တော်တော်လေးထိထိရောက်ကာကွယ်နိုင်ပါတယ်ရေဘော်တွေရဲ့ခန္ဓာကိုယ်လည်းမြင်မြန်ဆန်ဆန်ရောက်နိုင်ခဲ့တယ်ပြီးသူကိုလည်းညီမတို့ပြန်ပြီးတင်ပြနိုင်ခဲ့တယ်ပြီးတော့အဲ့ဒီတိုက်ပွဲတွေထဲမှာပေါ့နော်ဒီကြီးကတွေရဲ့အသက်ကင်နိုင်စွမ်းကိုလည်းဟိုမျက်ဝါးထင်ထင်မြင်ခဲ့ရတယ်ပေါ့နော်သူတို့တွေဆိုလာပြကြတယ်သူတို့ဝတ်ထားတဲ့ကြီးကလေးတွေမှာဟိုမအုတ်ထုတ်ဆိုအုတ်ထုတ်ဒီတယောက်ဆိုရရန်အသေးရဖို့ကောင်းတယ်ဒီအုတ်ထုတ်ရဲ့အောက်နားလေးကိုထိသွားတာဟိုနည်းနည်းလေးသာလွှဲလိုက်ရင်ဟိုလုံးဝတက်တယ်ပဲပေါ့နော်ပြီးတော့ဒီကြီးကဒီအုတ်ထုတ်တာမပါလို့ဟဲမတ်တာမပါလို့ရှင်ရင်လည်းအဲ့နေရာမှာစကားပြောနေနိုင်မှာမဟုတ်တော့အဲ့လိုမျိုးဖြစ်ရလေလဲကြားထဲမှာအများကြီးမြင်ခဲ့ရတဲ့အတွက်ညီမဒီအာမတူးမှာလည်းတွန့်ဆုတ်မနေဘဲနဲ့ပေါ့နော်ကဲဆက်လုံမယ်ထက်လုံမယ်အဲ့ဒီရလေပြီးတော့ပဲဘလောက်ပဲကုနိုင်ကုနိုင်ဘလောက်ပဲဘယ်နှစ်ယောက်ပဲကဲနိုင်ကဲနိုင်ဆိုတာမျိုးပေါ့နော်အဲ့ဒီလိုမျိုးဆုံးဖြတ်ချက်ချပြတာဖြစ်ပါတယ် project armor 1မှာလည်းဒီပေါ့နော်ဟိုရန်ကုန်တရင်တွေအပြင်ကိုပဲညီမတို့ဒီ SOF လိုမျိုးအခွဲတွေပြီးတော့တခြားနောက်ထပ်အခွဲတွေကိုလည်းအများကြီးဖြန့်ဝေနိုင်ပြည့်ပြည့်နှံ့နှံ့လေးပေါ့နော်ဖြန့်ဝေနိုင်ခဲ့တယ်ပြီးတော့ဒီမူလအစီအစဉ်မှာမပါပဲမပါတဲ့ပေါ့နော်ဟိုပိုရတဲ့ပတ်စံနဲ့ဒီဆက်သွယ်ရေးဆက်တွေပေါ့နော်အလုံးတရာကျော်ဆက်ပြီးဖန်တီးနိုင်ခဲ့တယ်ပေါ့လေထပ်ပြီးဖန်တီးနိုင်ခဲ့တယ်အဲ့တော့ project armor 1ကတော့ညီမအင်တာနက်အားရပါတယ်အခု2မှာလည်းအဲ့လိုမျိုးအခြေအနေဖြစ်အောင်စူးစမ်းနေပါတယ်ဟိုနောက်တစ်ခုကပေါ့နော်ဟိုဒါကဟိုအကိုတို့ဒီမှာအခုပြောထားတဲ့ရဲဘော်တွေ ਨੇ စုံတွေ့တဲ့အချိန်တော့သူတို့ပြောတဲ့စကားပါရဲဘော်တယောက်ကိုဒီအထိခိုက်ဒဏ်ရာရသွားတဲ့ရဲဘော်တယောက်ကိုကုသတယ်ကုသစရိတ်ပေါ့နော်လမ်းစရိတ်တို့ဒီဆေးရုံစရိတ်တို့ဒါတွေကလေပြောရမယ်ဆိုဖြစ်သွားပြီဆိုလို့ရှိရင်မလုံးပေးလို့မရဘူးဒါညီမတို့တွေကဒါပြည်သူတွေကပြီးမွေးဖွားလာတဲ့ပြည်သူတွေရွေးဖြစ်တယ်ပေါ့နော်ဒီရဲဘော်တွေဆိုတာကလည်းမိုးကြွေရွှေကိုတွေတယောက်မှမပါဘူးဟိုအကုန်လုံးကအချင်းချင်းငါတို့မှငါတို့ရှိကြတယ်ဆိုတဲ့စိတ်နဲ့ဟိုတာဝန်ယူနေကြတာဖြစ်တဲ့အခါကျတော့ဟိုရဲဘော်တယောက်အထိခိုက်ဒဏ်ရာရလာလို့ရှိရင်ပတ်စံမရှိသေးဘူးဆိုပြီးတော့လည်းမရဘူးတင်မလားဟဲ့ဟိုကမြေပြင်အခြေအနေအဆင်မပြေသေးဘူးဆိုတာနဲ့လည်းမရဘူးသူ့ရဲ့အသက်အန္တရာယ်အတွက်ဟိုတက်နိုင်သမျှအကုန်ဝိုင်းပြီးလောက်ကြရတာဖြစ်တဲ့အခါကျတော့အဲ့ဒီမှာကုန်ကျစရိတ်တွေအများကြီးရှိပါတယ်သိန်း20 30အဲ့ဒါ outtake ပေါ့နော် outtake ကုန်ကျတဲ့ကုန်ကျစရိတ်တွေဒါအသားနာသွားတာတွေဟိုခန္ဓာကိုယ်ဆုံးရှုံးသွားတာတွေတင်နာကျင်ထိခိုက်ရတာတွေထဲမပြောသေးဘူးပေါ့နော်ငွေကြီးပမာဏမှာတွေအဲ့လောက်ထိခိုက်ပါတယ်
အဲ့ဒါဆိုတော့ဒီကြီးကားတဲ့ဆုံးဆိုလို့ရှိရင်အခုဒီကလေးခရိုင်အတွက်ရည်ရွယ်ထားတဲ့ကြီးကားတွေဆိုလို့ရှိရင်ပေါ့နော်ဒါဒေတာလိုက်မှာကွာချတာဟုတ်တယ်လမ်းကြီးကားစားတဲ့ယူပို့ဆောင်ရေးကြီးကားစားကွာချတာဆိုတော့အခုဒီကလေးခရိုင်တည်ရင်းနေအတွက်ပေါ့နော်တို့မြန်မာငွေအချမ်းဖြစ်အဖြစ်ပေါ့လေ estimate 73သိန်းဝန်းကျင်ကြီးကားရေးဘတ်ရေးဟဲမတ်ရေးပေါ့နော်73သိန်းဝန်းကျင်ကြားတက်ပါတယ်အဲ့တော့ဟိုခုနကပြောသလိုပေါ့လမ်းကြီးတောင်မှာရေဘော်တယောက်ထိခိုက်သွားလို့ ပို့ဆောင်ရတဲ့လမ်းစည်းရိတ်ဟိုကုသဖို့ပြင်ဆင်ရတဲ့စည်းရိတ်တောင်မှရှိပါဘူးစက်သုံးသိန်းနဲ့ညီမတို့တယောက်ကိုရေဘော်တယောက်ကိုထိထိရောက်ရောက်ကာကွယ်ပေးနိုင်ပါပြီရေဘော်တွေဘက်ကလည်းဒီကြီးကားတွေကိုဟိုလွတ်လွတ်ကူကူရှာဖွေရရှိထားတာမဟုတ်တဲ့အခါကျတော့ဘောနော်ပြီးတော့တို့ရဲ့အသက်အန္တရာယ်ကိုလည်းတကယ်ကာကွယ်နိုင်တာဖြစ်တဲ့အတွက်ဟိုတန်ဖိုးထားပြီးတော့တည်တည်ချာချာပေါ့နော်တို့ရ
ောက်ပေါ့နော်ဒါမှမဟုတ်ညီမတို့မှာကန့်သက်ချကြမရှိပါဘူးဥမာအဲတစုံသားမှပါလို့ရမယ်အဲဒါပါတော့လက်မှတ်တစောင်းဘလောက်နဲ့ရောက်နေအဲ့လိုမရှိပါဘူးကိုတက်နိုင်သမျှပေါ့နော်ဟိုမနေ့ကဆိုလို့ရှိရင်ထောက်ပို့လာတဲ့ဟိုပြည်သူတယောက်ကအဲညီမတို့ညီမနဲ့စကားပြောဖြစ်ရင်လည်းသူကပြောလဲဆိုအဲ2000ပဲကိုနိုင်လို့တဲ့ဟိုဘာမှမလုပ်ပါ certificate တွေပါတယ်ညီမပို့ပြီးပို့ပေါ့နော်ဆိုတော့မလိုပါဘူးဆိုတော့အကိုရေးလို့နည်းတယ်များတယ်မရှိဘူးပေါ့နော်အဲ့လိုမျိုး5000တသိန်း2000 2000ဓာရီနဲ့ပဲတစုံစားတစုံစားပြည့်သွားတဲ့အစုံကြီးအတွက်ကတစုံချင်းစီကဲတစုံစားပါပါမယ်ဆိုပြီးလှူတဲ့အရေးအတွက်ထထောင်ပုံများပါသေးတယ်လို့အဲ့ဒီပေါ်မှာနည်းတယ်များတယ်ဆိုတာမတတ်မှတ်ပါနဲ့ညီမတို့အနေမှာဒီ fundraiser လုပ်လာတဲ့ထောက်ချောက်မှာပေါ့နော်ဟိုဘယ်ပြည်သူကတော့ဘယ်လောက်လှူနိုင်လို့ဘယ်ပြည်သူကတော့ဘယ်လောက်ပေးလှူနိုင်လို့ဆိုတာမရှိပါဘူးအားလုံးရဲ့အင်အားတွေနဲ့ဒီနေ့ဒီအချိန်ဒီရှေ့ဆက်လာတာဖြစ်တယ်အဲ့လိုအင်အားနည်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 းလေးတွေကိုစုစည်းပြီးတော့ပေါ့နော်ညီမတို့ဒီကြီးကြီးမားမားအရာတွေကိုဆောင်ရွက်နိုင်ခဲ့တာဖြစ်တဲ့အတွက်အဲ့တိတိမောမောတေးပါတယ်နဲပါတယ်ဆိုတာကဘယ်နေရာမှမရှိပါဘူးကိုကိုတေးပါတယ်နဲပါတယ်မပါဝင်နိုင်ပါဘူးဒီတော်လည်းကြီးမှာငါကဘလောက်ပဲပါဝင်နိုင်ပါတယ်ဆိုတဲ့အတွေးတွေထပ်ပေါ့နော်ငါတို့ဘလောက်ပဲဖြစ်ဖြစ်ပါဝင်မယ်ဆိုတဲ့အတွေးတွေကိုတွေးစီချင်ပါတယ်နောက်တစ်ခုကဘယ်တော့ဘလို့ဖြစ်မှာလဲဆိုဘယ်တော့အောင်မှာလဲဆိုတာအောင်နေနေအတီညီမတို့ပါဝင်ဖို့အရေးကြီးပါတယ်ဒါဒီသာဟိုအောင်စိတ်ဆိုတာကဒီရပါပဲဟိုဘယ်နေ့အောင်မှာလဲအောင်နေနေဘယ်နေ့အောင်မှာလဲဘယ်နေ့အောင်မှာလဲစိတ်ဆိုးနေတာဒီအောင်စိတ်မဟုတ်ပါဘူးအောင်နေနေအတီပါဝင်မယ်ငါတို့ရဲ့ပန်းနိုင်ဒီကိုနှက်စီတဲ့အိမ်မက်များလွတ်လွဲနဲ့မရပါဘောနော်ညီမဆိုလို့ရှိရင်လည်းအရန်စိတ်ဆိုးတာအခုဖြစ်ချင်တာဟိုရွှေဘုံဟိုရွှေဘုံသားလည်းလည်းမျက်မှန်တိုင်းလို့ဒီနေ့လုံဒီနေ့ရချင်တာလေးသိလားဒါမဲ့အဲဒီအရွေးကြီးကဒီလောက်တော့ထိဟိုကိုတယောက်တည်းမရွှေလို့ရတဲ့အရာလည်းမဟုတ်ပါဘူးဟိုဘယ်လိုခေါ်မလဲဟို260ကျော်290ကျော်200ကြီး institution ကြီးအနေနဲ့တည်ဆောက်ထားတဲ့ဒီအဖွဲ့အစည်းပေါ့နော်ဟိုစိတ်ဓာတ်မကောင်းတာလို့ရင်ကျန်တာအကုန်ရှိနေတဲ့အဖွဲ့အစည်းအဒီအဖွဲ့အစည်းကိုဘာမှမရှိတဲ့လက်ဗလာလီပြီးဖြိုချရတာဖြစ်တဲ့အတွက်ဟိုညီမတို့ဟိုဘယ်လိုခေါ်မလဲလက်တင်းနဲ့တွန်းနိုင်တဲ့သူကတို့လေချောင်းနဲ့ကန်နိုင်တဲ့သူကကန်တယ်ပြက်မလားနောက်ဆုံးဘာမှမရှိရင်ခေါင်းနဲ့ပြေးတိုက်တဲ့သူကပြေးတိုက်တယ်ဒီလိုအနေထားနေလည်းပဲညီမတို့ဒီနေရာထိရောက်အောင်လာခဲ့တာပေါ့ညီမတို့တော့အများတန်းသုံးနှစ်တာကာလမှာစိတ်သက်ကြတာ၄ရှိပါတယ်အမှန်တိုင်းကိုဝန်ခံပါတယ်ဒါလည်းကြလို့ရှင်မပြီးနိုင်တော့ဘူးကွာဘာကြောင့်လဲဟောဒီမေဘေးကမတည်နိုင်ဘူးဆိုတာမျိုးပေါ့ညီမတို့စိတ်ထဲမှာဖြစ်တာပေါ့နော်စက္ကန့်တိုင်းမှာပါပဲဒါမဲ့အဲ့လိုမျိုးအခြေအနေဆိုလို့ရှင်ပြန်တွေးလိုက်တာဒီငါတို့ဘေးကလာခဲ့လေငါတို့ဘယ်နေရာရှောက်ခဲ့ကြလဲဆိုတော့အဆောက်အဦပဲပြန်တွေးပါတယ်ဟိုဒီနေ့ဒီအခြေအနေကိုအားမရဘူးစိတ်သက်ကြတယ်ညီမတို့ဒီခါလေးကြလို့ရှင်ဟိုတော်လည်းအစ်အမပေါ့နော်စေရင်စေတနာနဲ့တကယ့်ကိုမှန်မှန်ကန်ကန်ပါဝင်ခဲ့ကြပြီးတော့ဒီလိုအချိန်ဒီကာလမှာလမ်းလွဲသွားကြတဲ့အတွေ့အမြင်လွဲသွားကြတဲ့ဟိုအယူသိမ်းပြီးနတ်စင်းဖြစ်သွားကြတဲ့လူတွေရှိပါတယ်ဟိုအဲ့လိုလူတွေဆိုလို့ရှိရင်ညီမကြည့်လိုက်လို့ရှင်အများတန်းမှာဟိုသူတို့ဘာလို့လွဲသွားလဲသူတို့လို့မလွဲအောင်ငါဘယ်လိုထိမ့်သိမ်းမလဲဆိုတာကိုအများတန်းပြင်ပြီးစဉ်းစားရပါတယ်ညီမတို့ကလွဲသွားကြရတယ်လေအများကြီးကိုဟိုခါကြံလူတွေကြီးပဲဆိုပုထုဇဉ်တွေလေအမြင်ကက်စရာတွေကလည်းအများကြီးမချင်တတ်စရာတွေကလည်းအများကြီးကိုယ်သဘောဆန္ဒနဲ့မညီတာတွေကလည်းအများကြီးပေါ့နော်အဲ့လိုအချိန်မှာညီမတော့တခုပဲပြန်တွေးပါတယ်ငါတို့ဘယ်ကလာခဲ့လဲဘယ်အချိန်မြတ်လာခဲ့လဲအဲ့ဒီဟာဒီသာဟိုဒီဒေါ်လာကြီးကိုဒီလောက်အချိန်ထိပေါ့နော်စိတ်ရှိလက်ရှိပါဝင်နိုင်တဲ့အဖြေပါပဲအဲ့တော့ပေါ့နော်ကိုယ်အင်အားနေပါတယ်အမများပြားတယ်ဒီအရာတွေကိုမတွေးပါနဲ့ပါဝင်ဖို့ပါဝင်မယ်ဆိုတာကိုပဲတွေးစီချင်ပါတယ်ပြီးတော့ဘယ်နေ့အောင်မှလဲဘာတွေဘယ်ချိန်ဖြစ်မှလဲဆိုတာထက်အောင်နေ့နေ့ထိပါဝင်မယ်ဆိုတာမျိုးပဲညီမတို့ရှေ့ဆက်ကြပါမယ်လို့ပြောပြီးတော့ဒီ project မှာပေါ့နော်နိုင်ရင်နိုင်တဲ့လောက်တစုံသားဖြစ်ဖြစ်တစုံသားဖြစ်ဖြစ်ဒါမှမဟုတ်တစုံသားရဲ့တဝက်စာပဲဖြစ်ဖြစ်စေပုံတစ်ပုံသားပဲဖြစ်ဖြစ်ပေါ့နော်ကိုနိုင်တဲ့ပမာဏကိုဝန်ထမ်းကြမယ်ဆိုလို့ရှိရင်ဒီ project ကလည်းအောင်မြင်မှဖြစ်တယ်လို့အဲ့လိုစိတ်နဲ့သာတွားကြမယ်ဆိုလို့ရှိရင်ညီမတို့ဒီတော်လည်းကြီးကအောင်မြင်မဲ့နေ့ကိုရောက်ဖို့ရောက်မှာပါလို့ဟိုအားပေးစကားပြောရင်လည်းဒီ project ဒီမှာပါဝင်ဖို့လှုံ့ဆော်ပြရစီအားလုံးကျေးဇူးတင်ပါတယ်ချိန်ပေးကြတဲ့အတွက်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျအနောက်ဆုံးအနေနဲ့အမကြီးမတ်တန်ကိုပြန်ပြီးတော့မှဖိတ်ခေါ်ခြင်းပါတယ်ဆိုတော့ဒီ project မှာပါဝင်ပေးဖို့အတွက်တိုက်တွန်းစကားနဲ့တော်လည်းရေး
တော်လံပြည်သူတွေပေါ့နော်အချိန်ကာလ3နှစ်ကျော်လဲကြာလာပြီဆိုတော့ပြန်ပန်းခက်ခဲနေကြတဲ့တော်လံပြည်သူတွေအတွက်အားပေးစကားလေးလည်းပြောရင်းနဲ့ဆုံးသက်ပေးပါဦးခင်ဗျာဟုတ်ကဲ့အားလုံးပဲဒုတိယကြိမ်မင်္ဂလာပါပေါ့ဆိုတော့ဒီကနေ့ကြီးက project အကြောင်းကတော့အများကြီးရှိမှာကျမအပါဝင်အပွေကူပေါင်းအောင်မပန်ကျမတို့ရေးပေါ်ရီပြောခဲ့ကြပြီအသက်နိုင်ဆုံးကျမတို့ဘာကြောင့်ကြီးကလိုအပ်တယ်ဆိုတာကိုစူးစမ်းပြီးရှင်းပြကြတာပါပဲနားလေလက်ခံနိုင်မဲ့သူတွေကလည်းကျမတို့ဒီလောက်ပြောရင်အများကြီးကျမတို့ပြောချင်တာတည်းပို့ပြီးတော့နားလဲလက်ခံကြမှာပါပဲအဲ့လိုမဟုတ်ဘူးဟိုမလိုပါဘူးကွာဆိုရဲအမြင်အတွေးရှိတဲ့သူတွေကိုလည်းကျမတွေ့ရတယ်ပေါ့ကမန့်နေမှာကမန့်နိုင်လို့တော့ကျမဟိုပြန်ပြောဖို့ဆိုရဲဟာအရင်ကလည်းမလုပ်ခဲ့ဘူးဘူးအခုတော့ကျမဘာလို့တွေးမိလဲဆိုတော့ကြီးကဘာကြောင့်လိုအပ်တာလဲဆိုတော့သဘောမပေါက်လို့မလိုအပ်ဘူးလို့အတွေးအမြင်ရှိတဲ့သူတွေဆိုရင်လည်းထက်ခါထက်ခါဘာကြောင့်လိုအပ်တယ်ဆိုတဲ့အကြောင်းရှင်းပြသွားတာလေးကိုတခြားပြန်နှားထောင်စီခြင်းနဲ့မဟုတ်ဘူးသဘောပေါက်တယ်သဘောပေါက်တယ်မင်းတို့ကကြည်ကားကိုကိုမဝတ်သင့်ဘူးဆိုလို့ရှိရင်တော့ဒါမှားနေပြီလို့ကျွန်မထောက်ပြခြင်းနဲ့လူတိုင်းဟာအသက်ပါတယ်လူတိုင်းဟာကြောက်တတ်တယ်မကြောက်လို့အသက်ကိုရင်းပြီးတော့မှတိုက်ပွဲဝင်ကြရတာမဟုတ်ဘူးကြောက်ကြောက်နဲ့ကိုပဲဒီအကြောက်တရားကိုဆွဲကင်ပြီးတော့မှဒီအကြောက်တရားကိုလွတ်မြောက်ဖို့အတွက်ကျမတို့ကတိုက်ပွဲဝင်ကြရတာဖြစ်တယ်။လူတိုင်းကကြောက်တတ်တယ်။ဒီအကြောက်တရားကိုကျော်လွန်နိုင်မှုအတွက်ကိုကျမတို့ကစူးစမ်းကြရတာဖြစ်တယ်။အဲ့တော့ဟိုဘေးကနေလွယ်လွယ်လေးတိုက်ပွဲထဲမှာတော့မပါဘူး။ဘေးကနေလွယ်လွယ်လေးမင်းတို့ကြီးကမလိုပါဘူးကွာ။သူများကြီးလည်းဘုတ်တောင်မဟုတ်ဘူးဆိုတော့ပြောဖို့တိတ်လွယ်တယ်။ပြောဖို့တိတ်လွယ်တယ်။သုံးနှစ်တာကာလအတွင်းမှာကျမတို့ရဲ့ရဲဘော်တွေကကြီးကမတောင်းဆိုခဲ့ကြဘူးပေါ့။ကြည်ကမပြောနဲ့ယူနီဖောင်းတောင်ပြည့်ပြည့်စုံစုံမရှိဘဲတိုက်ပွဲဝင်လာကြတဲ့ရဲဘော်တွေကျမတို့ရဲ့ရဲဘော်တွေဆိုတာကလစ်ခရိုင်နေမဟုတ်ဘူးနော်အားလုံးကိုပြောတာဒါပေမဲ့သုံးနှစ်တာကာလအတွင်းမှာဘလောက်တောင်အောင်မြင်မှုတွေရတယ်လဲဆိုတာကိုပဲလူတွေကစာလောင်တာဘလောက်တောင်ကိုရဲဘော်တွေဟာထိကိုက်ဆုံးရှုံးခဲ့ရတယ်လဲဆိုတဲ့နာကျင်မှုကိုဘယ်သူကမှကိုချင်းမစာဘူးဘယ်သူကမှဆိုခုနကပြောတဲ့လူတွေကိုပြောတာနော်မလိုပါဘူးကွာဆိုတဲ့ဟာမျိုးအတွေ့အမြင်ရှိတဲ့သူတွေပြောတာအောင်မြင်မှုကိုဇာလောင်ရင်အဲ့ဒီအောင်မြင်မှုနဲ့ထိုက်တန်တဲ့ပေးဆက်မှုဆိုကိုကိုယ်တိုင်ကလည်းပေးဆက်နိုင်ရမယ်ကိုကိုယ်တိုင်ကဘလောက်ပါဝင်လွယ်လွယ်လေးနဲ့ဆုံးဖြတ်ချက်သုံးသပ်ချက်တွေကိုထောက်တာဟာတကယ့်မြေပြင်လိုအပ်ချက်နဲ့ကွဲလွဲနေတယ်လို့ကျွန်မထောက်ပြခြင်းတယ်ဒီကနေ့ရဲဘော်တွေတောင်းဆိုသွားတာကပြီးခဲ့တဲ့3နှစ်တာကာလအတွင်းတိုက်ပွဲတွေကိုသူတို့ဘယ်လိုကြော်ဖြတ်ခဲ့တယ်ကြောက်ခက်ခဲ့တဲ့အတော်အတွင်းမှာလှုပ်ဖို့ကင်ပဲရဲဘော်တွေတိုက်ပွဲဝင်ဖို့ဝင်ပဲရဲဘော်တွေလူငယ်ရဲဘော်တွေတငယ်ချင်းတွေအချို့ဆိုညီအကိုညီအကိုချင်းကိုမျက်စိရှိရင်ကြောက်သွားတာမြင်ရတယ်နော်မောင်နှမမောင်နှမချင်းအမညီမကစီအဖွဲ့မှာကိုယ့်ရဲ့မောင်ကိုယ့်ရဲ့အကိုကိုယ့်ရဲ့ဦးလေးကိုယ့်ရဲ့အဖေကြဆုံးသွားရတာလေကိုကိုတိုင်းညဝါထင်ထင်မြင်တွေ့ပြီကိုကိုတိုင်းတချို့ပေးခဲ့ရတာရှိတယ်တချို့တချို့တောင်တချို့ခွေမရခဲ့ရတာရှိတယ်ဆိုတော့ဒီလိုအခြေအနေတွေကိုကြော်ဖြတ်လာကြပြီးတော့မှဒီကနေ့အချိန်မှာ3နှစ်တာကာလအတွင်းမှာဟိုအခြေခံလိုအပ်ချက်ဖြစ်တဲ့ရိတ်ခါလက်နဲ့စေဝါဆိုတဲ့ဟာတွေကတော့ဆင်ဆက်မပြတ်ရှားနေရတာပဲအခုလဲရှားနေနောက်လဲရှားနေအောင်ပါပဲကျွန်တော်တို့တိုင်းမပြီးမချင်းလဲရှားနေအောင်ပါဟိုတိုးတော်လေးပဲ3နှစ်တာကာလအတွင်းကိုကြော်လွန်လာပြီးတဲ့အခါမှာတော့ရဲဘော်တွေဘာကြောင့်ကြဆုံးရတယ်ရဲဘော်တွေကဘာကြောင့်ကြဆုံးခဲ့ကြရတယ်ဘာကြောင့်ထိခိုက်ခဲ့ရတာလဲဒီကနေ့ကျမတို့ပွဲမှာပါတဲ့ကိုမင်းအောင်2021ခရီးက6လောက်တစ်ဖက်ကဆုံးရှုံးခဲ့ရတာဟော6လောက်တစ်ဖက်ဆုံးရှုံးခဲ့ရတယ်ဒီတော်လန်ကြီးအတွင်းမှာအစမှာဆုံးရှုံးခဲ့ရတယ်တော်လန်ကြီးအတွင်းမှာ6လောက်ဆုံးရှုံးရတဲ့သူလက်ဆုံးရှုံးရတဲ့သူ6လောက်ကလက်ကိုဆုံးရှုံးရတဲ့သူမျက်လုံးဆုံးရှုံးရတဲ့သူဒီလိုရဲဘော်တွေကအများကြီးပဲဒီရဲဘော်တွေကိုစေကူတာဖို့ဆိုတာလေလွယ်လွယ်လေးမဟုတ်တောတောင်အဆင့်ဆင့်ကိုဖြတ်ပြီးတော့မှစေကူတာလို့ရမယ်နေရာစီကိုရောက်အောင်ပို့ရတာကားနဲ့သွားလို့မရဘူးဆိုင်ကယ်နဲ့တောင်မှလမ်းချင်းချင်းလေးကိုဒီလိုကွိတ်ကောက်ပြီးသွားကြတဲ့နေရာတွေကနေတချင်စေကူရမယ်နေရာကိုရောက်အောင်ပို့ရတာအဲ့လိုရောက်သွားပြီဆိုတော့နေဖို့စားဖို့စေကူတာဖို့
ตัวละเลยอาคามาสีบูสังเกตในตัวเองสีบูกูตามเนี่ยนี่ตเนี่ยนี่ตเนี่ยตมีวันนี้ตมีตัวละอาคามากงจ้าเลยเด็กคู่เสียงเนี่ยสีวัวกูตาสีได้ค่ะอเมียจีอะไรกูเนี่ยตุยตามมาป่าไรกูกูไรมาหกได้ไม่รู้ว่ากูกว่าสุดเลยสักเขากูรวยรวยลีเนี่ยต้องแต่งหรอมากูยี่จีเนี่ยตุรีจังมาตุยรีวิวว่าตัวสีอ่างอยู่ไม่รู้สีจังไม่รู้ป่าเนี่ยกูกูไรมาป่าวันเนี่ยวิวมันนี่ไรป่ากูอ่างอยู่มาป่าลูกส่วนวิวมันนี่ไรป่าทำไปไม่คนน่ะเจ็บบริจังสุดตัวเลยกูก็มันมวยท่าตัวเลยเว้ยกูมวยท่าเลยตาตมีเกตุสังสอบไปบ้าหรือตัวจังสุดเลยกูเหยียดตาตมีมาพิเคนกูกูไรมาพิเคลูซี่ประตูมาสู่อากาศกว่าจะคู่อ่างมันนี่รู้จ้าละเว้ยอากาศกว่าจะคู่อ่างมันไม่รู้นี่รู้ละจมารู้อัตกะอโปมาบ้าเลยเว้ยจมารู้ลงจงมู่จันจ่าเลยลุลามู่จมารู้ย้อนเล่นเนี่ยพ่อจังเลยจมารู้มาอัตมาอโปมาบ้าเราเราได้เนี่ยอะไรเย่บริอโปมาจมารู้ฮะนกอีสังมาจินกูอีสังมาจินรู้ยังไหมอาเปียสิมาสักการีมาเปียวบ้านเนี่ยตัวลูกอัดเดลูกเปียวลาระแม่เด็กเลูกอัดลูกเปียวลาระพี่เด็กประตูกามาลีลันน้องน่ะดีจิกาบิฮารีโอเลยประตูกามาเปียวเปียวยิ้มหัวฉิ่งประตูกามาเปียวเปียวยิ้มหัวฉิ่งบ้านลูกจะอะไรไต่เป้ไต่เด็กอะคำมาไต่เป้ตะคุยโอ้ยินสายอะไรไต่เป้ตะคุยอินแปคดีไต่เป้มาจงดูยามแม่อาจารย์ก็ชอบเช่นนั้นหมดด้วยสักคนอ่านเลยขนาดมากาวยเรียกกาวยมุลูอัดเดดารีด้วยโอ้ใช่มั้งอารมณ์เย่บ่เลยฮะจะส่งเงียดทำตัวมันที่ได้แค่อะไรฮะจีการลีเรียมไม่ใช่แก่ลูกเว้ยใช่แก่ลูกสิจีการอุทุดูด้าใช่แก่ลูกสิเนาะจำไม่เส้นฮะเนี่ยไงเว้ยที่ไกลไหมเนี่ยไงที่ไกลไหมเส้นฮะแต่ยังไม่อยากเว้ยเนี่ยเอาเงินดูเปลี่ยนไหมสุดแล้วมีอะไรจะดีถ้าจังต้องมีแต่กาลาที่ตัวชิบลาเล็บลาเนี่ยแล้วเนี่ยเคยยังยิ่งขับออกมาเว้ยอาศัยบีรอมาไต่ป่วยรีอังป่วยรีอย่าอยู่ปีเกราปีเสะปีเกราเนี่ยน่าวมาทีนี้เฉยมาจีก้าสุราซาซาลองลองต้องสุราจ้าฮะตัวเนี่ยปกติลูกอาจจะจำเสียสุราโอ้ติดติดชะชะน้าทองติดติดชะชะสานาบีบ้าง่าสุยง่าตาตมีสุยง่าอากูนี่กูมองละมาตาสุยสุเรศเนี่ยติดชะน้าทองบีบ้าปาวันไปบ้าปาวันนี่แหละดูเรียวรอจมากะโอ้อทูตเลยโอ้จมารู้ชิมพี่อะไรที่ทำมาปูวินน่าเลยหนีไปได้พี่มาพี่จะเรื่องจมาอทูตเลยอะไรมาเปลี่ยวโลตัวตัวเลยไปตัวตัวเลยไปเออมาลูกบ้าหัวกว่าสุดเลยดูเรียวจมากะแต่เขาไม่มองทูพี่จริงนะก็เนาะป้าจังสุดเลยเขาเดี๋ยวฉันจะไปมาเปลี่ยวบ้าไอ้ลูกมาหูเมนูโกโก้งารุกะเมนูลงนี่ละโกโก้งารุกะมากูจะน่าสนุกถ้าตัวไหนเวทตัวทำไม่เข้าใจด้วยจะมารู้พี่ว่าจะทำอะไรดีลูรู้แล้วจะมานึกเล่นลูกทำเลยตัวต่อเลยเวทตัวนั้นยี่เด็กก็รู้ดีโอ้เวสูรุ่นเนาะจะมาพี่ว่าอะไรโอ้ติดติดจะสนับไปบ้าอู้จีการู้อัจฉริยะเลยจะมารู้แข่งนั้นแข่งนี้มาแข่งกูเดชีเลยจะมารู้แข่งกูกูรันกูกะเยอะเลยไต่ป่วยอยู่คู่ไต่ป่วยไต่เจนี่อะมาจงด้วยอะไรไต่ป่วยไต่ปีรอมาจงอะไรไม่ชินเพียงลาพี่มาจงอะไรที่ไกลแต่เย่บ่ต้องหูจ้าส่งในเย่บ่อยู่กูเสียมารุนนักการในไล่ลูกปีอะไรมวยประมาณน่ะฮะสีกูตาสีฮะบ่เนาะสีกูตาสีฮะเสียมารุจีกาเว็บนั่งเกมสุนีเอริจีกาจำบุยต้องซาสีเลยที่ไกลลูกเราเสร็จด้วยไล่ยามสีฮะต้องซาสีเลยไอ้รอพี่ปีมาสุนีกูเย่บ่เลยส่งเนี่ยกูเย่บอกเลยอ่ะอาม่าคันจะไม่ชิวกูเย่บอกแต่ส่งไหมที่ไกลไหมพี่บีมาซีกูตาบุสูเรหาแท้ซีกูตาเกลเลยจีกาเว็บไม่แต่งกูอยากต้องจ่าในส่งชีเลยเออไอ้ลูกมาได้ไงมาจันโอรู้ว่าเราจีกาเว็บซินซีจิมาเลยสูบีรอมาอ่ะสิทธิตาจีเกลีกูไรง่ะกูต้องสูระพี่จะเรียนจันโอรู้อุสังบีรอชาเปียจิมชิดเอ๋เนาะจีกันนี่จันโอรู้เย่บอกรีพูดตัวอะไรสักการีติดชาวติชายินเนี่ยน่าทางไปบ้าน่าน่าเนี่ยน่าทางไปหรอน่าลงน่าเลยคันซาบ้าป้าจังรู้อาจารย์เลยสุดแล้วติชาติมีมีสูรุ่งเนาะ
ပို့ပို့ပြီးတော့ပါဝင်ပေးပါလို့ကျွန်မဖိတ်ခေါ်ပါရစေ။နှိုးဆော်ပါရစေ။ကျေးဇူးတင်ပါတယ်ရှင်။ဒီကနေ့ပွဲကိုစီစဉ်ပေးတဲ့ကြောက်ချင်းစီတိုင်းအားလုံးကိုကျေးဇူးတင်တယ်။အားဒီကနေ့ပွဲမှာကျမတို့ရဲ့ဆန္ဒဇောဆန္ဒဇောဆိုတာဘာကြောင့်လိုအပ်တယ်ဘာကြောင့်အောင်မြင်ခြင်းလဲဆိုတဲ့ဆန္ဒဇောနဲ့ကျမတို့ရှင်းပြတဲ့အပေါ်မှာလိုအပ်ချက်ရှိခဲ့သည်ဖြစ်စေနော်အမယုံရှိခဲ့သည်ဖြစ်စေဒါကျမတို့ဥဆောင်တဲ့သူတွေအပေါ်မှာဒါတာဝန်ရှိတယ်အာဒီအတွက်ဒီနေရာကနေလိုအပ်ချက်တွေရှိခဲ့ရင်လည်းကျမတောင်းပန်ပါတယ်တိုးတော်လည်းပဲမလျှော့သောအားနဲ့ပါဝင်ပေးကြပါလို့ထပ်မံတိုက်တွန်းရင်ကျမအနေကုန်ချုပ်ပါတယ်ကျေးဇူးပါရှင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်မတန်ခင်ဗျာအဲ့တော့ကျွန်တော်တို့စကားဝိုင်းဆွေးနွေးပွဲကတော့ဒီမှာပဲအဆုံးသတ်ပြီးဖြစ်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီနေ့စကားဝိုင်းကိုနာမည်ပေးထားတဲ့အတိုင်းပဲလော်တက်ကိုစီအလုံးကြီးဆိုတဲ့အတိုင်းပဲပေါ့နော်ခုနကလည်းမပန်ပြောသွားပါတယ်ကျွန်တော်တို့ဒီဒေါ်လာရေးမှာကကိုယ့်ရဲ့ပင်ကိုအခြေအနေတွေပေါ့နော်ဘွားအခြေအနေတွေပေါ့မူတည်ပြီးတော့ကျွန်တော်ပါဝင်နိုင်စွမ်းနေရာမတူကြဘူးပေါ့နော်တချို့က305သိန်းတချို့က3000ခန်းထိပါဝင်နိုင်တယ်နော်အဲအခုဒီပကြီကာစုဆောင်တဲ့သူအကိုလာပေးထားတယ်နော်ဆရာကြီးဦးလွန်ကျော်ရဲ့ပကြီကာဆိုရင်လည်းဒါလေးလံဆွဲကြမယ်ဆိုရင်ဒီကနေ့က3000ခန်းလောက်ထိဒါဖြစ်သွားနိုင်တဲ့ပမာဏတွေပေါ့နော်ဆိုတော့ဒီလောက်မပါဝင်နိုင်တဲ့သူတွေလည်းအများကြီးပဲရှိတာပေါ့နော်အဲနောက်ဆုံးဘလုံးမှာငွေကြီးမပါဝင်နိုင်တော့လို့ဒီလိုမျိုးဟို live day ဒီလိုမျိုးတော်လိုင်းသတင်းတွေကို RCS ပေါ့နော် react comment share လုပ်ပြီးတော့မပါဝင်နေကြတဲ့သူတွေလည်းရှိတာပဲဒါတွေကဘယ်သူကအနည်းအများကျွန်တော်တို့ဒါပြန်ဆိုင်နေရမယ့်ကိစ္စမဟုတ်ဘူးကိုတက်ဆွဲတဲ့နေရာနေကိုလော်တက်ကိုစီကင်ပြီးတော့မှဒီကျွန်တော်တို့အဆန်ခီးကိုကျွန်တော်တို့ချီတက်ကြမယ့်ကိစ္စဖြစ်ပါတယ်ပေါ့နော်ဒါကြောင့်တက်ဆွဲတဲ့နေရာကနေပါဝင်ပေးကြဖို့ကျွန်တော်တို့ထပ်မံပြီးတော့တိုက်တွန်းချင်တယ်အဲ့တော့ဒီပကြီကားလေးလံဆွဲတဲ့နေရာမှာလည်းတက်ဆွဲတဲ့တက်နိုင်တဲ့သူတွေအဲပကြီကားဝါသနာပါတဲ့သူတွေကပါဝင်ကြမယ်အဲ့လိုမဟုတ်ဘူးဆိုလို့ရှိရင်လည်းကျွန်တော်တို့ကိုစီတက်နိုင်တဲ့ပမာဏအလိုက်ပေါ့နော်တစုံစာတက်နိုင်မှရေမဟုတ်ဘူးတက်နိုင်တဲ့ပမာဏအလိုက်ဒီ campaign မှာဒါပါဝင်ပေးကြစေချင်တယ်ပေါ့နော်ရရှိမှာလည်းပြပြမှာတကယ်လှုပ်လှုပ်ခဲ့တဲ့ရဲဘော်တွေကလည်းပြောသွားပြီကလေးဒေတာဘယ်လောက်ထိအချက်ချာကျတယ်ဆိုတာကိုလည်းပြောသွားတယ်ပေါ့နော်နောက်ပြီးသွားတဲ့အခါကျတော့ဒီလိုမျိုးကြီကာဝတ်စုံနဲ့အုတ်ထုတ်တွေရရှိလိုက်မယ်ဆိုလို့ရှိရင်မတည်တဲ့အသက်တွေမတည်ရတော့ဘူးเนาะပြီးသွားတဲ့အခါကျတော့ဒီဟိုထိခိုက်ဒဏ်ရာရတာတွေနှဲသွားမယ်စေကူတာစရိတ်တွေထပ်ပြီးတော့မှလိုအပ်တာတွေဒါနှဲသွားမယ်ပေါ့နော်နှဲသွားတဲ့အတွက်စီးပွားရေးရှူထောင်းကကြည့်မယ်ဆိုလို့ရှိရင်လည်း cost effective ဖြစ်တဲ့ကိစ္စရက်ပေါ့နော်နောက်ပြီးသွားတော့သူကအသက်ကယ်တာဖြစ်တယ်ဟိုအသက်အန္တရာယ်နဲ့ပတ်သက်တဲ့ဟိုလက်နက်ခဲယမ်းတွေမဟုတ်တဲ့အတွက်ပေါ့နော်ဒါတွေနဲ့ပတ်သက်လို့စိုးရိမ်ပူပန်တဲ့သူတွေအနေနဲ့ဆိုလို့ရှိရင်လည်းဒီ campaign မှာပါဝင်လို့ရတယ်ပေါ့နော်ဒါအသက်ကယ်ရမယ်ဆိုရင်ဗုဒ္ဓဘာသာဝင်တော်တော်များများဆိုလဲဒါဟိုနှစ်သက်ကြတယ်ပေါ့နော်စိတ်ဝင်စားကြတယ်ဆိုတော့အဲ့လိုလူတွေအတွက်လည်းအင်မတန်သက်တော်တဲ့ campaign တစ်ခုဖြစ်တဲ့အတွက်တဆောသမ ्या ပါဝင်ပေးကြဖို့ကိုကျွန်တော်အနေနဲ့ထပ်မံပြီးတော့တိုက်တွန်းရင်းနဲ့ဒီနေ့စကားဝိုင်းကိုအဆုံးသတ်ချင်ပါတယ်ဒီနေ့မှာပါဝင်ပြီးတော့မှမားလက်တဲ့ကြာကဆွေးနွေးပေးကြတဲ့ကိုကြီးကိုမင်းကိုနိုင်မတ်သက်မပန်အာဒီမြေပြင်မှာအခက်ခဲတွေ line တွေအခက်ခဲတွေခြားတွေကနေပါဝင်ပေးကြတဲ့ကိုဂျပန်ကြီးကိုမုံပြီးနဲ့အာကိုမင်းလုံတို့ကိုလည်းကျေးဇူးအထူးပဲတရှိပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ကို host လုပ်ပေးကိုကျေးကျေဇးူဇးူးတတင်င်ပပါါဗတျယ်าโอเคရှင်